အားလုံးပဲမင်္ဂလာပါရှင်။ဒီနေ့မှာတော့ဒရမာဇလန်းကောင်းလေးတစ်ပုဒ်ဖြစ်တဲ့ပန်းလီဆိုတဲ့ဇလန်းကောင်းလေးကိုတင်ဆက်ပေးသွားမှာဖြစ်ပါရဲ့ရှင်။ဒီဇလန်းလေးကိုရေးသားထားသူကတော့စိုင်းဆရာမပုံညခင်ပဲဖြစ်ပါရဲ့။ကဲဒါဆိုတော့ဒီဇလန်းလေးကိုအခုပဲစတင်လိုက်ကြအောင်ပါနော်။စတင်မာလာရဲ့မိုးရေဆံများကအသေးချန်စွာရွာသွန်းလျက်ရှိတယ်။ညနေ9နာရီသားရှိသေးတော့လေပဝင်းချင်တစ်ခွင်လုံးကမုံဝါမှိုင်းညိုကအမောင်ရိပ်တန်းရွေနေလေတယ်။မနေ့မိုးမလင်းခင်ကပင်ရွာသွန်းနေခဲ့တဲ့မိုးကခဏလေးတိတ်သွားလိုက်ပြန်ရွာလိုက်တဲ့အဆက်မပြတ်ရွာသွန်းနေခဲ့ရဲ့မိုးတဲနေများရဲ့ထုံးစံတိုင်းလမ်းတွေပေါ်မှာလူသွားလာကကျဲပါနေခဲ့ရဲ့တခုတော့လမ်းစင်းလေးရဲ့အဆုံးလူသူသွားလာနေတဲ့ဘန်းဆန်ကလေးရဲ့အနီးဘတော့ပင်ကြီးရဲ့အောက်မှာတော့ခိုးကြောင်ခိုးပဲရပ်တန့်နေတဲ့ကားလေးတစ်စီးကရှိနေပါတယ်ညကျနေတဲ့ဘတော့ကိုင်းများကထုတ်ကားလေးကိုအနှဲငယ်တော့ကာကွယ်ပေးထားနိုင်နေထုတ်ကားလေးရဲ့နောက်ခံထဲမှာတော့အသက်20ဝန်းကျင်ကောင်းလေးနဲ့ကောင်းမလေးတယောက်ကအတူတူဘေးချင်းရှင်ရဲ့ထိုင်ကတယောက်လက်ကိုတယောက်ဆုပ်ကင်ထားကြပါရဲ့။ရှာဒီဥဒုကချမ်းစိတ်လာတော့လေသူတို့နှစ်ဦးလုံးရဲ့ခန္ဓာကိုယ်ကတော့နှွေးထွေးနေတယ်။လက်ဖွားစီကအနှွေးတက်လေးကခန္ဓာကိုယ်တစ်ခုလုံးထိလွှမ်းခြုံနှွေးထွေးနေစေပါရဲ့။ချိုကားရဲ့မလက်မကန်မရှိလူမရှိရဲ့အကြော်တဲလေးမှာတော့ဒရိုက်ဘာကြီးဦးမြင့်ဆောင်သည်စောင်းကြောင်ကလေးခြံ၍စိတ်လိုက်ကိုအဆက်မပြတ်ရှိုက်ဖွားရင်းနဲ့သူ့ရင်ခုန်သံတွေကိုထိန်းချုပ်နေရတယ်။ဆိုရင်တကြင်းနဲ့ရင်ခုန်ရခြင်းကြောင့်သူလဲမိုးအိပ်ပင်မဲ့မချမ်းနိုင်မဲနဲ့နှွေးထွေးရုံမကပူလောင်နေရပါရဲ့။ခဏနေတော့မိုးကဆဲသွားတယ်။ထို့နောက်မိုးပွဲလေးတွေသာတဖွဲ့ဖွဲ့ကြာနေတယ်။ဘဝင်းချင်းကတော့လင်းမလာသေးပါ။အုံမြင့်ဆောင်ကဆေးလေးဖောင်းရင်ကနေလမ်းမြင်နေရတဲ့ကားစီ၊လေပင်လေးရှေကရှေကမြောက်ချင်းနဲ့ဗဇက်ကလည်းမြည်တွန်တောက်တီး၍နေပါရဲ့။ငါနဲ့သူ့ဖေဥဖို့သားကြီးကတည်ရင်တော့ငါတော့အလုတ်ပြုတ်သွားမှာပဲ။ငါမှနီးရတာကြောက်နေရနဲ့ဒုက္ခကြီးတွေရောက်တော့မှာပဲ။အုံမြင့်ဆောင်ကဗဇက်ကလည်းမြည်တွန်တောက်တီးနဲ့လူရောစိတ်ပါခနာမငြိမ်ဖြစ်လာရကမတ်တက်ထားရမိရဲ့။သူကအကုန်ခံနေဆဲဆဲဆေးလိုက်ကိုစွတ်စွတ်နေတဲ့မြေကြီးပေါ်သို့လှုပ်ချလိုက်ပြီးခြေတော်ဖြစ်ဖိတ်ကျဲလိုက်တယ်။ကိုဘွားမှလည်းကိုစိတ်တန်းကြဖိတ်ကျဲပြလို့ရတာဆိုလို့ဒီဆေးလိုက်တို့ပဲရှိတယ်။ဦးမြင့်ဆောင်ကအကျော်တဲလေးရှင်မှလက်နောက်ပြလက်ခေါက်တော့ခေါက်ပြန်ရှောက်နေတယ်။ကားထဲမှာရီးစားနဲ့ချင်းတွေ့နေတဲ့မင်းဝင်ဆိုတဲ့ဟိုပုတ်ကုံငယ်လေးကသူ့ကိုမှားချတယ်။ဦးလေးနော်ကျွန်တော်လှမ်းမခေါ်ဘဲနဲ့ကားနောက်မလာခဲ့နဲ့ကျွန်တော်ခေါ်မလာ။ထိုပုတ်ကုံငယ်ကလေးကိုလည်းကြောက်ရတာမလို့ဦးမြင့်ဆောင်မှကားနာတို့မတွားရဲ့ပြန်ကြရအောင်လို့လဲသွားမခေါ်ရပါဘူး။နိုင်ကငုတ်ကြည့်လိုက်၊ကားစီမြောကြည့်လိုက်၊ခေါင်းတစ်စစ်ကုပ်လိုက်နဲ့လူရောစိတ်ပါရောက်ရက်ခဲရနေတယ်။ခဏနေတော့သူနိုင်ကငုတ်ကြည့်မိပြန်တယ်။မြတ်စွာဘုရား၅နိုင်နဲ့45မိနစ်တောင်ရှိသွားပါရောလား။ဦးမြင့်ဆောင်ကခေါင်းတစ်ပန်းကြီးစွာတုန်လှုပ်သွားပါရဲ့။ဦးဖို့သားရဲ့မှားချချက်ကသူ့ဘယ်ဘက်နားရဲ့သို့မိုးကြိုတစဉ်ပြစ်ချလိုက်တယ်လို့ဝင်ရောက်လာတယ်။ငါတောင်ညနေ၅နိုင်ခွဲထက်နောက်မကြဘဲနဲ့အိမ်ကိုအရောက်ပြန်ပို့ရမှာမင်းကြောင်ဝင်မယ်မြင့်ဆောင်။သူဘာပဲတောင်းဆိုတောင်းဆိုမင်းအလိုလိုက်ဖို့မလိုမင်းတောင်းမကျင်တော့မင်းကအလုပ်ဖြုတ်ရလိမ့်မယ်သူကန်းကိုကြအားခပြင်းနဲ့ထိုတန်ကိုနှင်ထုတ်ပြရတယ်ထိုစမှာပင်သူညာဘက်နားရဲ့သို့နောက်ထပ်မိုးကြိုတစ်စင်းကပြစ်ခွင်းလိုက်ပြန်တယ်ဦးလေးနော်ကျွန်တော်အလိုမလိုက်လို့ကတော့ဦးလေးမှာမရှိရပြစ်တွေလောက်ကြံပြောပြီးတော့ဦးလေးကိုအလုပ်ထုတ်ပြန်အောင်ကျွန်တော်လုပ်လို့ရတယ်ဦးလေးကိုကျွန်တော်မကြိုက်ဘူးပြောရင်အဖေကဦးလေးကိုအလုပ်ဖြုတ်ပြန်မှာပဲအဲ့ဒီပုဂ္ဂိုလ်ငယ်လေးကလည်းအရွယ်နဲ့မလိုက်အောင်ချိန်ချောက်တက်ပါသေးတယ်အခုတော့သူဘွားကစူးစားတည့်ရဲ့ဘူးတိလိုအချိန်မရွေးနှင်းချေခံရနိုင်တဲ့ဆေးလိပ်တို့လိုမလောက်တာမလွန့်တာဘေးကျန်နှံကျက်ရိုက်နေပါလေမတက်တာတော့တဲ့အဆုံးမှာတော့ဦးမြင့်ဆောင်ကရထားတဲ့ကားစီတို့တွတ်တွတ်လေးလျှောက်သွားကကားနောက်ခန်းရဲ့တကားမှန်ကိုခောက်လိုက်ရင်းနဲ့လူလေးမောင်မင်းဝင်ပြန်ကြရအောင်လေကွယ်ငါးနိုင်ခွဲကြော်သွားပြီကွနောက်ခန်းမှာပုဂ္ဂိုလ်လေးကကားမှန်ကိုချလိုက်ပြီးသူ့ကိုမော့ကြည့်လျက်ခဏနေပြစီအောင်ဦးလေးရမိုးမှမချုပ်သေးတာမောင်စပြောနေပါပြီလူလေးရဲ့သွားကြရအောင်ပါမင်းတို့ဒီလိုမျိုးအလိုလိုက်ထားတာမင်းဖေသာတင်းတော့မိုးမီလောင်ပါကွမကြောက်ပါနဲ့ဦးလေးရဲ့ကျွန်တော်တောင်းရင်ယူပါရယ်ဦးလေးဒုက္ခမြောက်စေအောင်ဦးလေးဒုက္ခရောက်ရင်ကျွန်တော်လည်းကြည့်မနေပါဘူးခတ်တော်တာပဲကွာနောက်10မိနစ်ပဲစောင့်ပါဗျာဒီမှာစကားပြောလို့မောရသေးလို့ပါကဲကဲဦးလေးဒီနားကိုမလာခဲ့နဲ့ပြောထားတာဦးလေးကဒီနားမှာမတ်တက်ကြီးရက်နေရောကျွန်တော်တို့သမီးစားဘလို့လို့စကားပြောရတော့မှာလဲအေးပါကွာပြောစရာရှိရမြန်မြန်သာပြောကြပါဦးမြင့်ဆောင်ကကာနီမှာလှက်ထွက်လာရင်ကနေပါဇက်ကရေရွလာပြန်တယ်။တကယ်ဒီလောက်အကြိုက်ဘာတွေများပြောနေကြတယ်မသိဘူး။ဦးလေးဘာပြောရလဲ။ဘာမပြောပါဘူးကွာမပြောဝင်ပါဘူး။ဦးမြင့်ဆောင်ကအကြော်တဲ့ဘက်တို့ပြန်ရှောက်လာကမိုးဖွယ်ထဲမှာခေါက်တော့ခေါက်ပြန်ရှောင်းနေတဲ့ဆက်ဆောင်နေရတယ်။ကာစီကိုသူလှမ်းကြည့်တော့လေဒီကလေးနှစ်ယောက်ကဘာမှပူပူကဲကဲလှုပ်တာမျိုးမတွေ့ရဘူး။တယောက်လက်ကိုတယောက်ဆုပ်ကန်ကခေါင်းချင်းဆိုင်ပြီးတော့စကားတွေ့ထိုးလိုက်ရေလိုက်လှုပ်နေကြတာပါပဲ။ကိုကသာဒီလိုတွေ့ခင်မပြုတ်ရင်ကိုကွယ်ရာကိုသွားကြတဲ့အခါအချင်းတွေကလုံလုံကဲကဲဖြစ်မှာစိုးရတာမို့လို့မျက်စိရှိမှာဆောင်ရှောင်ရင်းနဲ့ခွင့်ပြုထားတာပါပဲ
Sound in 7 minutes, I like Kamaro. Umin Sanga, Gassi do Piancha Lavio. Gashi can drive a coma winter yet. Gago Sandu Layabai. Gay, Luli, Pianza mehe. A table damu lemasanero. Hogalima bandu, Pebubiam lepio. Throw lantern nama betabi like Bauli. D, Sembiella. Dero ancient arti, go lunch up your bubiamla. Mapova nema, di doyabai. Mamla boy, Madonna, umounting a judama soarely. Umin Sanga, Gago, come and my mountain line. Memo net bandu dero attendant scabio nizarago, natan labai. Emma swing a cootie, galling at the poem, a deed that. Nam lady bones and new bonnie at Mimunga, to Isa Shimaro, Ago Taije, Bogo did the poem when Johnny Amolo, Omian sang up Mamungo, Gano T. Mangani descent, and T. Nep Jongapia Mae. Mauye, Mauna Duya Canali Luveno, a tain we are like Gomia later. A coolo quare mesuro, the young woods and eh. Mauna Maquesim, the map you are at tain solo, Mauna Duya at tain live she are. Maule be quare, mamma, the eh. ฉันนายดิวจะขายมอยู่ขอตัวฉันนะบ้าอุ้ยมาจ้าฉันนับไปทายาดีเชนเลยแบบย้อนใจเสียบย้อนมาเป็นหนูดีรู้เรื่องเชียวจ้าอุ้มยังสาวงก้าอยากไปเลยเด้เป็นหนูดีรู้เรื่องลีกาจะมีเงินจันทร์ไม่เยอะอังกฤษเรียกอะไรสุดชาติเงินล้านเลยสังสรรค์ที่อุปโภคได้เซเว่นเจริญเลยก็อารมณ์มาจันทร์แล้วจ้ามาเว้ยขังเงินแค่แต่ยังไม่ใช่เรื่องเอ็มยูมาเป็นหนูดีก็นิทายมาเลยทุกเช้าก็มาเมืองงาเช้ามาโมดอลเลยอุ้มยังสาวงก้าเช้ามาอยากไป มาตีตัวเราไม่เนาะตัวเราเนาะดีน้องนี่จุยอ่ะมองจะมาไม่ตีเองไปดูตีกับกาบกันดิฉันเชื่อไม่สนดีไม่เหมือนกับไปดูตีเล็กๆเลยลูกไม่เป็นนายเอาตามยัยเวทาเจ้าจะใส่จีนจาระกูน้องจีนไม่มาดิฉันยินดีอะไรตีตัวไปเนาะมาก็เลยมากับกาบีมาเชื่อกันแล้วจะหนีไปเองมองไม่เห็นน้องสาวสาวสาวมาหรอกอุ้มยังสาวกับกาบกูกันเนี่ยมองจะลาเองอุ้ยไปดูเล่าเลยจ้าเลย ที่มันเอาเสือลงมาปีเดียวอุ๊บซะไม่เอาเสือดาปีอย่างสาวนี่ไม่ใช่ตัวแม่ลุลี่ไม่เหมือนกับอุ้มยังสาวแม่เมียมีนาเอาเสือปีอ่ะแล้วที่จะใช้เวลาจ้าก็อุ้มยังเอาก็น่าจะมางานในเดือนนี้ไล่จ้ามาลุจงไล่มีไปลุลี่มองไม่เหมือนปารุงยาปารีอ้อว่าจะช่วยอุ้มลุลี่อ้อว่าเราไม่ช่วยปารุงยาที่ฉันนั่งเรียนไม่จริงหรือวะลุลี่อ่ะเป็นหนูเดียวอดีตชะตาละจะย้ายอย่างนี้ยิ่งจะท้าละอดีตชะตาบอกยาจะนอนจีหลังตู้ไปชุ่มะเฮ้ จีหลานยังสุดหรอคุณแม่ยังไม่จีดอยู่ล่ะอุลี่อะไรน้าวิไลด้าจะนอนเองนอนพี่ว่าแม่ช่วยใจตู้ไปชูแม่ลูกพี่ล่ะตู้อยู่บีแม่คุณลูกพี่ลูกสาวเอซีจะทันสานิออกมาล่ะถ้าบอกอย่าป้าบูจะรู้เลยจะนอนพี่สบายจะเที่ยวไปพี่มวยเลยยาวมาเอซีบ้าบ้านจะกลับปูจะไม่ชิวแม่พี่เป็นหนูดีนั่นมิวแต่บอกตัวมาไม่รู้ล่ะเป็นหนูดีแม่ยังเจ้าใจกูแม่พี่จะบอกมาจ้าแม่เลยติดตามไปรู้เลย เพียดีไม่น่าอินอับอยู่เราแต่พ่อไม่จ่ายเราเหรอตัวน้าจะใช้จ่ายเลยแต่พ่อไม่จ่ายอู้ลุลี่เอ๋อลูกมีตาสุดเลยไม่เคยเลี้ยงไม่อาจดูใครเอาเลยไม่รู้เปียบเปียบเนี่ยไม่ปูซาลูกตาคุณลูกคุยเปียบไม่แม่อู้ลี่เลี้ยงเนี่ยยาวอะไรกูเอ๋น้าจะเลี้ยงที่พี่เราแต่พ่อจุลามาว่าอู้ลี่อ่ะเดี๋ยวอู้ลี่จีเลยเดี๋ยวเลี้ยงเปล่าเชื่อพวกเขาเลยเปล่าเลยมาเห็นจีเลยน้าจะเอพียดีอู้แต่ไม่ได้รู้เชื่อลามาว่า ก็เลยรู้จักก็เลยรู้เปลี่ยนเลยรู้บ่จ่อแต่ที่ตาเลี้ยสกายรู้น้าท้าวเองเนี่ยอุ้มยาสังก์แต่ยังจีช้ากันแม่พี่สิกาจะเล่าจ่อเลยดูเปล่าเลยไม่รู้งานเราไม่ใช่มาเมาอย่าแม่อุ้ยที่คุยเราตีปีอย่าสิแม่เป็นหนูเดียวคบยังบุรุษไม่จริงจริงเนาะจารุสิจ้าคุณเดียวจะนอนคบยังตีย้อนจะนอนว่าเสียมาแบบอภิยาดาเล่ไม่จริงจะนอนรู้ร้องงัดตีมาไปตีอ่ะฉันนั่นแต่ตานี่จะนอนอุ้ยอ่ะจะนอนกับพ่อทำมาเอาสงสารเสียนี่อ่ะสุดตีอ
เอ้อะไรพี่นอเลยก้าวหน้าบ่มาวะฮะเอ็งน่าเราหนีลาบีงานเราไม่คงเนื้อจ้าเล่าลาบีเฮ้อุ้มยันสังอาเปียวเปียวสู้ๆก้าวพอกาดีวิชาวันจีเรตุสู้กุ้ยมาเวลาเก็บไปเองเมื่อไงเนี่ยเราจะได้จีบอ่ะแม่นายเปียวจะมีสังไม่เลยนี่เลยสุรามาตียาเราพูดอะไรมาอาบุกว่าอุ้มยันสังมาอุปโภคดาวก็มาลุรามาจีเอเบเน่อุปโภคดาวเชื่อมากังงูยันยาเอ เจ้าข้ามียาวเสียบ่าวจ้าวันอยู่วันเอลูอามาแข่งทายเมื่อวันปะกูอุ้มยันสาวงาสิกุตังลูจะเช็ดเสียจีเลยเจ้เมื่อวันงาตู้เพ่กุมยันนัดเจอตัวชายเนี่ยอภัยอะไรอุ้มเลี้ยงสาวมาเลี้ยงเอาตาตั้งเงินเจ้ามาสาดูจีนี่ลูน่าจะตัวละบ่าเมื่อเจ้าเจนี่จะเมื่อไงเก๋เปล่าเลี้ยงสาวงาไม่รำไม่มาผิวสวยไม่เอาอาการนี้ลูไปยุ่งซะไหมเมื่อคือชอบบุตรเจ้าเนาะเมื่อไงบ่าเลิกเท่าไหมเลิกบ่าเนี่ยเลิกบ่าเนี่ยเสียเย่จ้าสาวไ
လူလေးကပန်ပန်းတို့တင်နဲ့တွေ့ကျင်နေဆိုလို့စောင့်မေးနေရပါ။ဘာ?ဥဖို့တာရဲ့အတန်ကျဲကြီးကကျဉ်လောင်စွာဟိန်းထွက်လာတယ်။မိတော့ထဲကိုလောင်စွာပြစ်ထက်လိုက်သလိုဟောဟုန်ထတောက်လာသလိုပါပဲ။မျက်နာကကြောက်မဲ့ဖွယ်ရနေရဲတင်းလာကဦးမြင့်ဆောင်ရဲ့မျက်နာကိုလက်သေးဖြစ်ထိုးချလိုက်ပါရဲ့။အဖေမလုပ်ပါနဲ့ဦးလေးကိုမလုပ်ပါနဲ့။မင်းအသာဖယ်နေစမ်းမင်းဝန်ပြီးရင်မင်းနဲ့ငါလည်းတွေ့မယ်။မင်းဝန်ကအဖေဖြစ်သူကိုပြေးဆွဲသွားလဲဥဖို့တာကမင်းဝန်ကိုတွန်းပြစ်လိုက်တယ်။မင်းဝန်ကတော့ရိမ့်ရိမ့်သွားတဲ့ဦးမြင့်ဆောင်ကိုပြေးတွေ့ဖေးမာရင်နဲ့ဦးလေးရရဲ့လားတော်တော်နာသွားရဲ့လား။နာပဲနေပါမလားလူလေးရာကဲဖယ်ပါတော့မင်းဝမင်းရှုပ်မနေနဲ့တော့မင်းဝကတွန်းစုံတွန်းစုံနဲ့အေကန်ကြောက်ခုံးစလုံးမှာသွားထိုင်နေတဲ့ကို့အစားခံနေရတဲ့ဦးမြင့်ဆောင်ကိုတနာကျင်နာစွာလှမ်းကျင်နေတယ်ပန်းတို့ဒီနာငါတောင်းပေးမတွေ့ဖို့မင်းဝကပြောတာဘယ်နှခါရှိပြီလဲမြင့်ဆောင်ငါတားရကြမင်းတီလိုလှုပ်တာငါမိတ်အာနာကိုဖိဆန်တာပဲမင်းကတောင်းဒုက္ခရောက်လှုပ်တာနဲ့အတူတူပဲဆရာကြီးရေကျွန်တော်ခွင့်မပြုလိုက်လို့သူတို့တခြားမှာခိုးသွင်းပို့ပြီးတော့စိုးရင်ဆရာကြီးဖြစ်လာမှာဆိုလို့ခွင့်ပြုလိုက်ရတာပါမက်ဆီရှေ့မှာနေတွေ့ကြတော့မဖြစ်တင်တာမဖြစ်ဘူးပေါ့။ဟိုကွယ်ရမှာပဲဖြစ်ဖြစ်ရှေ့မှာပဲဖြစ်ဖြစ်တွေ့ ਉ မတွေ့ရဘူးကွာ။မင်းဝန်လာခဲ့စမ်း။ဥဖို့တာကလမ်းခေါ်လိုက်တာမလို့မင်းဝန်ကထလာတယ်။မင်းကပြောရတိတ်တိတ်ချာချာနားထောင်စမ်းသား။ပန်းတို့တီတို့မိသားစု။ဟိုကွာမိသားစုနဲ့မကအောင်။တစ်မျိုးလုံးတစ်ဆွေလုံးကြောင့်ငါတိတ်တိတ်ချာချာစုံစမ်းပြီးသွားပြီ။ပန်းတို့တီရဲ့အမေကပြန့်တက်နန့်တက်သူ့ရဲ့ယောက်ျားစီစဉ်ကလေးကချိန်ငိမ့်တာမဟုတ်ဘူး။သူတို့မျိုးရဲ့အဆွေထဲမှာလည်းနာမည်ပြန့်မရှိရသူဆိုလို့တယောက်မှောင်မရှိဘူး။အခုပန်းတို့တို့တားမိနေအတူတူနေနဲ့တင်မောင်းဆိုတဲ့ပန်းတို့တို့ရဲ့ပထွေးရလဲထောင်းထွက်ပြီးတော့အိတ်ကောင်မလို့လဲရိတက်တဲ့နဲ့အဖေသူများမိသားစုဒီလောက်လည်းမပြောပါနဲ့ဘသူတွေဘာပဲဖြစ်ဖြစ်တရားဖြူစင်ပါလေတရားအရန်တနာစရာကောင်းတဲ့မိန်းကလေးပါကျွန်တော်တိကိုတကယ်ချစ်တာပါတရားလည်းကျွန်တော်ကိုချစ်ပါတယ်ကျွန်တော်တိကိုပဲလက်ထက်ချင်တယ်အော်ဟောမင်းကဒီလောက်တောင်လားဒီမှာဟေ့ငါမင်းကိုပြက်ပြက်သားသားပြောလိုက်မယ်မင်းပန်းတို့တို့ယူမဲဆိုရင်ငါရင်ပေါ်နေခေါင်းနဲ့သာဆင်းသွားမင်းဝန်ကခေါင်းခွိုက်ဆိုင်ကြာသွားပါရဲ့။မောင်မင်းဝန်လာလာတာဘိုက်ဆာနေရပေါ့။ဒေါ်ရီကထင်းမင်းဝယ်ပြင်ပြီးလာစားတော့နော်။မောင်ဖိုးတာမင်းကလည်းဒေါသတွေကိုရှော့မှာပေါ့ကွယ်။ကလေးကဒီလောက်မမိုက်ပါဘူး။နားဝင်အောင်ပြောရင်ရပါရဲ့။ဥဖို့တာရဲ့အမဝန်ကွယ်ဒေါ်ရီမေကဝင်ရောက်ဖြန့်ဖြန့်နဲ့မင်းဝန်ကိုမိဖို့ချောင်ဘက်သို့ဆွဲခေါ်သွားတယ်။ဦးမြင့်ဆောင်ကတော့မရက်တရက်နဲ့ဆရာကြီးရဲ့ကလေးတနာပါရဲ့။အိမ်ပေါ်ကနှင်ချတဲ့စကားမျိုးတော့မပြောပါနဲ့။ဟာဒီကောင်အကြောက်ဆုံးဆိုလို့ဒါပဲရှိရဘူးကွာ။ဒီကောင်အကောင်းကြိုက်လေကောင်းကောင်းမနေကောင်းကောင်းမစားမှာလောက်ဒီကောင်ကြောက်တာမရှိဘူးအိမ်မောအစင်ဖို့ပြောလိုက်ကြနဲ့ဗာစင်ကြီးမအောင်ဆက်မပြောရဲတော့ဒီကောင်လားငါသဘောမတူရဲသူယူပြီးတော့ဆင်းရဲဒုက္ခခံရဲမှာလက်ကြောဖြင့်မတင်မဲနဲ့မိမယူပြီးတော့ဘလို့ရှာကျွေးမှာလဲဥဖို့တာကအနိုင်ရသူကြလို့စိတ်ချလက်ချအရင်မောနေလိုက်တယ်ဦးမြင့်ဆောင်ကတော့တားဖားနှစ်ယောက်ကြားမှာဘလို့ရက်တရာမှန်းမသိပဲနဲ့အုံနောက်ချရွေးနေလေတာစားနော်ဒီမှာတားကြိုက်တဲ့ပစုံထုတ်ကြီးကိုမီးဖုတ်ပြီးတော့တုတ်ထားတာဒီမှာငရမ်းချဖို့ဒီမှာလဲငပြေမကြီးကြီးတွေရလို့ဆေးပြန်ချက်ထားသေးတယ်။အားလုံးကတားကြိုက်တွေကြီးပဲ။မင်းဖေစကားအတွက်တော့စိတ်မကောင်းမဖြစ်ပါနဲ့တားရဲ့။သူကဒီလိုပဲ။မင်းအိမ်ပြန်နောက်ကျရင်ဒေါသကြီးနေကြပဲ။မင်းဝင်ကဖဖွဲရရချက်ပြုတ်ထားတဲ့ထမင်းစွဲတွေဝင်ထိုင်တဲ့ငိုင်းနေမိပါရဲ့။သူတို့အိမ်မှာကတထင်းရင်ပြီးပြီးအသားငါဟင်း၃လေးမျိုးချက်ပြုတ်လေးရှိတယ်။မျက်နှာချမ်းနာနီးရဲ့ဒေတာမလို့ငါးမျိုးစုံလက်လက်ဆက်ဆက်နဲ့မြစ်ပစုံအကောင်ကြီးတွေကိုလည်းလက်လက်ဆက်ဆက်စားတတယ်။အခုလဲဗိုက်ထဲမှာတချို့ချို့စားလောင်လှပြီ။တို့တော့ချက်ချင်းမစားသေးပဲနဲ့အဖေစကားကိုပြန်လဲစဉ်းစားနေမိတယ်။အဖေကမင်းဝန်တိကိုယူရင်းအိမ်မော်ကနေခေါင်းနဲ့ဆင်းသွားလို့ဆိုခဲ့တယ်။ခေါင်းနဲ့ဆင်းလို့ဆိုခဲ့တဲ့ကလက်ကနေဘာမှကင်ပြီးတော့ယူမသွားနဲ့လို့ဆိုလိုတာ။အဲ့လိုဆိုတော့သူကဘာနဲ့သွားစားမှာလဲ။မင်းဝန်ကဆင်းရဲမှာတော့အလွန်ကြောက်တယ်။အဖေလို့ဆိုအခုချိန်ထိထိုင်စားတော့မယ်မလို့ဘာစီးပွားရေးမှလည်းမလုပ်တတ်အလို့ကြောင့်လည်းနားမလဲ။အဖေစံချက်သေးကိုလိုက်သွားရင်လဲစံစက်ရှင့်မြေကွက်လက်ကြီးမှာအလုတ်သမားတွေနဲ့အတူဘောလုံးဝင်ကန်ပြီးတော့ပြန်လာခဲ့တာပဲ။အဖေကဒေါသကြီးပြီးစကားတည်ရပြောရင်ပြောရတဲ့အတိုင်းလုပ်တတ်တယ်။မင်းဝင်ကတော့မတားမတားထားပေးတယ်။အမေရှိနေတော့ကလည်းအဖေကိုကြောက်ရတယ်။အမေကသူ့ကိုဆိုဖူးဖူးမော့အလိုလိုက်ထားရမလို့သူကအမေနာကက်ကချဲနှဲ့နေတယ်။လွန်ခဲ့တဲ့လင်းနဲ့သူ့လူပြိုပေါက်အရွယ်လေးမှာအမေကဆုံးစားချိန်မှာတော့သူ့စိတ်ထဲမှာအလိုလိုထိကျန်လာခဲ့တယ်။အဲ့ချိန်မှာပဲတီနဲ့တွေ့ခဲ့တာဖြစ်တယ်။တီကနွမ်းပါသူဆိုပေမဲ့ရုပ်ရည်လေးကလည်းဖြူစင်တက်မြန်နေ။သူခမညာအဝယ်စားအသုံးဆောင်အကောင်းစားတွေကိုမမြင်ဘူးရှာသူမလို့မင်းဝင်ရဲ့ဖနက်အိတ်နိုင်ဆရှိရဲ့ပစ္စည်းလေးတွေကိုကန်ကန်ကျင်းနဲ့လှလိုက်တာဒါဘလို့ပေးရလဲရင်လို့မေးတတယ်မင်းဝင်ကတံပိုးပြပြလိုက်တယ်ဈေးကြည့်လိုက်တာမောင်ကတထေးပဲဒီလိုတက်တော်ပြောတတဲ့ထုံမင်းကလေးရဲ့ချစ်စရာပုံစံလေးကိုသူကအသေးဆွဲရတယ်ဂယုနာတက်ရတယ်သူခမရနွမ်းပါချွတ်တဲ့ရှာသူမလို့ကိုရက်နဲ့ကြောက်ထွက်ရကသူ့အမေရဲ့အကြောင်းဆိုင်မှာကူညီနေရရှာပါရဲ့ထုံဘွားပေးချင်းနေဦးပဲမင်းဝင်ကဂယုနာတက်လို့မစုံတက္ကသိုလ်ကျောင်းသားဆက်ပိုင်းသားနဲ့အကျော်လန်သမီးဆိုတဲ့ဘဝနှစ်ခုကကွာခြားလာတော့လေ
ချက်ချင်းကတော့တာလုံကြီးများရှိလာရဲ့မင်းဝင်ချစ်တယ်လို့တေကလည်းမင်းဝင်ပေါ်မှာချစ်ခင်အားကိုးရှာရဲ့တို့တော့အဖေကတော့ပန်းတို့ဒီဟာမင်းဝင်နဲ့မတူမတန်းလို့ဆိုခဲ့တယ်မင်းဝင်ကတော့ဦးလေးဦးမြင့်ဆောင်ကိုခဏခဏအကြက်ကြွေအကူညီကြောင်းကအဖေတားမြစ်ချက်ကိုဖောက်ဖျက်မြဲဖြစ်ပါရဲ့တာမင်းဝင်ဘာငိုင်နေရလဲစားတော်လေးကွယ်ဒိုဟေးဘာတော့လူလေးရဲ့ဒီလောက်ဟင်းနေအများကြီးကိုတထဲမို့လို့စားနိုင်တာလားယင်အေးဘောတာရဲ့တချို့အိမ်တွေဆိုရင်တာငါဟင်းတစ်ခွက်ပါဖို့တော့နိုင်နိုင်ဘဲဟုတ်ကလပ်ပဲလေးနဲ့ငပိချက်တို့စီအောင်အားပြုပြီးတော့စားရတာဒီလိုမျိုးစားနိုင်အောင်ဒီလောက်ချမ်းသာအောင်ဘလို့များအလုပ်လုပ်ခဲ့လဲမသိဘူးနော်မင်းဖေအလုပ်လုပ်တာတော့ပြောမနေနဲ့တော့လူလေးရေမင်းရွယ်ရောက်မရောက်ခင်ကတည်းကမင်းဖေကအလုပ်လုပ်နေတာငငယ်လေးတည်းကအလုပ်ကြိုးစားခဲ့လို့ဒီရွယ်မှာဒီလောက်ချမ်းသာတာပေါ့ဒါဆိုအဖေနဲ့မနေဒီလိုမျိုးဟင်းတွေအများကြီးဘယ်စားတော့မလဲနော်ဒေါ်ကြီးအေးပေါ့မင်းဝင်ကတပြင်းတစ်ချက်ချလိုက်ရင်နဲ့ဒီလိုအိမ်မျိုးကနေခေါင်းနဲ့ဆင်းသွားရင်ငါတော့ငတ်ပြီပဲလို့တွေးလိုက်မိပါရဲ့ဒေါ်ကြီးထမင်းပေးပါဦးအော်အေးအေးစားကောင်းတယ်မဟုတ်လားကောင်းတယ်ကောင်းတယ်မင်းဝင်ကထမင်းတွေအထက်ထက်ထည့်ခိုင်းပြီးတော့ခေါင်းမဖော်စတန်းစားနေရကိုဒေါ်ကြီးကပြုံးကျင်နေပါရဲ့ဥဖို့သားကလည်းမင်းဝင်စားနေတာကိုထမင်းစားကန်းဝကနေရကျင်နေပြီးတော့ခေါင်းတစ်ဆက်ဆက်နေကပြန်လှည့်လာရဲ့ထမင်းစားပြီးချိန်မှာတော့မင်းဝင်ကအပေါ်တဲ့အိမ်ခန်းသို့တက်လာခဲ့တယ်ထမင်းလုံးတစ်စီ၆သားလားဘလူးစီရလားအိမ်မက်ထဲထီအောင်အစားကျူးကျင်နေရလားတော့မပြောတတ်ထိုခဏမှာအသက်ရှူကျက်လက်သူအဲ့ရမှနေနိုးထလာခဲ့တယ်လူလေးရေမင်းဝင်အခန်းတကားခောက်တန်တဲ့ဒေါ်ရဲ့ခေါ်တန်းကြောင့်သူကအဲ့ရတဲ့မှလူလဲချကအခန်းတကားကိုသွားဖွင့်ပေးလိုက်ရတယ်။လူလေးအိပ်ပျော်နေရလား။ဟိုဘိုက်လေးလေးပြီးတော့အိပ်ပျော်သွားတာပါ။ဖြစ်ရမယ်။ဒါဆိုရင်တော့ခုထိရေမချွတ်ရသေးဘူးပေါ့။အောက်မှာမင်းတငယ်ချင်းတက်နံရောက်နေတယ်။အော်ဟုတ်တယ်။ဒါဆိုကျွန်တော်အခုပဲဆင်းလာခဲ့မယ်နော်။အေးအေးမင်းဖေကတော့သူ့ခန်းထဲမှာဆင်းတွက်ပြီးတော့ငွေသိမ်းနေတာ။ခဏနေတော့အိပ်တော်မယ်လို့ပြောတယ်။ဆန်ဆက်ထဲကိုမနဲ့ဆော်ဆော်ထသွားမှာမို့လို့တဲ့။ဟင်အစိုးရှိသေးရဘူး။ဟဲ၈နာရီခွဲကြော်ပြီလေ။နာရီပဲကြည့်ပါဦး။ဟာဟုတ်သားပဲ။ကျွန်တော်တော်တော်အိပ်ဖြစ်လိုက်တာပဲ။မင်းဝင်ကအောက်ထပ်သို့ခက်သွသွလေးဆင်းလာခဲ့ကအခန်းထဲမှာထိုင်ဆောင်နေတဲ့တန်နိုင်စီတို့ရှောက်လာခဲ့နေ။မင်းကွာဒီချိန်ကျမှဘယ်ကနေလှည့်ဝင်လာရလဲ။ငါဖိုးအိမ်ကနေအပြန်လှည့်ဝင်လာလိုက်တာ။ငါမင်းတော့မလာတော့လို့ထင်နေတာ။ငါလာမပြီးရင်မင်းတင်ညာစားကြည့်ဖို့အဆင်မပြေဖြစ်နေမှာဆိုလိုပါကွာ။သူတို့နှစ်ယောက်ကစကားအတူပြောနေစမ်းမှာပဲမိုးတွေကရွာချလာတယ်။တနိုင်ကအပြင်ဘက်တို့လမ်းမြောက်ချင်းနဲ့ဟာဒုက္ခပါပဲကွာမိုးကလည်းရွာလာပြီဒီမိုးကတနေ့လုံးရွာနေတော့တာပဲမြေဝါကျုံးပါပဲကွာမိုးထဲမှာမိုးများတာမဆမ်းပါဘူးငါတော့ညပဲမိုးရွာရင်ကြိုက်တယ်မိုးအေးနဲ့ကိုရတာအရသာအယမ်းရှိမင်းကတော်တော်ဇင်ယူခြင်းနဲ့ကောင်ကိုအေးပါကွာမင်းကားပါလားအေးပါတယ်ဒရိုင်ဘာနဲ့လားမဟုတ်ဘူးလေဒရိုင်ဘာညနေ6နာရီဆိုပြန်ပြီကွာ6နာရီနောက်ပိုင်းဆိုငါဘာသာပဲမောင်းရတာကားကဘာမှလဲခြံမမှလေမင်းရလေကွာခြံတဲ့ထီကိုမောင်းဝင်မလားဘူးဒေါ်ကြီးစနော်ဒီကောင်ခြံရှိထီလိုက်ပို့ပေးလိုက်အောင်မေအေးအေးမင်းဝင်ကအထီးထီတဆောင်သွားယူပြီးတော့ထွက်လာခဲ့ပါရဲ့မိုးကမတဲချမ်းတော့လဲခက်ဆက်ဆက်ရွာကျနေစေဖြစ်တယ်တစ်ချက်တစ်ချက်မှာလေကဝေးဝေးတက်တာမလို့ထီးကိုထိန်ကန်ကလေလာရဘက်ကိုကွယ်၍ဆောင်ရတယ်မင်းဝင်ကတက်နိုင်ကိုကားနာထီလိုက်ပို့လိုက်တယ်ကျေးဇူးပဲဟဲ့ကောင်ကြီးငါသွားပြီတက်နိုင်ကမင်းဝင်ကိုနှုတ်ဆက်ပြီးတော့ကားမောင်းထွက်သွားတယ်သူကခြံဘက်သို့ပြန်လှည့်လိုက်စဉ်ဟင်ဆံကန်းတကားရှိအုတ်ခုံလေးကညာမွေးပန်းရောင်ကလေးရဲ့နောက်မှာလှောင်ရှားသွားတဲ့လူရိုက်ကိုတွေ့တာမလို့သူကအံ့ဩထိတ်လန့်သွားတယ်။ဘယ်သူလဲ?သူကလမ်းမေးတော့လဲတုတ်ပြန်တယ်မကြရ။သူမသိစေအာယုံကြောက်လားမသိ။ရင်ထဲမှာလက်ခနဲတုံသွားချိန်မှာပန်းရောင်ကလေးရဲ့နောက်ွယ်စီကရှိုက်ငင်တန်တူတူလေးကိုကြားပြီးနောက်လူရိုက်ကရှေ့သို့တရွရွထွက်လာလေတယ်။ဟင်တီမောင်ညနေကအဝယ်စားနေပဲမိုးရွာလေးဆက်ဆက်ကြလက်ခန္ဓာကိုယ်လေးတဆဆတုံနေတဲ့တီကတုံရင်နဲ့အတန်းဖြစ်သူ့ကိုခေါ်လိုက်တယ်။သူကတီစီပြေးသွားကတီကိုထိရိပ်စီကိုဆွဲသွင်းလိုက်ပြီးတော့တီတီရဲ့ဘယ်တော့နဲ့ရောက်နေရလဲ။မိုးရီလည်းရွှဲလိုပါလား။မောင်တီတီလေးမောင်နှုတ်ဆက်ချင်လို့လာဆောင်နေတာ။ဘာဖြစ်လို့လဲတီဘာဖြစ်လို့လဲမောင်ပြောကြမအောင်။တီအိမ်ကနေထွက်လာတာတီထွက်ပြေးတော့မလို့မောင်အိမ်မှာမနေချင်တော့ဘူး။တီမောင်နဲ့ချင်းရွေတာမင်မရတိသွားတော့မင်မရတိကိုရိုက်တယ်။ဟုတ်တထေးတာလူပေါ်ကြောက်နင့်ကိုအတီးယူမှမလို့လားတဲ့နင့်ကိုကြောက်ရအောင်ကြံသွားမှာတဲ့သူ့ဖေဖိုးတာလို့ခုံပေါက်တဲ့သူကသူ့သားနဲ့နင့်ကိုဘယ်တော့မှမပေးစားဘူးတဲ့သူ့သားနင့်ကိုယူရင်လည်းအမွေဖြတ်လိုက်မှာပဲတဲ့နင့်ကအခုနေတာတထေးတာမလို့တင့်တယ်နေရတဲ့အမွေဖြတ်ခံရရင်ဘာမှတုံးစားလို့ရမှာမဟုတ်တော့ဘူးတဲ့တီးရဲ့အဲ့လိုစကားတွေကိုစိတ်ထဲမှာထားစမ်းပါနဲ့ကွာမောင်တီးကိုတကယ်ချစ်တာတီးယုံနေမဟုတ်လားယုံပါရဲ့မောင်ရဲ့ဒါဆိုပြီးရပဲလေမောင်တို့ချင်းစစ်နေကြတာပဲပြီးတော့မောင်ချီတော့ပေါ်မောင်ရက်တင်နေတဲ့တနေ့ကျရင်အဖေအမွေဖြစ်ဖြစ်မဖြစ်ဖြစ်တိ့ကိုမောင်ကယူမှာပဲ
အဲ့ချိန်ထိတရားအိမ်မှာနေပြီးတော့ဆောင်းလို့မဖြစ်တော့လို့ထွက်လာရပါမောင်ရဲ့တိပထွေကတိပထွေကတိကိုဆက်ဆန်တာလဲတမျိုးကြီးပဲတိတို့အရန်ကြောက်တယ်မောင်တိဒီညပဲကြုံရကားနဲ့ရန်ကုန်ပြောင်းသွားတဲ့တိတငယ်ချင်းစီကိုသွားမလို့ဒီလိုပဲဆုံးဖြတ်လိုက်ပြီးတော့ထွက်လာခဲ့တာအတိတ်ပဲမရှိရတိရဲ့တိတယောက်တည်းဘယ်လိုသွားမှာလဲဒီချိန်ခီးတဲ့တင်ကားရလည်းမထွက်ဘူးလေတိတယောက်တည်းလည်းမမလွတ်နိုင်ဘူးအိမ်ကိုပဲပြန်มาတိရဲ့ဟွန်းတိဆုံးဖြတ်ပြီးပြီတိဒီညပဲကုန်တင်ကားနဲ့ပဲဖြစ်ဖြစ်ရန်ကုန်လိုက်သွားမယ်ဟိုရောက်ရင်တိတငယ်ချင်းအိမ်မှာခဏနေပြီးတော့ဒီအလုပ်တစ်ခုရှာပြီးတော့လုပ်မယ်။စိတ်ကူးမြင်စမ်းမှနဲ့တည်ရဲ့လက်တွေကတီချင်းတော့လွဲမှာမဟုတ်ဘူး။တီပြည့်စည်သွားလိမ့်မယ်။အိမ်မှာဆက်နေရင်လည်းတီပါမလုံခြုံတော့တဲ့အတူတူတော့ထွက်သွားလိုက်တာပဲကောင်းပါရဲ့မောင်ရဲ့။တီသွားတော့မယ်။မောင်နှုတ်ဆက်ပါရဲ့။တီကတော်တော်ရင်ပြောရင်းနဲ့ခြေပြားထောက်လျက်သူ့ပါလေးတစ်ဖက်ကိုဖြတ်ခနဲ့လှမ်းလိုက်တယ်။တီပါလေးကအေးဆက်ပြာနှမ်းနေတော့လေတီနှခမ်းလေးတွေကတော့နှွေးထွင်းနေရတယ်။တီရဲ့သူကမချစ်ချင်ရဲ့ရေရွေးနဲ့သူ့ရင်ဝင်ထဲသို့ဆွဲတွင်လိုက်တယ်။မတော်ပါနဲ့တီရဲ့။ဟွန်းတီသွားမှဖြစ်မယ်။တီကသူ့ရင်ဘက်ကိုအသားအတွင်းလိုက်ပြီးတော့ထီရဲ့အောက်မှထပ်သွားခဲ့တယ်။တီမင်းမင်ကတီလက်ကိုလှမ်းဆွဲထားလိုက်တယ်။သူကတီကိုစိုက်ကြည့်နေတယ်။ယောက်ျားတယောက်နေနဲ့ချစ်သူတယောက်နေနဲ့တီကိုသူကတခုခုပြောရတော့မယ်။မင်းမင်ကတီလက်ကိုဆွဲထားလျက်ကပင်ဘောကတီရဲ့အင်ကြီးစီသို့တမင်လည်းပြန်လှမ်းမြော်ကြည့်တယ်။အင်ကြီးရဲ့အပေါ်တက်အခန်းနှစ်ခန်းမှာမီးလင့်နေဆဲဖြစ်ပါရဲ့။တခန့်သူ့အစားကောင်တွေကျွေးပြီးတော့ဈေးကြကြနေနိုင်အောင်စီပါရှာကောင်းခဲ့တဲ့အဖေခံဖြစ်ပြီးတော့တခန့်ကတော့အဖေရှာပေးရဲ့ပတ်စံဖြစ်အရသာရှိတဲ့ဟင်းခွက်ပေါင်းများစွာဆက်ပြုတ်ပေးခဲ့တဲ့ဒေါ်ဤဒေါ်ရင်မေးရဲ့အခန်းဖြစ်တယ်။သူလှမ်းမြောက်ကြည့်နေစမ်းပါပဲ။အခန်းနှစ်ခန်းလုံးကရှင်စင်နောက်ဆင်းဆိုလို့မိမ့်မိတ်သွားတယ်။သူ့မျက်လုံးလေးကိုမိတ်ချလိုက်ပြီးတော့ပါပြင်တစ်ဖက်ကဆူဆူလာခဲ့တယ်။ရင်ထဲမှာနာကျင်လာတော့လေသူကတိဘက်သို့ပြန်လှည့်ခိုင်းရင်တိုးတိတ်စွာပြောလိုက်ရပါရဲ့။တီးတယောက်ထဲမသွားအောင်မောင်တို့အတူတူသွားကြမယ်တီး။သူတကူလုံးခိုက်ခိုက်တုံးကနာကျင်ကြက်ခဲလျက်ရှိတယ်။ကုန်တင်ကားကြီးရဲ့နောက်ခန်းထဲတွင်ခွေခေါက်ထိုင်လျက်လိုက်ခဲ့ရသဖြင့်ခြေောက်တွေကထုံကျင်လျက်ရှိတယ်။နှလုံးသားကလည်းတထိတ်ထိတ်ခုံကတုံလျက်နေတယ်။ညကတော့မှောင်တက်မှောင်ပြီးတော့မိုးကလည်းမဲတဲ့မဲလာတယ်။သူစိတ်ကပတိန်ကဘောကတီရဲ့အင်ကြီးစီပြောင်းသွားလိုက်၊ကိုရင်ဝင်တွေကတီစီကိုပြောင်းလာလိုက်နဲ့မတီမငင်ရောက်ရက်ခန့်နေတယ်။ပုံမှန်တိုင်းသာဆိုရင်ဒီချိန်ဟာသူ့အရာထက်မှမိုးအေးနဲ့ကွေးကောက်နေတဲ့အချိန်ဖြစ်တယ်။သူအင်းတွေထွေတဲ့မှုရကြီးပေါ်မှာလှပရဲ့အိယာကင်းကြီးကိုဖဖဝေဝေခင်းထားပြီးတော့ထိုအိယာထံမှာတံမိုးကြီးမွေပြဆောင်လှလာကြီးကိုချုံ၍အိယာရဲ့အရာသာကိုသူကအလုံးမမောခဲ့ဘူးလေအခုတော့သူဒီမာကျော်ချမ်းရှာတဲ့ဂုံဒီအိမ်များကြားမှာထိုင်တဲ့ရန်ကုန်ကိုဦးတည်မောင်းနေတဲ့ကားကြီးပေါ်မှာလိုက်ပါလာခဲ့ရတယ်မာကျော်ချမ်းရှာအင်းများလာတဲ့ခံစားမှုကိုမုန်းတင်လာတာမလို့ဝမ်းနဲ့မျက်ရည်လည်လာရတော့လေဒီနဲ့မျက်နှာချင်းဆိုင်မင်းတော့အာမန်ပြေဝနေရဲ့လူတက်လိုမျိုးပြုံးပြနေရတယ်တညလုံးမောင်းလာတဲ့ကားကတကောင်ကျော်ချိန်မှာတော့ဇက်စိတ်တို့ရလာခဲ့တယ်။ဒီကနေဇက်နဲ့ကူးပြီးရင်ညောင်လုံးမျိုးကိုရောက်မယ်။အိကမှာတစင်ဆက်မောင်းပြီးတော့လှိုင်မြစ်ကိုဇက်နဲ့တစ်ခါထပ်ကူးပြီးမှရန်ကုန်ကိုရောက်မယ်လို့ကာသမာဦးလေးကြီးကပြောပြထားတာကြောင့်သူကသိရပါရဲ့။မင်းမွေနဲ့ပန်းတို့ဒီကမြေကမ်းမထိတ်တွင်လက်ချင်းတွဲ၍ရက်ကြိုင်နဲ့တရွေ့ရွေ့ဝေးသွားပြီးဖြစ်တဲ့ဇက်ကိုလှမ်းမြော်ခြင်းနဲ့ငေးမောကြံခဲ့ပါရဲ့။သူတို့ကားကဇက်စိတ်တို့ရောက်ချိန်တွင်ဇက်ကိုမမီတော့ရဖြစ်ပါရဲ့။ဒုက္ခပါပဲမောင်ရဲ့ဇက်မမီတော့ဘယ်လိုလုပ်ကြမလဲအတက်နိုင်ဦးသည်ဒီနာစားတော့ဆန်တဆိုင်မှာပဲညအိရတော့မှာပဲကာသမာဦးလေးကြီးကလည်းဒီမှာပဲအိတ်မယ်ပြောတယ်စားတော့ဆန်ကအိတ်ဆရာနေရာပေးတယ်တဲ့တီကမျက်နှာလေးငယ်ကမောင်ဝင်ကလိုက်လာရင်ပြန်မိသွားလိမ့်မယ်တီရင်ကတော့တိတ်တငယ်ချင်းတယောက်ရဲ့အိမ်မှာသွားရည်တယ်ပဲချင်းနေမှာမောင်ဝင်ကလည်းတီအောင်မှာမဟုတ်ဘူးမောင်ပေါ်တဲ့အခါမှာအိတ်နေပဲထင်းကြမှာမင်းဝင်ကတီလက်ကလေးကိုထွေးဆုပ်လျက်စားတော့ဆန်နဲ့မလက်မကန်းကမြေကပားစီတို့ရှောက်လာခဲ့ပါရဲ့နှစ်ယောက်သားမြေပြင်ကိုမျက်နှာမူကပူကက်ကက်ထိုင်ချမိရဲ့။မောင်ကြည့်ပါဦးလှလိုက်ကြနော်။တေကရှေးဘွားခီကိုဘာမှမစင်စားပုံပြည့်အပြည့်ကင်းစွာပြောရှင်နေခဲ့တယ်။တီမကြောက်ဘူးလားယင်။ဘာလို့ကြောက်ရမှာလဲမောင်ရဲ့။မောင်နဲ့တူရှေ့ဆံမဲ့ဘွားခီကိုပေါ့။မကြောက်ပါ။မောင်ကလူညံ့လေလူပေါ်ကြော့။မောင်စီးပွားမရှာနိုင်တီရဆင်းရဲမှာ။ဟွန်းမောင်ကမညံ့ပါဘူး။မောင်ကတီရယုံနေ။မောင်တီကိုချက်ချင်းတတထားနိုင်မှာလို့တီတကယ်ယုံနေ။တီရဲ့အိမ်ညမှာတီပြောခဲ့တဲ့စကားတစ်ခုအားဖြင့်သူ့ဘဝကိုပြောင်းလဲသွားစေဖို့အင်အားဖြစ်စေခဲ့ရလားမိမကြောင်ရဲ့ယုံကြည်မှုကယောက်ျားတယောက်အတွက်တဘွားစာခွန်အားလားတီကိုပွေဖက်လိုက်ခြင်းမှာသူ့ခန္ဓာကိုယ်ကပင်ပန်းနာခြင်းကိုက်ခဲမှုတွေကိုမေ့နိုင်သွားပါရဲ့တီမောင်တို့ခုပဲလက်ထပ်လိုက်ကြရအောင်ဟိုမောင်ကလေဒီချိန်ဒီနေရာမှာဘယ်လိုလက်ထပ်မှာလဲဘယ်လိုလက်ထပ်မှာလဲဆိုတော့တီခဏစောင့်နော်သူကမလက်မကန်းကစေးဆန်လေးတို့ပြေးသွားပြီးတော့အေးပလင်းလို့တလုံးနဲ့အဖုံးကလေးကိုရှာဖွေတောင်းလိုက်ပါရဲ့။ထို့နောက်စားလွလေးတရနဲ့ဘောပင်တစ်ချောင်းဝဲကတီထံသို့ပြန်ပြေးလာခဲ့တယ်။ကဲ၊ရော့ဒီမှာဖတ်ကြည့်။
တရားသူလမ်းပေးရစာလေးကိုဖတ်ကြည့်ပြီးတော့ခက်ခဲနဲ့ရှိရပါတယ်။ကျွန်တော်မောင်မင်းဝင်နဲ့ကျမမပန်းနုတီတို့သည်ယခုချိန်မှာစ၍အကျဉ်းလင်းများဖြစ်သောနှုတ်ဦးတပတ်သူရောက်ရှိပြီဖြစ်ကြောင်းတလောကလုံးရှိလူများတို့အသိပေးအကြောင်းကြားအပ်ပါသည်ရဲ့။မောင်ကဒီလိုရေးရုံနဲ့အကျဉ်းလင်းများဖြစ်ရောလား။ဖြစ်ကြပေါ့မောင်တို့ချင်းလည်းသဘောတူတယ်။ပြီးတော့အေအာရီမြကြီးကိုတက်တည်ထားပြီးတော့အားလုံးလည်းသိကြစေလိုက်မယ်လေ။ထို့နောက်စားတော့ဆန်အနိုင်ဘက်ကအခန်းလေးစီတို့နှစ်ယောက်တူတူရှောက်ခဲ့ကြပါရဲ့။ဖယောင်းနိုင်မင်းညွန့်ကလေးကသူတို့နှစ်ယောက်ကြားမှာလူလူလှောက်ရှားနေတယ်။သူကတိလက်ကလေးကိုဖွားဖွားဆွဲပြီးတော့တိကသူမဝတ်ချတဲ့ရှိုင်းကျင်လက်ရှိရဲ့အနားစာလေးကိုပင့်ကမောင်ဒီမှာကြည့်ပါဦး။တိရိုက်ခံထားတာ။တိရဲ့တိလက်ဖြံပေါ်မှာအရှူအများကိုငုတ်ကျင်နဲ့သူကငုတ်ကျင်သွားခဲ့တယ်။သူကတိလက်ဖြံကိုဆွဲယူကသူ့ဘာမှအထားလိုက်ရတယ်။ပြီးတော့တိနဲ့နှစ်ဖူးချင်းထိတိုက်လိုက်ရတယ်။တိတိရောမောင်ရမ်းချက်တယ်တိလား။မောင်ဘဝမောင်မန်မောတဲ့အရာတွေအလုံးနဲ့တိနဲ့လဲရတယ်။မောင်တို့ဇနီးမောင်နဲ့ဘဝနဲ့အတူတူနေထိုင်သွားကြရင်နဲ့တိမချွင်းဆက်တွေရှိလာရင်လေတိတို့မောင်ကခွတ်လွတ်တယ်။ဒီကလေးမမွေးနိုင်တော့မှပဲတိတို့မောင်ကမဆွတ်လွတ်ဘူး။ဒီယောဂတဲ့ကြီးဖြစ်သွားရင်လေတိတို့မောင်ကပြုစုမယ်။တခုပဲတခုပဲရှိတယ်။မောင်ပေါ်ဒီတစ္ဆာဖောက်ရင်တော့မောင်လုံးဝခွင့်မလွတ်ဘူးတိ။ဆရာအစည်းအဝေးစတော့မလားခင်ဗျာ။နောက်5မိနစ်ကြာရင်စမယ်။ဦးမင်းဝင်ကအတွင်းမူမောင်ကျော်လင်ကိုလှမ်းပြောလိုက်ပြီးတော့ကွန်ပျူတာထဲကကြည့်လက်စအစာအုပ်ပုံစံဖိုင်ကိုပိတ်လိုက်ပါရဲ့။စံကြောင်ကမာရွေးနဲ့လမ်းမျိုးနယ်များမှာဆောက်လုပ်ဖို့ရှာထားတဲ့အဆောက်အဦပုံစံတွေကိုအင်ဂျင်နီယာဌာနကတင်ပြထားတာမလို့သူကရွေးချယ်စစ်ဆေးပေးနေရခြင်းဖြစ်ပါတယ်။လူဆုံးပြီလားမောင်လေး။ဟုတ်ကဲ့ဆုံးပါပြီခမ။ဦးမင်းဝင်ကရှေ့ကနေရှောက်ထွက်သွားနဲ့ထိုချိန်မှာပဲကြော်လင်ကင်ထားတဲ့ဖုန်းကလည်းအတန်မြည်လာရဲ့။ဟယ်လိုမောင်ကျော်လွင်လား။ဟုတ်ဟုတ်ကဲ့ပါမမတီ။မင်းဆရာဘမလေးမင်းဆရာဖုန်းပိတ်ထားလို့မင်းစီကိုခေါ်လိုက်ရတာ။ဆရာအစည်းအဝေးခန်းကိုတွားနေပါရဲ့မမတီ။မီတင်ဝင်လို့ဆက်ဆက်ပါမမမင်းဆန်နဲ့ဖုန်းပြောချင်တယ်ဟိုမမတီဆရာလေမီတင်ဝင်ကန်ကြီးဖုန်းမပြောချင်လို့ဖုန်းပိတ်ထားတာပါမမတီဆက်တယ်လို့ပြောလိုက်လေဟုတ်ဟုတ်ကဲ့ကျော်လင်ကအစည်းအဝေးခန်းမတို့ရောက်သွားပြီဖြစ်တဲ့ဦးမင်းဝင်နောက်တို့အပြေးလေးလိုက်သွားကဆရာဆရာကတော့ဆရာဖုန်းပါဆရာနဲ့ဖုန်းပြောချင်လို့တဲ့မီတင်ခန်းထဲတို့လှမ်းဝင်တော့မယ်ဆက်ဆက်ဦးမင်းဝင်ကကျော်လင်ကိုတမင်လက်ပြန်လှည့်ကြည့်ကခဏတည်းဝေးတုံဆိုင်ပြီးမှကိုအစည်းအဝေးပြီးမှပြန်ဆက်လိုက်မယ်လို့ပြောလိုက်ပါလောဆယ်ဘာရေးတကြီးကိစ္စရှိလဲမေးပြီးတော့အရေးတကြီးအခက်အခဲရှိလို့မင်းလုပ်ပေးနိုင်တဲ့ကိစ္စဆိုရင်တွားလုပ်ပေးလိုက်။ဦးမင်းမင်ကစကားဆုံးတာနဲ့အစီအွေခန်းထဲသို့လမ်းဝင်သွားပါရဲ့။ကျော်လင်းကဖုန်းကိုနားမှာပြန်ကန်နေနဲ့ဟယ်လိုမမတီဟယ်လိုမမတီမင်းဆရာပြောတာကြားလိုက်တယ်မောင်ကျော်လင်းဆရာကတော့လေတန်ကတင်းမအေးစက်နေရမလို့ကျော်လင်းကယဉ်ထိတ်သွားတယ်။အလုပ်ကိုအလွန်လေးစားကလုပ်ဖို့ကံပတ်တွေကိုအလွန်လေးထားတဲ့ဆရာနဲ့ကိစ္စတည်တည်လေးအားစဆရာဟိုသာတိုင်မင်အားကိုလိုတဲ့ဆရာကတော့ဒေါ်ပန်းနူတီတို့ကြားမှာသူကဒီလိုမကြခဏအခက်တွေ့ရတတ်ပါရဲ့ဆရာကတော့ကအလွန်စိတ်ကောက်တဲ့နဲ့အလုံးလုံးနေရဲ့ဆရာထံကိစ္စရှိရှိမရှိရှိဖုန်းဆက်ကချဲ့နေတဲ့ခြေကြတတာကိုလည်းဆရာအနာမှာအနိကနေရသူမလို့သိပါရဲ့တကယ်တော့ဦးမင်းဝင်တဲ့ဒေါ်ပန်းနူတီဆိုတာအများကအားကြတဲ့လိုက်ဖက်ညီရဲ့ဇနီးမောင်နှံဖြစ်ပါရဲ့နေရာလုံးကအသက်40ဝန်းကျင်နုနုပြူပြူချော့ချော့လှလှသားသမီးလည်းမရှိကြတာမလို့သူတို့ကိုအတူတူတွေ့ရတဲ့အခါမှာတော့စစ်သူစုံတွေတွေလို့လှုပ်ခန့်တွေ့ထတဲ့ဆက်ဆံရေးမျိုးတွေနဲ့လမ်းဆန်းတက်ကြနေတယ်။သို့တော့ဆရာကအလွန်အလုံများသူမလို့သူတို့ကိုအပြင်မှာတော့မကြခဏတွေ့တွေ့လည်းမရှိပါဘူး။ဆရာကသူစနီကိုအလွန်ချစ်ခင်အလေးထားတာကိုတော့ဆရာနဲ့နေဆက်တဲ့သူတိုင်းကသိကြတယ်။ဟိုမမတီဆရာလေမီတင်ဝင်လို့ဆဲဆဲဖြစ်နေလို့ပြီးတော့အစည်းအဝေးခန်းထဲမှာလည်းလူဆုံရောက်နေလို့ပါ။မန်တကားရဲ့အတွင်ကနေဆရာကိုလှမ်းချနေကြတာဆိုတော့အခန်းမမှာရက်ပြီးတော့ဖုန်းပြောနေရမှာအားနာလို့ဝင်သွားလိုက်တာပါမမတီ။မတီအခက်ခဲရှင်ကူညီလိုက်ဖို့ကျွန်တော်မှာထားခဲ့ပါတယ်။ပန်တို့တီကပြပြတလဲလဲရှင်ပြနေတဲ့ကျောင်းလင်းစကားမဆုံးခင်မှာပဲဖုန်းကိုပိတ်ချပြလိုက်ပါရဲ့။ရှင်နဲ့မှာတော့ဝမ်းနဲ့ဒေါသဖြစ်ဆက်ဆက်ခါနာနေရဲ့။တီကတီကရှေခိုင်းထဲမှာတတိလက်တလုံးညင်တက်နေရဲ့ဒရိုင်ဘာဦးအောင်စုရဲ့ပခုံးကိုလက်ဖြင့်မရတရတွန်းကြည့်လိုက်ပြီးတော့ဦးအောင်စုဦးအောင်စုခေါင်းကြည့်တော့လဲဒရိုင်ဘာကြီးကတော်တော်မလုပ်ပါဘူး။တေတာလားတတိလက်တာလားလေဖြတ်သွားလားဘာမှမသိပဲနဲ့ကားမောင်းနေနဲ့မူးတယ်မူးတယ်လို့အဟင်းရင်နဲ့ကားကိုလမ်းမမှာထွက်ပြီးတော့ခေါင်းငိုက်ဆိုင်ကျသွားတဲ့ဒရိုင်ဘာကြီးကြောင့်ဒီမှာဘာလုပ်လို့ဘာကံမှမသိပါဘူးကားကလည်းကွေ့ကွေ့ကောက်ကောက်တရင်တရံဖြစ်ပြီးမှထိုးရက်သွားတာမို့လို့ဒီလဲကံကောက်လို့မသိတာပါတခုခုဒုက္ခတွေ့တိုင်းဒီပထမဦးဆုံးတတိယသူကမောင်မဲမလို့မောင်စီကိုအာကိုတကြီးဖုန်းဆက်တော့လေမောင်ကဖုန်းမကိုင်းပါဘူးအမြဲတမ်းသူ့လုပ်တွေကိုပဲဦးစားပေးတဲ့တဲ့မောင်ကြောင့်ဒီကအမြဲတမ်းဝမ်းနဲ့ကြေခွဲရတယ်ဦးအောင်စိုးတေးကအချက်ချက်ခေါ်တယ်လှုပ်လှုပ်ပြီးတော့ခေါ်တယ်ဘလို့မှခေါ်မြတာမလို့တေးကခြောက်ခြားလာကဦးလေးဦးမြင့်ဆောင်တို့ကားဝက်ရှော့ကိုဖုန်းလန်းဆက်ရေးခေါ်လိုက်ရပါတယ်မောင်ငငယ်လေးတဲကမောင်တို့အိမ်မှာအလုပ်လုပ်ခဲ့တဲ့ဒရိုင်ဘာကြီးဦးမြင့်ဆောင်ကိုမောင်ကခေါ်ယူဆောက်ရှောက်ထားခဲ့တာပါဦးမြင့်ဆောင်ကကားအစီအစဉ်တစ်ခါဖြစ်ပြီးကတည်းကကားမောင်ရဲတော့လာမလို့မောင်ရဲ့ဝက်ရှော့လုပ်ငန်းမှာမန်နေဂျာဖြစ်နေတာဝန်ပေးထားခဲ့တာဖြစ်ပါရဲ့
Hello, Uli, Diva. Diva, Lama Gamma Nene, D driver, Muresubio, Papa Dama Matilo. Uli was sure Gamma to the jello. Cobio, Dizio Lala gave Bala. A cool lagame. Canani, Umian sound at Lodamagali Joga Yalava, eh? Driver, Zio, Sio, Bobbio, Bimati Yamaka, Driarama, Dile, the Bianzane. Tose Mabe Mousia, phone and lie. Diga from Magano Bennett, the phone of Bawa Pipila J. Ha, phone a papi de Milegua. ตี้อ่ะรู้สึกกับเปียมีเทมมาเองเมมเวงอ่ะตีฟงก็นัดคาแท็กคอลเลยฟงอ่ะไปถ่ายเลยรู้เว็บเพจนี่ละมุโลมองเลยพี่อาเสียตีเมนซิโอเสร็จแล้วอ่ะแต่ไม่รู้มิวเลยจะรอยี่จีอ่ะแต่มิวละโอเคนั่นเนี่ยยี่จีตัวเว็บเสียบ้ามาหมาตัวอู่ละมาหมาอู่เสียเสียแล้วเจอเรื่องจ้าเลยจะรู้หรอเลยเดินเต้นมาหมาเนี่ยเปียวตัวเลยจะรอเปียวนี่รู้ไม่ฟงซะตัวละเมมเวงอ่ะแต่เปียนชายเนี่ยยังจะไปมาเว้นทางเลยอ่ะเองที่นี่เลยตีเจเนี่
မဆက်တော့ဘဲနဲ့အိမ်ကဖုန်းခေါ်ရတယ်။အိမ်ကအိမ်တော်ထင်းကြီးအတော်ကြီးကဖုန်းလာကင်ပါတယ်။ဒေါနုကျွန်တော်ပါမင်းဝင်ပါသိရှိလား။မရှိဘူးမောင်မင်းဝင်။ဘယ်သွားမယ်ပြောသွားလဲ။ဈေးဝယ်ထွက်မယ်ပြောသွားတယ်။ညနေမှပြောင်းမယ်တဲ့။အိမ်ဟိုရောဖုန်းဆက်သေးလား။မဆက်ဘူးမောင်မင်းဝင်။မင်းဝင်ကဖုန်းချလိုက်ပြီးနောက်ဇပွဲပေါ်လက်ချောက်ကမျက်နှာကိုလက်ပြအုပ်ရခဏလေးညင်ညင်လိုက်တယ်။ကိုဟာစနေမြတောက်ကိုပျော်ရွှင်မထားနိုင်ပဲနဲ့အချိန်မပေးနိုင်တဲ့ယောက်ျားတယောက်ဖြစ်နေခဲ့ပြီလားဒီလိုတော့လည်းမဟုတ်သေးဘူးလို့ထင်ပါတယ်သူတည့်ကိုချမ်းချမ်းသာသာထားနိုင်မှုဆင်းရဲဒုက္ခမျိုးစုံကိုတွေးကြုံဖြတ်သန်းနေတဲ့အခုလိုအချိန်နဲ့ထိရောက်အောင်စူးစမ်းလာခဲ့ရရလေဒီလက်ကိုရရဲကြဲနေရန်ကုန်မြေကိုခြေချလိုက်ချိန်မှစကားသူကအလိုမျိုးစုံစူးစမ်းလုပ်ခဲ့ရတယ်သူ့အိမ်မှာပါလာတဲ့ဆွဲကြုံနိုင်နဲ့စိတ်လက်စက်ကိုရောင်းကအိမ်ခန်းလေးတစ်ခန်းကားနေနဲ့ဝက်ရှော့တစ်ခုမှအလုပ်တင်ဝင်တဲ့တစ်ခုလုပ်ခဲ့ရတယ်အလုပ်ကပြန်လာချိန်မှလက်တွေပေါပြဲမဲတုလျက်စီစဲထထနဲ့ကိုရုံတွင်ကိုမှန်ရှင်မှရက်ကျင်းနဲ့တစ်ချိန်လုံးကတန့်ပြတ်မွေးကြံတက်ဆွာနေခဲ့တဲ့လူဘောကြောင့်တထေးသားမှဟုတ်ပါလေစားလို့ကိုကိုကိုမယုံနိုင်ဖြစ်ခဲ့ရတယ်။အလောက်ကနေဘလောက်ပင်ပန်းပြီးတော့ပြန်လာလား။ဒီပြောနေကြစကားတခုကတော့မောင်ကတနေ့ကိုချမ်းသာလာမယ်လူ။မောင်ကအရေးချင်းရှိရသူ။မောင်ကကြိုးစားရင်ဘာမှမဆိုဖြစ်မှာပဲ။ဒီတော့မောင်ကိုယုံနေ။တီကြည်လိုပြောတဲ့ကိုကိုကိုယုံကြည်မှုတွေတိုးပွားလာခဲ့ရတယ်။ဒီလိုနဲ့ဝက်ရှော့လုပ်သမားဘဝနေမန်နေဂျာနောက်တော့ကားလာလာပြင်းတဲ့အရာရှိတရေတောက်ကသူ့ကိုသဘောကျကဆောက်လို့ရေးကုမ္ပဏီမှာအလုပ်ခံခဲ့တယ်။မင်းဝင်ရဲ့ရိုးသားမှုကျုံးတော်မှုအလိုက်သိမှုတွေကြောင့်မင်းဝင်ကတထည့်ရဲ့ယုံကြည်စိတ်ချဆုံးလူရောတောက်ဖြစ်လာတယ်။နေပြီးတော့မျိုးတက်ကြီးကိုစတင်ချိန်မှာတော့ project တော်တော်များများကိုလုပ်ကံခွင့်ရတဲ့အချိန်ကစလို့သူကစီးပွားရေးလုပ်ငန်းရှင်တောက်ဖြစ်လာခဲ့ပါတယ်။ပန်းလီသူ့ကုမ္ပဏီရဲ့အမည်ကိုတည်နေတိုင်ပင်ပြီးတော့ရွေးချယ်ခဲ့တာပါ။မင်းဝင်ကတီကိုလက်ထပ်ခဲ့ခြင်းအတွက်ဘယ်တော့မှနောင်နာမြခဲ့ဘူးတော့လေအဖေအကြောင်းတွင်းမိတော့ဝမ်းနဲ့နောင်နာရခြင်းနဲ့ဒေါသမမာနာကြီးလာတဲ့အဖေကသူ့ကိုတကယ်ပဲတားပြင်းမှာဆစ်လုခဲ့တယ်။သူ့အလုံးမှာအောင်မြင်လာတဲ့အခါအဖေကိုတားပြင်းခဲ့တော့လဲအဖေကသူ့ကိုစကားတစ်ခုမှတုတ်ပြန်မပြောခဲ့ပါဘူး။ဒေါ်ကြီးဂျုံရင်မေကလည်းရောဂီဝေဖြစ်တရားအထုံနေတယ်။အဖေစီးပွားရေးကျဆင်းလာချိန်မှာသူကအဖေကိုရန်ကုန်လာနေဖို့ခေါ်တော့လဲအဖေကလက်မခံ။ကွယ်လွန်ချိန်အထိအဖေဟာသူ့ကိုစကားတစ်ခုမှပြောမသွားခဲ့ပါဘူး။သူ့ကိုခွင့်မလွတ်နိုင်မဲနဲ့အဖေကတည်ဆုံသွားလေသလားလို့တွေးမိတော့သူကအမြဲတမ်းဝမ်းနဲ့နာကျင်ရပါရဲ့။အခုတော့သူ့ဘဝမှာမိသားစုဝင်ဆိုလို့ပန်းနုတီဆိုတဲ့ချစ်လာစွာတဲ့ဇနီးတယောက်ပဲရှိပါတော့တယ်။ပန်းလေးဆိုင်လို့ရေးထားတဲ့ခြံမောင်းကဆိုင်ဘုတ်ကိုကြော်ပြီးခြံထဲသို့ဝင်လာတဲ့နှွေထွေညင်ရင်ချင်းကိုမင်းဝင်ကခန်းစားရပါရဲ့။ဒီအိမ်နဲ့ခြံကိုမင်းဝင်တို့ရဲ့ဆယ်နှစ်မြောက်မင်္ဂလာနှစ်ပတ်လည်နေ့မှာမင်းဝင်ကတီကိုလက်ဆောင်ပေးခဲ့တယ်။အခုဆိုသူတို့နှစ်ယောက်ရဲ့မင်္ဂလာသက်ကအနည်း20ပြင်တိုင်တော့မှဖြစ်တယ်။တီသက်က40ဆွန်းစားပြုတ်ပြီးဖြစ်တော့လဲသူ့မျက်စီထဲမှာတော့တီဟာတတိတစားပေါ်ရေးလှပါလာတယ်။ငငယ်တော့ကပိန်ခဲ့တဲ့တီဟာအခုကျတော့အလားမပြောင်းလေးပြည့်ကျင်းဖွင့်ထားလာခဲ့တယ်။ကိုတီချက်အနေနဲ့ဒီဇိုင်နာချုပ်မြမအင်ကြီးရင်စရင်ဖုံးကလေးတွေနဲ့လုံချီလေးတွေကိုတွဲဖက်ဝတ်ဆင်ကခါတိရှည်တဲ့စပင်တွေကိုရှေ့ဘက်သို့ဘေးဒဇောင်းလေးဆဲယူချပြီးတော့စပင်ရင်းမှာခေါင်းစည်းစိုးလေးစီးပိတ်ထားတဲ့တီစတိုင်ကဂါဝင်ဝက်ဘောင်းမီဝက်မိမတွေချားထဲမှာတော့ထူးခြားထင်ရှားနေတတ်ပါရဲ့။ထို့ကြောင့်လည်းဇနီးတဲ့ရဲ့အလားကျဂုံတက်ရပြန်ပါရဲ့။အခုချိန်မှာတီရဲ့ချွန်ရင်ချက်ဆိုလို့တာသမီမွေးဖမပေးနိုင်လေးပဲရှိပါရဲ့။တီရဲ့ကလေးမရလဲဘာဖြစ်လဲမောင်ချစ်တွေအားလုံးတိတယောက်တည်းရတော့မကောင်းဘူးလားတီပဲမောင်စနီတီပဲမောင်ကလေးပေါ့တီ့ကိုမောင်နှက်ဆပို့တို့ပြီးတော့ချစ်မယ်ကွယ်သူကတီကိုချမော့အားပေးရတယ်ဒီချက်လေးတစ်ချက်ကြောက်တော့ကိုစနီလေးပေါ်မှာအချင်းမရောနိုင်ခဲ့ပါဘူးအမှန်ဆိုသူလည်းအခုလိုပြည့်စုံတဲ့အနေထားမှာတားရီသမီးတွေတိုက်တက်ဝဲနဲ့နေချင်တာပေါ့သို့တော့တီဝမ်းထဲမှာဆိုရကြသူ့လူရင်းစင်နာတွေကိုဖုံးပြထားတယ်ဆရာကျွန်တော်ကောင်းကိုနောင်နဲ့ထည့်ခဲ့ရမလားအော်အေးအေးထည့်လိုက်လေဆရာဘာခိုင်းစာရှိသေးလဲခမမရှိတော့ပါဘူးမင်းပြန်လို့ရပြီမင်းဝင်ကအချမ်းထဲမှာတီကိုမမြင်တာမို့လို့အိမ်ထဲသို့ဝင်လာခဲ့တယ်ဒေါနုတီရောအခန်းထဲမှာပြန်လာတဲ့ကမျက်နှာတိတ်မကောင်းမောင်မင်းဝင်
ช่วยใส่ดอกเก่าเด็ดเทมาเย่ตีเย่มองเปลี่ยนลาบีตีเลี้ยเย่มองทำมาจูโรล่ะไม่ว่าง่ะแค่ไหนตัววิลาดอกกระเทมมามีแทงอ่ะกระเทมเชนเนี่ยมากระชาเลยจีบีโก้หลังจีนี่เลยตีก้าไม่เหมือนกับเล่มจีเป็นเนี่ยจีบีโก้ตาสั่งจีนี่เลยตีนี่แกมองเลยบ้ามาลาเชื่อใจมันเนี่ยตีเย่มองเล่าเชื่อใจเลยตีตีอ่ะตาเนี่ยเล่าเชื่อใจเฮ้าล่ะมองมาดีสิเนี่ยที่คุยแล้วกันเสียดละตีบ้าพี่เป็นมองเล่าเชื่อในลูกบ้ากว่าลูกแต่คนเน
啊，对呀，白露对是个还表娘嘞，对呀，猫也没对呀吧？猫没一生对没，对没是不能猫叫成对不？这看嘛没生啥不不，那没没是那没没是，白露对是个还表娘嘞。表了把些嘞，露宿啦，对苗几呗？表了杜英对嘛，俺也对嘛手表，对那露露伢嘛没着，猫也对是没没，对呀，也对是那对嘛呗？对，没表那说过，表没。 迪看那你耶稣看那文庙抄来表，刚来追看那上面对称的对难的路，你敢把你表咋表嘞？对称对难哪位？对，到了。妹妹啊，各种各样单词表我来找嘛，对个不看中啊，人多话哎。对包个表呢，毛线呢，中哪哎？对你给啥毛线表表些哦？你看第四方文来了，毛啊思维看那文看你没路啊？毛啊文那没路，思维文那脑子哎，老表嘛咋路啦？把皮皮第四张出来，把皮皮第四张拿上背么？对不啦？对嘛，把路牌第一线中中。 毛有第四位，龙毛偏没说的，不老毛。毛是有风色的车嘛，对不老懒的也没嘞。再把刚毛来呢，没人手表搞错也不要，得人来多啦。对多啦，把他们对面呢，毛是有阿哥的这件风色的。啊，阿六给上面对毛来个毛包。人家把那毛，哎给上面对嘞，毛啊找那个手表偏心开毛吧。对呀，哎车嘛，毛为老些啦。对呀，找那那些个毛那个改名偏表情个啦。 对呀，不少人呢，人以为啦，马路都该提了个绿皮包车啊，绿皮皮我敢查的。对，马路那里老哪里比路没有啦？马路路里啦，马路在转这边跑跑，只有车站的大差别在那些呢，马路就在给啦吧。车站的大，你也老，第一次呢，爸呀妈，咱们车站那的客人呢，对么表呢？这卡，第一个提前那边，马路路车站老就在你也车里嘛，第一个提前给伢的，妈妈去以为这边多呢。 สนีน่ามาเนียไม่เชื่อเลยลูจีน่ามาเป็นกับพี่อยู่ในกองส่งเงี้ยเลยลูจีก็ยังกู้กูแล้วก็สารยาสะมาว่าเมียเลี้ยงลูกพี่กันอะไรตีเย่มาเอารูเลี้ยงลูกแค่รู้ไปคุ้นเชนที่ยาวลายกันมาว่ามาว่าเราสีว่าชายดูสุรที่รู้ไปพี่ว่าสีอะไรบ่แค่จะมาหาแม่มาเจอรู้ว่าเช้ากูไม่ตีอะไรแม่มาสุรเหี่ยวเป็นสายพี่สมมติคุยเรื่องเนี่ยเจ้าหน้าจ้ามาพูสายเป็นสายจ้องจ้ามือเลยสีเดียสุรมาตีที่หน้าบ่แต่ข้าจะเลยตีบ่ป้าเจ็บไปม
မောင်ကုံမင်းကြီးအောင်မြင်လာလေမောင်ဇနီးကအထီးကျန်လာလေလေဆိုတာမောင်သတိထားမိရဲ့လားမောင်မအားလဲချက်တွေနဲ့လို့လို့မင်္ဂလာဆောင်ဆိုလဲတိတောက်ထဲပဲသွားရတယ်ညနေစာအပြင်မှာစိုင်းလဲတိောက်ထဲပဲစားရတယ်မောင်တီတခုတော့သတိပေးထားမယ်နော်အထီးကျန်လို့လို့တီအမားလို့မင်းမောင်တီကိုစိုးမစိုးနဲ့အဲ့ဒါဘာတိတ်ပဲလဲတီမင်းဝင်ကမျက်မှောင်ကျော်လက်ခက်ဆက်ဆက်မေးလိုက်တယ်တီကခနဲ့တက်တက်လေးပြုံးလိုက်ရင်နဲ့ဟွန်းဘသူမစိုးအထီးကျန်လို့အဖော်ရှာတက်တယ်လေမောင်ဘာဟုတ်တယ်လေတီးရအရွယ်ရှိတဲ့မိမပဲမောင်ရဲ့တီးကိုဆိုပြပြတလဲလဲဂျူးဆိုင်တဲ့လူငယ်လေးတွေအများကြီးတွေ့ဘူးရဲ့ဒါမဲ့တီးတခါမှမရေရံခဲ့ဘူး။အင်းမောင်ကတီးကိုပြစ်ထားမယ်ဆိုရင်တော့လေတီးတော်စမ်းဟွတီးမင်းပါရတာလေအဲ့လိုပုံစံနဲ့မရေစမ်းနဲ့မင်းဝင်ကဒေါသဖြစ်အော်ဟင်းနဲ့ဆက်ဆက်တုံလာပါတယ်။ဟုတ်တော့ကြည့်စမ်းမအောင်ဒေါသတွေကြီးနေလိုက်တာတီးကအလကားနောက်တာပါမောင်ရဲ့မောင်ကလေတကယ်ပဲတီကအခုကျမှပြောရင်နဲ့သူ့ကိုဝေဖန်လိုက်တော့မှသူ့စိတ်တွေကငြိမ်သက်သွားတယ်။တီမောင်မစိုက်ကိုနှစ်ခုရှိတယ်တီလား။တစ်ခုကတီရင်တီမအောင်ကြောက်တာ။မောင်ကြောက်တဲ့နေရမအောင်ကြောက်တာ။နောက်တစ်ခုကတီမအောင်တစ္ဆာဖောက်မှာ။အဲ့နှစ်ခုကလည်းမောင်တခြားဘာမှမတုံလို့ဘူး။တီကပခုံးကိုကျွန်းကသူ့မျက်နှာကိုငုံချင်နဲ့ပြုံးဆဆနဲ့တီတစ္ဆာဖောက်မှာကြောင်းရင်မောင်တီကိုပြစ်မထားနဲ့ပေါ့။မောင်ကတမင်ပြစ်ထားမှာမဟုတ်တာ။ကဲကဲဒီနေ့ကစပြီးတီကိုအရင်အထက်ပို့ပြီးကျွဆိုင်မယ်။ဘယ်ချိန်ဖုန်းလာလာကြိုက်မယ်ကွာ။မောင်အတီကိုစိတ်မချနေရမှာတော့စူပါပဲနော်ဒရိုက်ဘာငှားတော်မှာပဲအသက်ကြီးကြီးရုပ်ဆုပ်ဆုပ်အဖိုးကြီးကိုရွေးငှားပေးချတာတီရပြောရင်းနဲ့သူ့ကိုမျက်စောင်းတစ်ဆက်ထိုးလိုက်ပါတယ် sorry ပါတီရဲ့တီကိုစိတ်မချလို့ပါဒါဆိုလေငငယ်ဆော့ဆော့လေးရှာပေးနော်မောင်တီရမချုံမချင်ပြုံးပြီးတော့ပြောရမလို့သူကအသေးနှာခေါင်းလေးကိုဆွဲညစ်ပြေနဲ့ဟွန်းဒီဖော်ရော်နော်မျက်နှာရှာမနေနဲ့ဩမောင်ကလေအဲကုန်းဖွင့်ထားတဲ့ကားထဲမှာကိုနဲ့အတူအမြဲပါနေလူကလူညင်းညင်းနန်းနန်းဆော့ဆော့ရုပ်ဆုပ်ဆုပ်ဆိုတော့တီရအာရုံနောက်တာပေါ့တနန်းမြမြချစောလေးမှာတိရအာယုံလမ်းပါလေအဖွားကြီးနော်ပြောလေကဲလေပါလားဒါနောက်ဆံမဟုတ်ဘူး
เมื่อไงก็เปลี่ยนสิ่งที่เป็นคนในปากกูเสียอยู่กันแต่ในนั้นฉันใส่อะไรเนี่ยในใจมันอพยพเขามีอาจจะกูเชื่อใจผู้เป็นตีดละจะกูอยากนั่นแหละมันไม่สวยอยู่ละจะกูจะเที่ยวเนาะไปอยู่ตะการเลยคุ้มมาลีเจจองเลยชูบาเลยเปล่าเนี่ยจะยังเอาเวรนั้นมิงลีเรียเลยช่วยช่วยละละเนี่ยเงินเงินรู้เรื่อยไปเขามีอาจจะตัวมันไม่สวยอยู่ละตีร่างก็เป็นคนเลยจะเวทจะใช้ยี่ปีอ่ะตีร่างมันอยู่ช่วงไหนเลยโอ้มันอยู่ยังจีเรียบ่มันเบาตีกูตีช่วงน
ตีลูกหลานเนี่ยตีลูกอยู่เจนุบอยู่เลยตีลูกเชื่อผู้เก่าเนี่ยไม่มาเมียวมาบ้ามาจีบลูกเลยจีนขอลาเกษมาอุ้มแม่หัวเอ๋ ทุกครั้งก็ลาลีก็รับเชื่อมวยอาจจะเป็นการลาลีเป็นเช่นไปเนี่ยลุงก็มองมาเห็นตัวจ้าก็เอ๊ะพ่อมาเป็นยังไงแต่ไม่เป็นใจเลยไอ้หน้าดูตัวที่เป็นตัวเล็กสองจีบีอ่ะที่กูเลี้ยงตายอาจจะเป็นชาลัยเนี่ยตัวมันจะขนาดเจ้าเนี่ยจะสกัดเลยทุกคนก็ใช้เวทีมีเปล่าไหมไอ้ยันเชิดดีมองบัวมาตีไม่ใช่ลมพัดผู้ไม่วันดีก้าวมาเสียงอ่ะไว้ชอบไปตัวชาลัยเนี่ยก้าวมาชอบไปวิ่งจริงก็เล่นไปจีไร ไว้ช่วยเชน่ามาเป็นลักษณะการเรียกท่าจุยอาบีอ่ะเราต้องมาจดจำมีเอาเลยจุยอาเลยไม่เว้นเอาไว้ช่วยนับบรรณาก็แม่ไม่เอาเพียงการใช้เลยอุลีอุ้มยันสาวยังกันไปตัวชาวตาเลยไปเลยอุลีฮะลูเล่ลาลาไปอะไรลาลาโนแม่เนี่ยไม่จุยอาลองจ้าบีอุ้มยันสาวอ่ะตัวก็คุ้นใจที่ดูเล่ลูกไปขอเสบ้าไปเสียมีอุ้มยันใช้เลยไม่ใช่เอาไปพิจารณ์ไม่ว่าจะก้าวอุ้มยันสาวอ่ะเสียมีตาเจนดูยังต้องไปเลยพิจารณ์ ตัวกูรังก็มีเรื่องงานหน่อยเนี่ยมาอ่านเรื่องไหนนะมั้งลูกที่ว่าชอบเรื่องอะไรอุ้มยันสาวไปเลยเอ้อเอาเท้าสีไปจันนอจีน่าเขาเด็ดขึ้นมาเจนี่ยังไม่สวยสิขนาดไหนเนี่ยเวลาอะไรจ้ะเขาอยากจะอะไรอุ้ยสิวลาบลูกไปเอชเอ็มยันเนี่ยมาลาบใช่จ้ะไม่รู้มีอะไรอุ้ยน่าเลยไปกูเอ้อไม่มานามเลยนะรักแค่เจ้ตัวเจน่าดูเลยเชิงไปเลยเปล่าไอเนี่ยเดี๋ยวอุ้ยรู้ตัวกูอยากจะเจอเลยสอรี่ว่าอุ้ยเอ้อไอเนี่ยจันนอเลย
ရရယ်မင်းကလေးဆိုတော့ဒီလိုပဲပေါ့မင်းလည်းမင်းမမအောင်နားလည်အောင်ပြောပြပေါ့အိမ်အောင်တက်တမ်းမဲ့နှစ်20ရှိနေပြီတေးကစိတ်ကောင်းတုံခဏပါဦးလေးရယ်နောက်တော့လည်းစိတ်ပြေသွားတာပဲအေးပါကွာမင်းတို့အချင်းချင်းကျေနပ်ရင်ပြရပါပဲဒါနဲ့မနေ့အောင်မှပဲကြော်လင်လာလို့လားချုံစင်နဲ့ပေးလိုက်သေးရယ်ကျွန်တော်လည်းဒီဝက်ရှော့လုပ်ငန်းဘက်ကိုလှည့်ဦးမကြည့်နိုင်တာဦးလေးရှင်လည်းတော့တေးတာပေါ့ဦးလေးအစအရာလွှဲအလို့ရတော့ကျွန်တော်လည်းဝင်ပေါ့တာပေါ့ကျေးဇူးတင်ပါရယ်ကျေးဇူးတင်ခြင်းတင်ငါတင်ရမှာပေါ့ဦးမြင့်ဆောင်ရဲ့အပြောကြောင့်သူကရှင်မိရယ်ဦးမြင့်ဆောင်ကနောက်ဘက်ကိုလှမ်းမျှော်ခြင်းနဲ့နိုင်ဆန်းရေးအေးဖြော်ပေးပါဦးဟဲ့မင်းလမ်းကြုံလို့ဝင်လာအောင်တက်တက်ပဲလားကိစ္စထွေထူရောရှိသေးလားလူလေးဦးလေးကိုကျေးဇူးတင်ကြောင်ပြောရင်လည်းအခုညတစ်ခုလောက်တောင်းချင်လို့အေးပြောလေဦးလေးဘာလို့ပေးရမလဲတိတော့ဒရိုင်ဘာတယောက်လောက်ရှာပေးနိုင်မလားဦးလေးရိုးတတာကျွတ်ကျွတ်နွနွနဲ့ရပေါ့ကားမောင်းလဲကျွမ်းကျင်မတော်တဆကားပြက်ခဲ့လေကားကြောင်နားလဲပြီးတော့တည်တည်မမလောက်ကတော့ကိုကိုနိုင်ပြင်တတ်မဲ့လူမျိုးပေါ့မင်းဘယ်ရွယ်လောက်ကိုလိုချင်တာလဲအသက်ကြီးကြီးတော့မလိုချင်တော့ဘူးလေဦးစွန်အောင်လို့ဖြစ်မှာဆိုရတယ်ရေမောင်းနာတော့တက်ရင်တာကောင်းမယ်မဲ့အသက်ရွယ်ရကျန်းမာရေးတိတ်မကောင်းတော့စိတ်မဖြစ်ဘူးလေလူငယ်တဲ့ကပဲလိုချင်တယ်ပြီးတော့တိတ်အစင်တန်းနင်းနေပါပါရလည်းမလိုချင်ဘူးရုပ်ရည်အားစားတက်တက်မြတ်မြတ်ပိုကောင်းတယ်အကျဉ်းဆိုင်လဲအောက်တန်းကြကြကြီးလည်းမဖြစ်စေချင်ဘူးဟာလူလေးရေမင်းဟာဒရိုင်ဘာရွေးမှလားမော်ဒယ်ရွေးမှလားဦးလေးတည့်ရတိုင်းပဲတည့်ရချင်းညရလေသူကပေါ့ပါလာမဲ့သူကလူရင်မတိုက်လည်းမကြိုက်ဘူးဒါကြောင့်မင်းကတည့်တော့ဒရိုင်ဘာကိုယ်တိုင်လာပြီးတော့ရှာပေးရပေါ့ဟုတ်လားဦးလေးအေးအေးရပါပြီခင်ဗျာအော်အေးအေးဒီမှာလာချထားလိုက်မင်းဝင်စကားပြောနေတော့မှပဲကောင်းလေးတယောက်ကအေးပန်းကိုကိုင်းကမင်းဝင်ရှင်မှာလာရက်ပါရဲ့ဦးမြင့်ဆောင်ရှေ့တုံးကိုခွင့်ပြုလိုက်တော့မှခါကိုင်းကဘန်းထဲကအေးနှစ်ခွက်ကိုစပွဲပေါ်သို့ရိုးတည်ချပေးလိုက်တယ်မင်းဝင်ကထိုလူရွယ်ကိုတစ်ချက်ကြည့်ပြီးတော့ပြုံးပြကကျေးဇူးတင်တဲ့သဘောမျိုးနဲ့ခေါင်းဆက်ပြလိုက်တယ်။ဒီကလေးကလူသက်လားဦးလေး။တိတ်တိတ်ကြီးရတော့မဟုတ်ပါဘူး။လွန်ခဲ့တဲ့3လလောက်ကမှရောက်လာတာ။မင်းလည်းဒီလိုမရောက်တာကြာပြီဆိုတော့ဒီကလေးကိုဘယ်မြင်မှုပါမလဲ။ကောင်းလေးတက်ကတော့29 28လောက်တော့ရှိပြီ။ဦးလေးတို့မျိုးဝါကျွန်းမဘက်ကပဲလေ။မကျမ်းမာတဲ့သူ့မျိုးလုံချွေးနဲ့ညီလေးတက်ကိုလည်းကြောင်းထားပေးနေရတာ။သူ့လုံလုံတဲ့ဝက်ရှော့ကဖြတ်သိမ်းလိုက်တယ်လို့ဒီလိုပြောလာတာလေ။ပြီးတော့ကောင်းလေးကတော်တယ်ကြိုးလဲကြိုးစားပါရဲ့မင်းဝင်ကအေးခွက်ကိုပြန်ဆားကခေါင်းတစ်ဆယ်ညှိလိုက်ပြီးတော့သူ့ကိုမြင်ရတာအရင်ဝက်ရှော့အလုံးဝင်ကစားကျွန်တော်ကိုကျွန်တော်ပြန်မြင်ရတယ်လို့ပဲအဲ့လိုကြိုးစားတဲ့လူငယ်လေးတွေမြင်ကျွန်တော်ဖြတ်တန်းလာခဲ့ရတဲ့ဟိုတော့အချိန်တော့သတိရသေးတယ်မင်းတို့လိုချင်လို့လားမင်းဝင်ကဦးမြင့်ဆောင်ကိုဖြတ်ခနဲလှမ်းကြည့်ရဲ့ဩမင်းတို့သဘောကျလားလို့မေးတာမင်းသဘောကျရင်ခေါ်ပြောလို့ရရဲ့
没路子呢，拽把一千啊，都那个干你的，俺若都外面的，都啊搞了真真正正忙来呢，比如都来阿妈看来呢。大叔来屋里靠背哩，正好都那自家表姐妹。嘿，婆子，南山哟，谁妈些啊？哎，我是看那老路大表来。好个，看那咋了南山说的两个里个勇敢的都要来。那南山，太阳，没有得听自家表姐录嘞。 咋地？我小本身得体，我没妹妹，好个看呀，看啥先开嘛。妹，我是嘛，老老奶奶算。我公里找到没来地查嘛不？好个，我那边上表路地查吧。第六个，我公里嘛，我奶奶伢是妹妹，我用这三查表，我咪打算给啥做吧？看路也多了，掉不下来。我这路上的牌片没路没有路子呢，一年嘛没有查子呢。没路个，这回来了好吃嘛好没？ 我搞忙完了，卡来洗没？我故意让给啥？我给啥没有来路边也没有洗没？啊，抽的皮啊，我没有的米也搞，没也忙不也没？不录嘞，没录成啦。好个，录成嘛也看呀。男生啊，没啥么抓人皮吧？哎 ，OK 嘞，但是我们那边啥表没我搞的嘛，录成了，录成啊，没得姑娘伢的伢的伢来。好个看呀，看表吧。男生啊，我牛也看到没有，应该那个的检查大吧？哎，我们上啊，没问过姐呢，没表要对着拽把手。 本来用老新看下也中，哦，第一桌身边那边那第二，再拿眼睛看下没，谁差也没什么，第高被猫看下没包。路里头啊，没嘛，这身上边的嘛，阿哥哥身的阿呗。我们三万刚出十三年以内，叫来家么路，每晚啊开学生的表妹，都第二对七家，留的家第八哎，多到第二了，都七个苦钱的，老少么第二第八五。家里，家里。 谁这边没空的呢？那么一咋办来着？阿妹，看娃个男生都爱那个两秒钱呢，俺先请问这家里个朋友问多少么路？小马变来的男生啊，看娃那都大概来多少？哪个月二来呀？来来着，男爷，先准备拿五多少呗？阿妹，等你罢了。看娃个小皮来着呢，小不说那家里会干，看你那么久，突然等见你了，男生个轻松轻松进来吧？哎。 但是俺可不想妈妈留着啦，我，大嫂可把妈留你啊嘞，俺来把妈妈爹也把他奶，牛仔没不让，菜苗来不？俺老干困了，想搞你啊嘞，吃菜用搞你来呀啦，俺没抓来着，你老干把我留嘞，不留表俺嘞，这菜你该留用手挖了哈，俺老外小本身的菜也够你妈留啊嘛，我面上也够你尝尝的呀啦，啊你吧，我面上的菜妈妈家，都俺们那家里，俺可还本身的菜。 大叔，你阿姑阿妈老生的皮包，哎哩，把你阿媳妇嘞，这边东西呗。看娃个男生不看过，这两出来这么路，男生个哥哥应该上山的阿爸哎。看娃个靠超来呢，老魏那这边咋了嘛呗？过一阵就将地皮阿刚们没地阿乌嘿，老魏跟你在门我前面阿妈呗，文斌那阿地皮阿妈包。你阿你妹那苗苗变多了，变苗都有钱了吧？看娃哎，这边老白也在，你是哪么路吧？ 嘿，好个嘞喂，千万莫把会追出你家嘞，哪吒哪吒，表姐是一模样嘛表哩。好，这里可那边，俺若这没有听到会追了，当然走嘞。看娃个男生个面上头皮哦，欧里个东这个人啊，男生也得咱英里跑到咱的大娃哎。这里，这里啥不苗苗人个也超的回来哎，要偏帮不送走这里扒拉路哩，拉不啦？奶奶千万莫追你路是干娘的呀？ 多啊，路边那看娃么表嘞？哎乖，怎么样哟？别人也变样嘞，弟弟别着哩。哎不，怎么样变样的路，多啊么表也得了不？但怎么又来差吧？哎乖，咱那怎么没有？你讲完了？你们也要常常没别着哩哎。啊，看来都是么变样不嘞？我瞅着要不送走对吧？带来哩。刚来刚来，都还要洗碗，一块块面嘞。啊，你来等我洗完了，咱们们谁别要吧？哎乖。 没有吃吃看看，扭扭吹吹的自家表妹嘞，看娃个男生啊，表姐的娃哎，这路明明个主人都个进路也没，各自都来看娃个，不问年龄多大了嘞，婆婆以为谁来都来吧，看娃妹妹嘞，男生妹妹个，等俺在那边边哦，啥地方伢个你想讲个，没谁没拿手的路，表姐来啥都没吃的，男儿路亲戚也够麻将送转嘞，婆婆要人你是龙家面目路，看娃路大妹嘞，男生路大妹个，什么大城内路也没吃看家嘞。 第六那边龙哥也都能老个傻逼哦，看完呢，男生哈吃都没吃拉家的。
တငယ်ချင်းဘွားကနေချစ်သူဖြစ်လာကြသူများမို့လို့တုံနဲ့တူပြောမနာဆုံမနာနေဟန်ငါဟဲ့နဲ့တင်းရင်တင်းပြောမနာဆုံမနာရှိလာပါရဲ့ခဝါတို့ကနိုင်ဆွမ်းတို့ထက်ဆိုင်တော့စီးပွားရေးအခြေအနေကောင်းလာရဲ့လို့ဆိုရမယ်ခဝါရဲ့အမေကနန်းနှဝန်စည်းထဲမှာကုံစုံဆိုင်ကြီးဖွင့်ထားတယ်ခဝါကလည်းဝေးတင်ကျန်းနဲ့အိမ်မှာခွင်ကားဆိုင်နဲ့စောင်းကားဆိုင်လေးကိုတွဲဖွင့်ထားတယ်နိုင်ဆွမ်းလိုပဲခဝါမကတော့အဖေမရှိတော့ပါဘူးနိုင်ဆမ်းမမေကတော့ပန်းနာရင်ချက်ယောဂါရှိသူမလို့ဘာမှလည်းပင်ပင်မမမလုပ်နိုင်ရှာခဝါမမေလိုစီးပွားရေးအမြင်လည်းမရှိတာမလို့အိမ်ကြဝင်ကိုနိုင်ဆမ်းကပဲယူရပါရဲ့နိုင်ဆမ်းတို့ငားနေတာကအိမ်ကမြောက်တကုံ36ရောက်ကမှရှိပြီးတော့ခဝါတို့ကတော့တောင်းကလာနန်းနာဝင်ဈေးနာမှာပဲနေတယ်ဟဲ့တာအမေအမေသူရေးစာကိုကြည့်နေလိုက်တာများဒီကအမေတို့ကမှပဲမရှက်နိုင်တော့ဘူးဟာမမေကလေအမေကချစ်စွန်းတို့မျက်စောင်းထွေးနဲ့လှမ်းလောက်လိုက်တာမလို့သူကရှက်ရှက်နဲ့ခေါင်းကုပ်ပြီးတော့ခဝါကိုနှာခေါင်းရှုပ်ပြမိနေနဲ့သူ့ရုပ်ကပြလှပြန်မလှပဲနဲ့ကြည့်ကျင်စရာလည်းမရှိပါဘူးအမေအားအေးပါဒါဆိုလည်းနေမကြည့်ကျင်မယ်နဲ့ကြည့်နေရမှာဆိုလို့ငါပြန်လိုက်တော့မယ်နိုင်အာအဲ့လိုတော့လည်းမဟုတ်သေးဘူးလေခဝါလည်းစိတ်ကြီးပဲဒီတခါတော့ခဝါကသူ့ကိုမျက်စောင်းထိုးပါရဲ့မမေကတော့ရင်းမွှေးနဲ့မိဖို့ချမ်းဘက်ကိုရှောက်သွားတယ်နိုင်စွမ်းကခဝါဘက်သို့မတိမတာတိုးရွှေ့ထိုင်နေငါမျက်စီထဲမှာတော့ကဘာပေါ်ရှိရှိသမျှမိမတွေထဲမှာနင်ကအလှဆုံးမှာခတ်ပါရဲ့အမလေးအပူရီလာပြောမနေစမ်းပါနဲ့ဟုတ်ပါကျူအိုက်တယ်ကဲကဲငါ့ကိုလည်းအလုံးချောင်ပြောပြအောင်နိုင်နင်လှုပ်ရှင်တတိယသဘောရောကောင်းရဲ့လားဦးမင်းဝင်ကစိတ်သဘောထားပြေးသွားရဲ့ဟာအရန်လဲကြော်တယ်သူ့ဝန်ထမ်းတွေပေါ်မှာလေးစေတနာထားတယ်ဦးလေးဦးမင်းဆောင်ပြောတာတော့ဦးမင်းဝင်ကသူ့ကိုယ်တိုင်အရန်ကိုခက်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 ရုန်းကန်ခဲ့ရတာတဲ့ဒါကြောင့်လေအစင်မပြေတဲ့သူတွေကိုစာနာဖေးမာရဲတဲ့ဒါဆိုနင်သူ့စီမှာလှုပ်ရတာကံကောင်းတာပေါ့အေးငါလည်းဒီလောက်ရလို့လို့အရန်ကိုပြောနေတာ။လာကလည်းအရင်လာကတည်းကသုံးစားတော့ပူရရဲ့လေ။ဟဲတကယ်ကောင်းလိုက်တာနဲ့ရဲ့နင်အစဉ်ပြေသွားတာပေါ့။အစဉ်ပြေအောင်နေမဟုတ်ဘူးဟဲ့မိမယူဖို့ပါစုလို့ရပြီ။အမဲဘယ်သူကယူမဲလို့ပြောလို့လဲ။အခုမယူလဲနောင်ယူရမှာပဲလေ။နင်မရလဲငါတို့သားမျိုးခင်မမဲ့သူ့သမီးလို့တော့ဝေးကြီးအစဉ်မပြေတဲ့သူရဲ့လက်ထက်တော့ဘယ်ထက်နိုင်မှာမလဲ။ဒါကြောင့်လဲနင်နဲ့ငါနီးဖို့အရန်ကြိုးစားနေရတာ။နင်လဲငါနဲ့နီးစင်တယ်မဟုတ်လားယင်။နိုင်ဆန်းကဘေးကျင်းရှင်ချိုင်နေရဲ့ခဘာကိုပခုံးချင်းတိုက်ပြီးတော့ခက်တိုးတိုးမေးလိုက်ပါရဲ့ဖြေလေခက်ပါမဖြေချင်ပါဘူးဟဲ့ဟဲ့ဟိုမှာနင့်မေလာနေပြီဟိုဘက်တူခဘာစကားကြောင့်နိုင်ဆန်းကခဘာနဲ့လူချင်းခွာထမ်းလိုက်ရတယ်ဟိုကောင်လေးအပူကြီးလုတ်ပြမနေနဲ့နော်နင့်အကြောင်းများမသိရင်ခက်မယ်မိဖို့ကြောင့်မှပြန်ထွက်လာတဲ့အမေကနိုင်ဆန်းကိုလှမ်းနောက်ပြန်ပါရဲ့ဟာဗျာအမေကလေမင်းဝင်ဒီနိုင်ဆန်းမောင်းနေရကားနောက်ခန်းထဲမှာထိုင်လိုက်လိုက်နဲ့လမ်းမေးမြင်ကွင်းတွေကိုငင်းမောနေတယ်။မနေ့ကကြိုက်ထုံနာမှာဟိုတယ်တလုံးဆောက်ပေးဖို့ကိစ္စနဲ့ပတ်သက်ပြီးတော့အေးတကြီးသွားဆရာကိစ္စပေါ်လာတာမလို့နိုင်ဆန်းကိုခေါ်ကသူကခီးထွက်ခဲ့တယ်။နိုင်ဆန်းမင်းရရဲ့လားခမညာ။အော်မင်းကားမောင်းရတာအဆင်ပြေရဲ့လား။တကယ်လို့အိမ်ငိုက်လိုက်ရင်လည်းတနေ့ရမှာကားခဏနာပြီးတော့နားလို့ရရဲ့နော်။ကျွန်တော်အဆင်ပြေပါရဲ့ဆရာ။အဲ့လေအိမ်မငိုက်ပါဘူး။ဆရာအိတ်စင်အိတ်လေးဆရာအဲ့လိုအစဉ်ပြေအောင်ကားကိုစပီမှန်မှန်နဲ့မောင်းပေးနေရ။အေးအဲ့ဒါကြောင့်ဆော့ဆော့တော့ငါအိပ်ပျော်သွားတာ။ခေါင်းနောက်နေတာပြန်ကြည့်လာလို့လူလက်တော်တော်အစဉ်ပြေသွားရဲ့။ဒါနဲ့မင်းကိုရောဖုန်းဆက်ထားသေးရဲ့လား။ကျွန်တော်ကြိုက်ထူကနေဖုန်းလက်ဆက်ပြီးတော့ပြောထားပါရဲ့။အိမ်မှာရောဖုန်းရှိရဲ့လား။ဟုတ်ကဲ့တခါတော့ဖုန်းကလေးဝယ်ထားပေးပါရဲ့။ငါလည်းအိမ်ရမျိုးသမီးကိုညိုင်မယ်မပြောဘဲနဲ့ထွက်လာခဲ့တာ။မျိုးသမီးကတော့ငါပြန်လာမျှော်နေတာဆိုတော့ညိုင်မယ်ဆိုတာပြောမသွားအောင်လားဆိုပြီးတော့စိတ်ကောက်နေကလေးရဲ့ကွာ။မင်းမာတော့စိတ်ကောက်မဲ့သူမရှိတာတော်သေးတာပေါ့မင်းကလူပြုံမို့လို့အခုလိုလွတ်လွတ်လပ်လပ်အလုပ်လုပ်လို့ရတာအိမ်အောင်ကြတော့မင်းလည်းလွယ်မှာမဟုတ်တော့မင်းမာဆိုတာသူတို့ယောက်ျားရဲ့အချိန်တွေကိုသူတို့ပဲရာခိုင်နှုန်းများများလိုချင်တာကွာတတိယအခုလိုပဲကြုံရင်ကြုံတယ်လို့သူရဲ့ဇနီးချောင်းကိုထက်ထက်ပြောတတ်တယ်ထို့သူပြောတိုင်းလဲမျက်နှာထားကအနူးညံ့နေတတ်တယ်တတိယဟာသူဇနီးကိုတော်တော်ချစ်ပုံရပါရဲ့နိုင်စွမ်းကဦးမင်းဝင်ချောင်းကိုတွေးမိနေတယ်လို့ဦးမင်းဝင်ကလည်းနိုင်စွမ်းချောင်းကိုတွေးလာတယ်ဒီကောင်လေးကိုအခုချိန်မှာသူကတော်တော်ယုံကြည်အားကိုးမိရဲ့ကောင်လေးကရိုသားတည်ကြည်ပြီးတော့အလုံးလုံးတဲ့နေရာမှာလေးစေတနာလေးချပြီးတော့လုပ်တယ်။ကောင်လေးကရုံးဝဝန်ထမ်းကောင်မလေးနဲ့လေဆက်ဆံတာအတီတီတက်တက်မှာပဲ။စီကလေးချပြီးတော့ဆက်ဆံတက်တယ်။အယောတဝင်းပျော်ပီလောက်တာမျိုးလည်းလုံးဝမရှိခဲ့။သူကနိုင်ဆွမ်းရဲ့အနေထိုင်တက်မှုကိုဘလောက်အရေးပေးပေးကိုယ့်နေရာကိုတည်တက်မှုတွေကိုလည်းသဘောကျလာမိတယ်။ဒါနဲ့မင်းကြီးလေးကဘယ်ရွယ်ရှိပြီလဲနိုင်ဆွမ်း။ဒီနေ့စံတန်းဖြေရမှာပါဆရာ။ဟာဒါဆိုအရေးကြီးပြီပဲ။ကောင်းကောင်းယူဆိုင်လိုက်ပါ။ပညာရေးအတွက်လိုအပ်လို့ကုန်ကျစရာရှိရင်လည်းပြောပေါ့။ဟုတ်ကဲ့ကျေးဇူးတင်ပါတယ်ဆရာမင်းဝင်ကခကြခနာများအိပ်ပျော်သွားပြီးတော့အရာမှနိုးလာတဲ့အခါခေါင်းချမွေခမမက်ပြန်ထိုင်လက်ကားပြင်ဘက်သို့လှမ်းကြည့်နေတဲ့နိုင်စွမ်းကိုမေးမိရဲ့ဘယ်ရောက်ပြီလဲပကိုးကျော်လာပါပြီဆရာဩရောက်တော့မှာပဲဖယဲသီးဆိုင်နဲ့နေတွေ့ရင်ခဏရပ်ပေးကိုမျိုးသမီးကဖယဲသီးကြိုက်တယ်လေသူ့အဖေကိုဝယ်သွားရအောင်မေးဦးမင်းဝင်ကခက်ပြုံးပြုံးပြောရင်းကသူ့ခေါင်းကိုလက်ဖြစ်ဖိထားရအောင်နောက်ကျမှန်မှတစ်စက်မြင်လိုက်ရတာမလို့ဆရာဘာဖြစ်လို့လဲခေါင်းကိုက်လို့လား
Igwa, kau ni malah ni sisi ni demi ibe. Rasulai kakna ya biar abjad cakap biar legal itu dan sulai balas ya. Indo kau nama sebiji resursure, bampin nalu ya ni alih sih. Ei nama kakna wenya mana? Kau dah luda lupa lo. Nasanya kakku sesa mau nabi ya lembih tu kui sen laba ye. Adu main tu ya lah cemaroh. Kui kau ni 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 lalu ini, dah abjad buat sih kan? Laba itu lah. Sen lalu ni kan, sen nyuruh tu bi om ya ni. Salo tarik di da bengalu ni rigu lam ni layak eh. Ha, dah lah jila. Nga di siya ni kena nga pisa ni ya. Di dui mai ni ma. Dalam da le bampi siya ni ya si mamati u. Mea belu lu tira li. Di ma la dhe du diya we gap jalu waisho fong sa da ne zeno la bian bina tira ba siya. Di niya liya da le da. Di niya dudu layak in belau gam le. Bengalu dui ni u jizin ni lu wina u dobyo bi gua. How guess ya? Nga suan nga recession badu tra da ba eh. Kena jarak wenang kau ni nanti jauh lagi. Wenang aku panggil tu pun biar malu. Mewenang nanti semua aku tuan bantu wenang kebaya. Dalam cermin aku lasan cari naya ni. Tapi aku temanya aku lasan cari ikan ni. Tapi aku lagu mewujud nanti rana jejeri. Alang aku tu kalai je nanti dunia ni aku. Di nanti tu nanti jalan aku konsum buk sekuya dua baya. Nanti ni mana malu umi wenang nanti semua aku cawan tu biar lagi. Kau mewujud mikau mau mewu mewu cawan biar nanti semua. Kau mula tu mian jangan terbang nasi macam itu, mewu orang ada terbaca ni, mula tu mian terbaca melu cene. Dalam sejarah mian tu kau mampir sejane, amye kaji mian mau ni amye rumah pupa, tu dua sama siapa cincu nak show pun jala, show orang alu jual lewang lu bila, alu show mian sendiri nama la. Nasi anga alu di kubing kau ni la kalai je, cuma mana bawa nasi anga, tapi yang itu cula gaya ye. Show je ini mah tu kau show dah dua bila, umi mian dua sama kisah si le lai bila ye. นายส่วนก็ไล่ไปเลยยังอาจจะสิ่งก็เช่นวันที่คุยเช่นมาอย่าไปอ่ะก้าวคนที่เรียกเข้ามาหรอฉันจะก้าวเข้าหาผู้นำไปอ่ะฉันจะไม่ดูแลลูกเจ้าก็ทรมานไปไปดูเลยนายส่วนมาเขมียะอุ้มไม่ไหวลูกเลยจ้าบ้าฉันจะเอาจีก้าวเว็บบอร์ดเข้ามาจีก็ไปดูจงพิมพ์จูเซนมาพูดในรถเขมียะก้าวจะเอาไล่ไปหรอบ้ากูจะเอาที่อันนี้ไปเช่นวันต่อไปจ้าไหมนายส่วนก้าวมองดูก็ว่าไล่ไปอ่ะไล่ไปอ่ะก้าวมาสั่นเลย ไอ้ปู่เรียกก้าวมองชัวร์ตัวแกบีตัวลุงเองบอกจะกลับมาดิฉันเช่นนี้ตัวแล้วไม่ไล่ไปนายส่วนงานเอเชียที่เขาว่ามาเยอะจังเลยสิจะอยู่เจ้าก็เอเชียตัวชัวร์ละกันไปดูเลยกูจะนอนนายส่วนมาเสียกระโดดก้าวมองไม่บุ้มไม่เหมือนกันเลยจ้าวะอ๋อล่ะล่ะวันที่นี้ตีอาคู่เป็นเส้นละบาลีไหมขนาดจ้าเราเชิดเป็นพ่อพ่อเฉยๆเลยเนี่ยจะบอกว่าจะเช็ดตาลงละบาลีมีดมีเจ้าก็ตัวเชี่ยมาเยอะละกันไปเสียกระโดดเป็นดูดีลุ ตีมาไล่เบี้ยตัวก็ไม่ได้ใช้วิอยู่ที่เบี้ยเลยไม่อยากนั่งสวนละเข้าไปเขมียะไม่สู้เบาจะเป็นดูดีก็ตัวก็เชื่อสงการส่งแก้ไขจีบีอับย้อนเลยจำมาลูกตัวก็จะเป็นดูดีก็น้ำเลยตัวจีนไม่ได้ไม่จำไม่เสียจะพ่อว่าเบี้ยเบี้ยชิจูทาร์ลีไม่จำจานี่อะไรจะว่าบีเบี้ยจำเฮียน่ะจุ้ยไว้ลูกตัวเบี้ยทาร์ละเอ้าคือจะเลยจ่อเลยตัวเบี้ยทาร์เลยปงเส้นน้ำกวาดสุระมาสู้ลูกเบี้ยเลยจ้าบ้าอ๋อฮะฮะแก เอ้าลูกไม่ยอมเจ็บเยอะแล้วมั้ยไม่ยอมเจ็บสักหน้ามั้ยหรือลูกสามลูกว่าอู้ดูว่าลูกเชื่อเราตัวมาสิทราบอยู่ถ้าเสียนี่นี่จะได้ดูมีเรื่องเข้ากูมีตาจูบงั้นสั่งยังไม่ใจเดียวจะสั่งเชื่อเยอะเยอะเนาะเข้าแก่บ้าเสียกันหรอโอ้ลูกยามีเอ้ยเขาว่าอีเลือดจู่อ่ะเต็มหมดนะจู่เสียกันหรอลูกคอยไม่ใจบุจู่ว่าไม่ใช่จีเอลีมันมาอยู่เว้ยมันมาลูกเอ้ยเข้าบ้าเข้าแก่บ้ามามาแก่ๆเดินทางมาหรอเหรอเดี๋ยวเราใครกันนะข้า
စိတ်သက်သာရကထိုင်ကုန်မှပြန်ထားလိုက်တယ်။ခဏကြာမှတော့ဂျွန်နူကအေးခွက်ကိုနိုင်ဆန်းရှေ့မှာချပစ်လိုက်ပြီးတော့မင်းဆရာကတော့တိတ်နောက်တက်တာအသက်သာကြီးလာတာတစ်ခါတစ်ခါကလေးစိတ်ကမပြောက်ချင်းစိတ်လည်းတိတ်ရောက်တက်တာသူနောက်နောက်ပြောင်ပြောင်ပြောလဲစိတ်မဆိုးပါနဲ့မောင်းနှိုင်းဆွန့်ရဲ့သူခင်ဗျာသားသမီးကလည်းမရယောက်ျားလုပ်တဲ့သူကလည်းအလုပ်များရန်ကုန်မှာလည်းတငယ်ချင်းဆိုတာတရင်တနေပြုမွန်နေလေးပေါင်းလို့ရတဲ့အဖော်ပေါင်းကမရှိဆွေမျိုးလည်းမရှိတော့အထီးကျန်ပြီးတော့အဖော်မင်ရှာတာအိမ်မှာဆိုလဲအတော့ပဲဆွေမျိုးသားချင်းလို့တင်းတနေပေါင်းနေရတာအတော့ကလည်းသူ့တန်အောင်စင်ဖြစ်ပြီးတော့ဒီမှာနေနေရတာဟိုရင်ကဒရိုက်ဘာတွေတော့ကွာကြကြအဖိုးကြီးတွေဆိုတော့သူ့ပေါ်လာလို့ကိုအဆင်မပြေဘူးလေမင်းကြတော့သူ့မောင်ရွယ်လည်းဖြစ်ရေမုံမုံပုံစံမျိုးလည်းဖြစ်တော့သူခင်ချင်းရှာရဲထင်မရဲ့ကွယ်ရော့ရော့ဒီမှာဒါကရော့ရော့ဒီမှာဒါကားကိုတော်တော့ဒါကားတော့အေးလေးတော့ရင်တောက်လိုက်အောင်နော်ပြီးမှလှုပ်ရှားရှိရလှုပ်ချားနေမော့ဟုတ်ကဲ့ပါကြောနိုင်စွမ်းကအေးတောက်ပြရနဲ့တော်တွဲကိုယူကကားကိုတော်ဘက်သို့ရှာလာခဲ့ပါတယ်ခဏကြာမှတော့မမကအိမ်ထဲမှလှမ်းထွက်လာခဲ့တယ်အဖြူအသားပြော့ကြော်တဲ့မြမအင်ကြီးခတ်တုံးလေးနဲ့အဖြူခံပေါ်မှာအနီးအခန့်တွေတိတိလေးတွေပါရဲ့မြမလုံးစီကိုရိုးရှင်းရှင်းဝစ်ဆင်ထားပါတယ်
อาม่าเอวิสาเซมบงาลูจิสันเดียงเทียดอเลยตัวละเลวชาบงาลอบเชลกาเนนัทชาเลนูเนจิเลนีเลยตัวยูยูตตางี้จิเนไลบีมาอาณาเซปิเมนาลอยเนกาหนาวแกนตะกาโกอึดเซพ่นไปไลเจอะลาวเลมลูบาวไนซวยเนาซอมมะปาตามะกาตะกาพ่นมะซิติโลเปียวเยเนกาบาโตลั่นจะไลบาเย นายสวนก็มิงลาซีกับบากิมากับกวนเนี่ยที่ลูกเสียมิวกูมามากับบ้าเจ้าลาบาลีลูกสันนี่นายสวนที่เรากล่าวมามาลูลูฉันตายมีดมีเรื่องจะกงสันดาสาเรชอบเป็นสันนารีเวทตัวจ้าจ้าลีที่ลูกเล่าก็ยังเนี่ยเสียมิวกูมามาลูลูมิวพูลาจ้าจะไม่ชี้ลูกตัวเชมีเย่เมื่อไรไล่เข็คเขมียาลาลีบ้าเจ้าเนี่ยเลยลูกเอลูกขอละอ๋อฮะฮะเก๋มามากับลูเชียวเชียวลันจินิโกพี่เว่ขัดตัวเชียวนี่เย่ โดนเอาจังหวะส่งเนื้อเนี่ยสั่งเชื่อมาเยอะเลยเจ้ฮะมามาตีมาทาร์เลยวิส่งเนื้อเนี่ยลูกที่นี่ไปฟงเสร็จจมลูกที่มามามาตีใจจะจะสั่งเยอะอยู่เลยใส่กระสุนไหมสั่งเชื่อก็มาเลยกับผิวเส้นวิส่งสีจะสีกับผิวชะก็มามากับวิส่งเนี่ยเพิ่มจานนี่เลยตีลูกยูชิเห็นปงจันนี่มามาใจจันนี่ละตุ้งเงี้ยเนี่ยช่วยอันนี้เลี้ยงช่วยที่ใส่ส่งจมอยู่ส่งงานจะจีเทปีเนาะนายส่วนงานมามาไม่เอาเวลากูเอาเนี่ยมีไป สั่งเชิงก็มาเลยกับวิศวนิโกทบุบิยาเนี่ยมามากับนาวนามายันเนี่ยนายสันเป็นตัวขับยนต์เล่จีเนี่ยเก๋รู้ว่าลูกขอได้สัวที่มีมั่วละที่ทบุบิกับบอยยังปุ๋ยเราเนาะพี่ฮอบะเจ้าสัวสายกุริยาเฮาเนี่ยสั่งเลยไล่ลาเกลปลาสาวดีเลยเว้ยเอาไหมตอนตะโกงว่ามีบ้าไม่กลืนเนี่ยจังตัวลุ่มลุ่ยนายสันก็คุมมาตัวเบาๆตัวก็ทบุบิกับทุกวีทุกเตปุบิยาไปพี่สิริอาลงสมะมามันอยู่เนี่ยจังตอนตะโกงว่ามีบ้าไม่จังตัวทุลักเลย เจ้าจะเลยมามาเนี่ยดูก็เลยจะอุ้ยซะสายกุริยาเนี่ยสามสามโมเดลเนี่ยตัวมาเปลี่ยนลายไปที่เราเล่าใจเล่าใจมามากูเลยดีใจยาไปดีใจก็เรามามาเนี่ยปะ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 น้องๆเปลี่ยนมาเปลี่ยนสูบจมูกเจ้าตัวเศรษฐีคะแนนเสียงยาไปไหมแต่แกนั้นเจ้าเรามามาเสียก็ปอบเปลี่ยนมาเผาจ้าผิวเส้นมือชีรากูตัวน่าเลยยาไปอับยันเลยมานายสังก์ก้ามเอาเนี่ยอ่ะมามาที่เราเว้ยเมียตัวตัวหลุนนี่จ้าละ มามาจีโร่ลูกพี่จ้าติดต่อมาจ้าดิวนายส่วนใหญ่อามานายจ้าเองเนาะยังน้อยทำอยู่เลยเราอยากเอามาเมติวอายสิเวทเพื่อที่จะลงตัวเบี้ยกางโชว์อะไรมีอยู่ในแบบเชิงกงนี่แกละน้าจ้าทำอยู่เรียมามาเอาใจเชื่อมาเบี้ยเชิงอุศราตีไรเมื่อเสียเลยมามาจ้าได้เบี้ยเชิงมาเป็นไหนเนาะแต่พี่เป็นไหนรู้อะไรที่จะไหนเลยตาดมีมีเสียเลยไปอาบอเบี้ยมามาไม่ต้องเว้ยมาต้องเว้ยมาเสมอนายส่วนใหญ่อดีตไม่สวยแต่ที่ก็รอยดอกชี้ใจจ้าแม่ตัวเรียบเป็
Sana na muzhen na pakong jen shen na me me. Turo ne yin ni pang mo zaro nyam mi u na sa ye. Eiro mama de pibi ne peyo la la bo. Biro duro ria le tatami gozi ne suro. Tane tane galiri bina e drabe. Lo shou ne cha li. Mama zaro dame yu zia gaysa ime shi be ne. A la ni ra. A za u kulu lu e ni ra mi ba me gali si toa toa pisi bini ra. Biro di ya da de biro jina siya gao ma la lo le di la ya. Dine puro nan suan le mama u gu ni ge ye dre kudo dwa ya ba ye. Mama's gago na tari ne tu mama gu li sa mi ge ba ye. Tu se te mama bo shen lem ni o ve ne. Nu tu ye ni mu gu sa ten kan za la ye ni dine pini ge ye. Di, ma we bi ye trai bao da po za ye la. Da po za ye ho bat na bu ra o lo ni di ye. Nya ye a wing ka ni ye cho ka ne ma toa trai bi o bian tra la ye me wing a. Ma ni gong shi ma chan ye. Da na wo do na pi po ni ye. Di na ga pi sha o ne me mi ye ka. Di ga mi mu to to li bian pi ba ye. Ni zan ma o. เมียนน่ะแลไม่ชุบไม่ชินเนี่ยบาเพ็ดเนี่ยล่ะมาว่าตีตั่วไดรเวอร์หมองหน้ามาอะရှင်ขอท้าพี่แล้วหมองกูรันป้องจีไปมาตีเสียวหลุดไปแล้วจ้วยมีเปียวยีเซนตั้วหลุบาเอาหลุล่ะบ่าวมีอ่ะเลยเอ้าจ้วยมีรู้สึกเฮาเหยล่ะหลุมีนี่ล่ะมินจีอ่ะตลอดเปียวนี่บ่ป่าวเจ๋นเนาะอ๋อเปียวล่ะบ่าวมาเว้ยตีตีนี่มีบ้าแม่กะเลจ๋ามาปิสิตั้วไว้แกยาเลยอะยังจีนูเสียก้าวนะพี่รอหึหมองหลุไลตั่วไดรเวอร์ลี่อ่ะเลยไล
တစ်ချက်တွေလည်းဖြစ်မနေရတော့ဘူးပေါ့အားလုံးဆင်ပြေတော့တီးရပြောတာပေါ့မိမမျက်မှောင်ချုပ်ကတီးကိုအကဲခတ်တယ်ဒီမိမစကားဟာအတီးလားနောက်နေတာလားဆိုတာတခါတခါဝေခွဲရခတ်တယ်တီးရသူမော့ကြည့်ရင်နဲ့အမေရုပ်ကြီးကဘာဖြစ်နေရလဲမျက်မှောင်ကြီးကလည်းကုတ်နေလိုက်တာအဖွားကြီးနော်ခမရတက်ကမငဲတော့ဘူးကိုကိုကို20ကျော်အပြိုလေးမှတ်မနေနဲ့ရောရောရောလုံးမယ်တော့မကြမ်းနဲ့နော်ဟုတ်တော့ဘလိုက်လူလာကျင်းနေလိုက်တာတရားဘာများလုံးမိလို့ပါလဲရုပ်ကမချုံမချင်းနဲ့ဘာကြံစီနေမှန်းကိုမသိဘူးစပွန်ဆာပေးဖို့တော့မကြံစီရပါဘူးမောင်ရဲ့ကြည့်
Jauh dari sekarang, awak semua kami lucu, no? Dua bandu di, kamera ada. Cibau, cibau, dua dah ia cut lagi. Kau yang kau leh mana biasa leh bau. Cibau, cibau su. Memang agak cepat dos leh nilai jamu lo. Tiga tu kanggo langkang a, membantu soal leh bau. Cisu cino, bagi cium soal leh jema. Ha, leh memang jual memang gua. Asal no memang yang mana agak tiga cedok bawa gua, membantu mana mumi dua bau. Tuduh tu kan mengumpi cibau ne, nasi kuca memang leh je. ทุกคนมาดูมีวัตถุประกอบเช่นกันเนี่ยปุ่นในตัวเลยตัวก็มีลมพุ่งจะเลยจอดที่ก็ตัวก็มีลมจะพันไม่ได้ก็ปะคงจมยันเจขมยานอ่ะเด็กเชื่อเสียงกลางลูกยามนี่เนี่ยมาเอาเสียงจวงซาตัวก็เปลี่ยวลูกบ้าที่มาเด็กเชื่อมาช้าตัวลีมาเอาเสียงมาดูมาไม่เชื่อไหนมูนายเสียงหัวเราะตัวมาเอาลูกแค่นั้นหรอแม่ไม่มาเย่ที่กลางนี้อาชีวะตายเชื่อใจเลยพี่เอ๋ตัวลีอะไรพี่เอ๋พอได้เห็นเสียงเสียงเลยเนาะตัวอาชีวะบ่ ตัวบ้านเราเมาเลยเสียงเท่าไหร่นะปอพี่เอ๋ตีคู่ตลอดเมาจะจีฟงสับพี่เอ๋ก็จีก็จะเอาเนื้อมาเจาะละเมาตีที่ทำยังละตีเลยคู่ไม่ใช่เสียงเนื้อเลี้ยวตัวพี่เอ๋แต่เนื้อเราเลี้ยวเนื้อละเอลูเลี้ยวเนื้อไอ้ที่ใส่แทมอ่ะที่ไม่จะเอาเลยเว้ยจะคู่แบบเมาจังสูจะเนื้อตีละเมาอืมเจ้าบ่าวเนื้อจะเนื้อมาตีจะมูชายยัดตรงยาชีเลยจะยังกะตีมวยเนี่ยแล้วจะยังกะมาวยเนี่ยพี่เอ๋ตีรู้ยังมึงละเนี่ยเป็นเลยเนี่ย เมาเสียจะช้าเฉยอยู่ที่ยังไม่ต้องเมาจะเห็นลงมามาไอ้ตรงนี้ยังรีบไปตีหน้ามันนี่ไปบุจะเนี่ยเจ้าตีหน้าจู่กองสมบุเมาจังสูจะเนี่ยใช่ใช่ตีใส่ใจชาพิเศษไหมก็ที่ไม่เจ้าเนาะมาตีจะมูชาเปลี่ยนเนื้อเลี้ยงเฉยทุกเมาจะมูไม่ใช่เนาะตีที่แค่ใส่ส่วนมีมาไหมเมื่อไงตีก็ขับยมยมจีนเองอ่ะตีใส่ส่วนเมาพาลงมาเลยเมาหน้าจีนเอาลงมาบ่ฮะเจ้าเสียยังไม่รู้ละ ตาเราหนาวไม่รู้เปล่าน่าลงดาวไปหนาวรู้มาตีบ้าไปแล้วหรอมาว่าคุณรู้ไหนไหมตีบอกมาว่าคุณไม่รู้ไหนในกิจสารสุดรู้ทุกเวชีเลยตีไม่มีบ้าเอตีอยู่ช่วยพี่ลายเนี่ยมังเบี้ยวกันแล้วเว้ยตีที่สาพอยมาว่าคุณไม่รู้พูดเลยมังบ้าเบี้ยวเบี้ยวตีเดียมาส่วนเนี่ยมาทาบ้าเอมังเบี้ยวเอสการทุกคนสีแดงเลยตีอะไรน่าทาเลยตีที่จะน่าทุกคนรู้สีเลยแกเว้ยตีน่าที่สาพอยมาว่าตีอยู่พาลุมาเลยตับยังมาตีก็บังคับเลยจงอาเชียฮ่าพี่ มาแล้วตีหัวใจยังมาปลาลุ่มใจยังมาเลยตีหัวใจมังกูมังตัวใหญ่ดูดูไปเลยตีเดียมังบอกอย่าตีอาชะตาพี่สาวมาตีเดียมังมองอย่าเจ้าจ้าตีตีตาไปมาเจ้าเปล่าน้องไม่มาอยู่เลยเลยปีอาไปน้องไม่มาอ๋อตีมาตีกันเลยอยู่รู้ใหญ่อยู่จริงเลยอยู่เลยป้ากูอยากเจ้าน้ำเยาว์มีสิวมันน้ำเยาว์เปล่ามาน้องไม่มาอยู่ตีเลยจริงจริงไม่มาอ๋อมาอะไรสักเอาส่วนน้าเจ้าเลย มาเอาหน้าไม่มาช่วยตีเลยตีละเชื่อว่าไม่รู้เบี้ยไม่รู้ว่าตีไม่เนาะแกแกแกจะไปจะไปสักหน้าเดียวป่ะป้าแกอยากเช่าเบี้ยไม่เนาะตีสักหน้าเลยแล้วว่ามาเบี้ยไม่เนาะมาเอาเงินมวยอาบอบจะเลิกกันตัวเป็นนาฬิกาเล็บเชื่อป่วยแล้วขอเลยจามุลุตีก็มองกับเงี้ยสาวทุกข์มองดูไปมาอัตตาอย่าเล่นเอาไรไป นายส่วนลาลีที่มาลาซาในบ้านจะมาบ้านจะนอนที่มาเวสาบ้านไหมสาต้องส่วนเนี่ยเป็นแบบที่เป็นเยี่ยวคนนั้นที่มาใช้เวทำเป็นมือเพื่อทำเป็นสาเนี่ยนายส่วนกูมามาหลังคอจะเพื่อนายส่วนก็เลี้ยเชื่อทำเป็นบุกงอปยายเนี่ยเป็นเจ้าวายนายส่วนไม่อยากเป็นจิโร่เวลาสู้ลาเกลี่ที่มาลาซาไม่มาไล่เนาะมามาลาเสียก่อนมาเนาะมามาจี้อะจะแกลงแม่ปงสะใจมุลุนายส่วนก็มามาใช้เนี่ยสบายกว่าชาลาเกลี่มามาก็ตัวก็มาเจ้าลุไปมาในนั้นสั่งจะมีเยอะแต่
mai. Hei, cik mau sahaja ni ali. Mama awak nenek cuci bala. Kamu ya? Minsia, hendang sah ni ali. Baile, mau cuci mula. Oh, mahu bau. Hendang tadi mau kau no, mama awak cuci ama anak lu ba. Nenek saya, mian mama awak sih zonkai biar mui la. Sih mende milu mian cek ni ala. Mama ngi asu, mian terang sih ni dia. Nilai ngapi ye nenek cek mende nenek biar. Ajar itu kuno kuno, hendak biar sah la. Aku lu cek mau jor, ngapi kau jor, sah ni ni sura. Mau jor, nanti tak sah dulu we. Kaya, mian di hendak cek sah. Anak aku mama awak mian cek no. Hendak lepas jalan lepas boh he. Cek mende sah ni, yau jaya ay biar ye mama ga. Mianu sih ay piar le. Mama usu sih ay lu usu biar. Tiada ti cuci mata pun dah tiada mampu kamu. Mama yang mahu sendal mesti kau ni. Kamu le, mama mahu surau panji jualan mama yang ramai. Kenapa mama di mana bayi mama wanita biar mewah lagi ali? Jangan mama biar mama hujan. Tuhu jenis ini biar biar ni mama jenis ni tukar tanah lagi. Apa yang jenis ni mana jenis lo tiada bermak. Jika ramah mama sekarang yudah nanti cakap aku tukar tepi tepi dia ali.
ခုချိန်မှာတော့သူ့စိတ်ထဲမှာဆရာ့ဟိုတော့အကိုတက်လို့မမဟိုတော့အမကြီးတက်လို့ချစ်ခင်တမိုးထားပါတယ်။နိုင်စံဒီနေ့မမဒီလိမ့်စာတန်းသွားပြီးတော့တင်းနဲ့အဲ့ရမယ်။သူကလိမ့်စာကလေးကိုဖတ်ကြည့်တယ်။အချက်ပြုတ်တင်းနဲ့လိမ့်စာလေးပါပဲ။မမတက်မလို့လား။ဟုတ်တယ်မမတက်မှာ။အဲ့တင်းနဲ့တက်ချင်နေရကြပြီ။ရင်းစရာဆိုမမဆက်တဲ့ဟင်းကိုဘလို့မှမစားနိုင်ဘူး။သူကလေစီဦးထော့ပဲအကောင်ကြီးပဲစားလာရတဲ့သူဒေါ်နုကိုခေါ်ထားလိုက်တော့မှအဆင်ပြေသွားတာမမလည်းဟင်းကောင်းကောင်းမချက်တတ်ဘူးလေဒါဆိုမမအခုတင်းနှံတက်ပြီးဝိုင်းဆရာ့အမြန်ဆက်ကြွေးတော့မှာပေါ့ဟဲ့အမြဲတော့မဟုတ်ပါဘူးအထူးစပယ်ရှယ်နေ့လေးတနေ့ရက်အတွက်ပါမမကအချီချီနူးလေးပြုံးလိုက်ပြီးတော့မှဇွန်လ၁၂ရက်နေ့ကမင်းဆရာရဲ့မွေးနေ့လေမမနဲ့သူကမွေးလာအတူတူပဲမမဇွန်၂ရက်နေ့မွေးရခြင်း၁၀ရက်ပဲချတာပြီးတော့လကုံပိုင်းဇွန်၂၈ရက်ကျတော့မမတို့ရဲ့မင်္ဂလာနှစ်ပတ်လည်နေ့လေဇွန်လတလရက်မှာအထူးစပယ်ရှယ်နေ့၃နေ့လုံးရှိနေတာဘလောက်တောင်ထူးဆန်းလဲပြီးတော့ဇွန်ဆိုတာမိုးကြလာလေဟိုရင်တော့ကတော့တမီးလေးမွေးရမယ်ဖြစ်ဖြစ်တားလေးမွေးရမယ်ဖြစ်ဖြစ်မိုးဝတန်းဆိုတဲ့နာမည်လေးပေးမယ်လို့လင်မားနှောက်ကစိတ်ကူးရင်ခဲ့ကြသေးတာမမကပြောရင်နဲ့ခဏလေးမှန်ကန်သွားပါရဲ့ကဲစကားတွေပြောရင်ပြောရင်နဲ့ဘယ်လိုရောက်သားမနာမသိတော့ပါဘူးဟဲ့မမအဓိကပြောချင်တာမင်းဆရာမွေးနေ့ကျရင်မင်းဆရာမမကိုယ်တိုင်အရသာရှိရှိဟင်းတွေချက်ပြုတ်ချင်းမွေးချင်လို့အားကြောင့်ဒီတင်တန်းကိုတက်ပါလေပြီးတော့မမတင်တန်းတက်နေရကြအောင်မင်းဆရာကိုလုံးဝမပြောအောင်နော်မင်းနှုတ်လို့ရမယ်မမအိနေကြမှာသူ့အန်ဟောတော်လို့ရမှာပြီးတော့တင်တန်းကလည်းတပတ်ကုန်ခါရတက်ရမှာလေဟုတ်ကဲ့ပါကျွန်တော်မပြောပါဘူးမမမမကဆရာပေါ်မှာတခါတခါဆိုရဲလို့ထင်ရပေမဲ့တကယ်တမ်းကျတော့ဆရာကိုသိချင်ကြောင်းနိုင်စွမ်းကတဖြည်းဖြည်းနားလည်ခဲ့တယ်နောက်တနေ့မနေ့တွင်မမကသွားစရာမရှိဘူးဆိုတော့လေနိုင်စွမ်းကအနားမြူပဲနဲ့ဆရာရုံကန်းတို့သွားခဲ့တယ်ထိုနေ့တနေ့လုံးဆရာသွားစားရှိတဲ့နေရာများကိုသူကကားမောင်းပို့ခဲ့ရယ်။နနေ့ပြန်မှာတော့ဆရာကအိမ်မွေးတိရစ္ဆာန်အယောင်ဆောင်ကိုတွေ့ရတယ်။နိုင်စွမ်းလာကွာဟိုဆိုင်လေးဝင်ကြည့်ရအောင်။ဟုတ်ကဲ့။ရှေးလာနေနေကြမင်းမမွေးနေကွ။သူဘာလက်ဆောင်ပေးရမလဲလို့စဉ်းစားနေရကြပြီ။သူကစိတ်တွေပိုင်းလည်းမမတ်ဘူး။လက်ကင်တို့ဖက်နှက်တို့လည်းသူ့မှာအယမ်းများနေပြီ။သူမွေးဖို့ကြောင်လေးတစ်ကောင်တော့လက်ဆောင်ပေးလိုက်မကောင်းဘူးလား။ဟိုမှာကြည့်စမ်းမွေးရှိရှိနဲ့ပါရှမ်းကြောင်ကြီးကလှလိုက်တာ။တီးရခွေးကြောက်ပေမဲ့ကြောင်ကြတော့ချစ်တယ်။ဒီကြောင်ကြီးပေးလိုက်ရင်သူရမ်းပျော်သွားမယ်ချင်းနဲ့ကောင်းတယ်ဆရာကြောင်ကြီးချစ်ဖို့ကောင်းလိုက်တာမမကြိုက်မှာပါတိမွေးနေရောက်ဖို့ကလည်းလိုသေးတယ်ကွမွေးနေကြမှာလာဝင်လေဒီလောက်လာတာမရှိအောင်ပါလေစိုးရင်ရတယ်ဒီလိုလုပ်ပါလားဆရာပတ်စံတော့အခုခေတ်ကခြေထားပြီးတော့ဒီမှာပဲခဏဆက်ပြီးတော့ဆောက်ရှောက်ခိုင်းလိုက်ပါလားဆောက်ရှောက်ခါလည်းပတ်စံထပ်ပြီးတော့ပေးလိုက်မှာပေါ့အေးအဲ့ကြံကောင်းတယ်မင်းကြော်တယ်နိုင်စွမ်းကဆရာစီကနေပတ်စံတောင်းလိုက်ပြီးတော့ကောင်းတာဘက်သို့ရှောက်လာကပတ်စံချင်းနဲ့အကျိုးဆောင်ပြောဆိုညှိနှိုင်းပါရဲ့ထို့နောက်ပက်ရှော့တဲကနေပြန်ထွက်လာပြီးတော့နိုင်စွမ်းကကားမောင်းချင်နဲ့မိမအတူထန်းလန်းလာတဲ့ဆရာကိုငဲကြည့်ပြီးတော့ဆရာမမမွေးနေကြရင်ဆရာရုံးမတက်ဘူးမဟုတ်လား"မနေ့ပိုင်းတော့ခဏတပြုတ်လာရမယ်ချင်နေ"တနေ့လိုရုံးမတက်ပဲနဲ့နေလို့မရဘူးလားဆရာမင်းကငါမိမနဲ့တလေတန်းထဲကိုထွက်တာပဲသူကလည်းအိနေတနေ့လုံးသူ့နားမှာပဲနေဖို့တောင်းဆိုထားတာကို့အတွက်ထူးခြားတယ်လို့ယူဆတဲ့နေမျိုးမှာကို့ချစ်တဲ့သူနဲ့အတူတူရှိနေစင်တာတဘာဝကြပါရဲ့ဆရာရဲ့ဖြစ်နိုင်ရင်တော့ဆရာအိနေတနေ့လုံးအလုပ်ကိစ္စရခဏပေးဖယ်ပြီးတော့မနာမှာပဲရှိနေပေးစေချင်တယ်။အေးပါကွာငါလည်းနေချင်ပါသေး။နေနိုင်အောင်လည်းကြိုးစားပါမယ်။လက်ဆက်တော့မင်းကငါမိမရဲ့ရှိနေတောင်းအောင်ပါဘူးအတွက်ယူထားတာကို။နိုင်စွမ်းမင်းမရီးစားရှိလား။ခမ ्या ရုတ်တဲမို့လို့မမမေးလိုက်တဲ့မိကုံကိုသူကဘယ်လိုပြန်မှမသိပါဘူး။ဒီနေ့ဟာမမဈေးဝယ်ထွက်တဲ့နေ့မို့လို့သူကမမဝယ်မဲ့ပစ္စည်းထုတ်ဖို့တွေကိုကုသေးပေးဖို့လိုက်လာခဲ့ရတာ။နိုင်စွမ်းမမမိကုံကဘာထူးဆန်းလို့အထက်တလန်ဖြစ်နေရတာလဲ။အဲရုတ်တဲမို့လို့ဘာပြန်မှမသိဖြစ်သွားတာပါ။ကျွန်တော်မှရီးစားရှိပါရဲ့။သပင်းရှိလား။ဟုတ်ကဲ့ကျောင်းလေကြီးရှိပါရဲ့။ဒါဖြစ်ရော့ဒါလေးယူလိုက်။မမကသူရဲထားတဲ့သပင်းညက်ကလေးလေးလှလှလေးကိုနိုင်စွမ်းကင်ထားတဲ့ဆွဲချင်းတဲ့တို့လမ်းချလိုက်ရင်နဲ့အင်္ဂလိပ်ဆိုတာဘာရဲမဟုတ်ဘူး။ကိုရီးစားကိုအတွက်အမှတ်တရလေးတစ်ခုဝယ်လာပြီးပြောတတ်ကြတာနိုင်စွမ်းရဲ့။မင်းလည်းတွိုင်းလိုက်နဲ့ကျုံရင်ကျုံလို့သူ့အတွက်သုံးဆောင်လေးတွေဝယ်ဝယ်သွားတော့အမှတ်ရတာပေါ့။မင်းဒါမျိုးတစ်ခါမှမဝယ်ပေးဘူးမှလား။ဟုတ်တယ်ကျွန်တော်မဝယ်တတ်လို့။နောက်ဆိုရင်တော့ဝယ်သွားကြလား။ဒါလေးကိုတော့မင်းဝင်လာရဲ့လို့ပြောပြီးတော့ပေးလိုက်ပေါ့။ဟုတ်ကဲ့ကျေးဇူးပါမမ။နိုင်စွမ်းမင်းကြီးလေးကဒီနေ့ဆန်လန်းဖြစ်မှာဆို။ဟုတ်ကဲ့မမ။မမကစာရေးကရိယာရေးထားတဲ့ဘက်ကိုရှောက်သွားပြီးတော့ဗလာဆောင်နဲ့ဘောမင်းလေးကိုလှမ်းဆွဲယူရာချင်းတဲ့သူချင်းရင်နဲ့ဒါရီကမင်းကြီးလေးပေါ့နော်။ငင်းမယ်တော့မကြက်နဲ့။မမကဒီလိုပဲဈေးဝယ်ရင်ကိုနဲ့ခင်မင်းပတ်သက်တဲ့သူတွေကိုဘာလို့အမလဲလို့စဉ်းစားပြီးတော့ဝယ်နေကြပဲ။ဒါကတော့မင်းမေဖို့လူကြီးဆိုတာတော့အရှိရမယ်အစားစာလေးလိုတယ်။ဒါအိုပါကျင်းလေးပြီးတော့နှုတ်လည်းတောက်ရမယ်။အားစီလည်းဝယ်ပေးလိုက်မယ်။ဟာနေပါစေမမရေ။မဝယ်ပေးရအရမ်းများနေပြီ။မမဘာသာကုသိုလ်ပြုနေအောင်မလောက်ရှက်စမ်းမနေနိုင်စွမ်းရေတိတ်တိတ်နေစမ်းမ။ထို့နောက်မမကအရှမ်းကြီးရောင်းတဲ့ဘက်သို့ဆက်လျှောက်သွားပြီးတော့နိုင်စွမ်း
明天要应酬外面的雇员背包，明天要努力来来也打呢，想远的不问你啦。弟弟看着想漂亮的水位啊，家里虽然不奶奶，妈妈俺说这些话，俺不要白的。都该先进那个栏杆进来，他没有时间住了，那天让下回找追不回，要出门了。嗯，好着好着呢，你们说，忙应酬了吗？没没，他说家里有，这边漂亮的让忙的来没成呢。刚才妈妈，俺俩没有深度对不追不。 南山啊，妈妈那住是阿转，人家原本那山嘛呗，看来就可以找那嘛。南山那边个，南京那边看娃娃，这里也吧哎。哎，都南康那边不是嘛呗？看娃娃，长官里都十小大屏幕了，都干嘛没伢了吧？哦，爸嘞，阿弟追了啦，阿弟追多呢，啥哎？别妈妈，我追车嘛，别拿下来哩。真的，哦，真的是都追来了吧？好啦，他说来打卡哩，妈妈那边设备包，别还别妈当住的去问啥了包。 好给，看哪里呢？南山啊，看娃娃这里啊，你阿都代表下级到来看娃娃，我们追阿爸屋。都阿妈妈是偏少来着，没追给我啦，没追我妈妈偏他为什么？妈妈啊，爸妈妈叫了外面，谁是外面的？看娃，妈妈那都前面来忙着，都讲这个讲明白。以前妈妈下午生意问你啊，我雇员被你啊啦，妈妈哩，我都忙里都包差不了，等等你说说呐。 奶奶，俺做门诊，所有的这些病人也没路看娃娃，谁来不要？奶奶，俺老几了，先别咱们路吧。哦，奶奶看娃娃有吗？哎，没来吧？做娃的，俺今天请来买素了，路过抽不要，抽样别来。好吧，哎，抽的也来水了。这个啥，先别请了路，俺小猫这边的要擦啦啦玻璃。哎嘞，奶奶谁抽到了手表？真的龙生没有。俺妈一边不一样的，下次看哪大表？俺明天带么刚路手表，恁手别来呀啦？没来，瞧瞧。 出来都别来，看哪里呢？你莫别当一票别买，你把这哈，你们那里莫一票哇呗。一些个来表面的，你老出去穿的，谁当嘛莫别买包。你那个俺路没来着，这最近恁谁他妈不路皮话的？没这么进来呢，恁老爹他都没面南下边来，妈一叫个，你又不是来外边的路路呗？恁老帮衬俺嘞，想要你嘞？他们把外面啊面啊面啊都要晒开嘛，没这必要，刚来追嘛刚来追，说起来还没哩。 俺要牛奶奶身上用几岁擦擦的，俺找俺用几亩，等下俺们抽泡奶屋。哟，俺吃着，俺吃着太甜了，俺有菜茶要加这个，俺等着咋留着留着的都没好补手了，俺兄弟。大早嘞，牛俺奶奶里要吃麻给俺娃奶耶。看娃耶，俺吃来着。这都要用几斤肉看俺要咋了，刚刚的要咱们洗肉看娃，俺牛也要几岁这么耶。 南山啊，十来单元回来的，一些个朋友，三年里个看娃子那边来着。嘿，哪来着？他你回来了，好路啦？嘿，好吧耶。俺娘奶呢？恁把单位提楼拉没没约着不？妈妈，俺路表不等没来路吧哈？妈妈，都不隔里外呢。俺妈衣裳洗了没必要，俺衣裳不修多少表，我也拆不来着。恁是啊，没样，俺路表不把等没来着。好啦，妈妈都不讲来着呢，奶。好这哈。 趁那边没黑机，很就要么留着不？省着那么快着不？俺来的这个老师，俺身边要，俺们都是被那看面面接出来来着。妈妈，先来呢，都没有打对称码呗。吃着拉了没没呢？是俺妈妈转手对毛里亚啥来，不要省那边呀。阿苦嘞，妈妈没得嘛，拉上背不？哎呀，那也长你这个外表，谁嘛可能爱查的？再不看妈妈没得嘛，妈妈俺俺拉上背嘛的。阿家是还呢，恁都得听呀，巧了，巧嘞哈，阿得来在叫人们努嘞，不要老搞来先留着。 都没毛，现在在当差钱了嘞。妈妈，刚刚来着嘿。嗯，不老表，我们来让我们对吧？嘿，这路上面了，妈妈，请我背哪样嘞？哎，宝妈，妈妈，看啥子事嘞？下午嘞，可能那谁搞这路表嘞？哦，咋了？不都没说，哎呀，阿龙别走那路了，别去吧，我们嘞。看我个，你牛嘞，表明白嘞。那虽然了，都把他寄来的，各自都留呗。这真是表姐，你敢不嘞？那盘算第一，我那个小背包没。 弟弟，今天没来，哎呀，差个那个，表现状态，奥特都看着锻炼，别是那必要。张努西啊，没不长的都为呢。张努西，张努，张努嘛，对嘛？张努西，对毛西啊，那今天把门那来上下么嘞，蛮奇葩啦。毛啊，表差哎，张努西，今天都要出差来上班没嘞？哎呀，把屁奶奶耶！张努啊，没老来别个来别个来屁，喷呢？哎，喷那个要么屁奶毛？哎呦，咋来没出差哦？哪有？ 啊，这老有了，我啥？他说来么？地老跑，哎，嗯咯，地老地在哪边？那旁边边有巴罗，忙边边边哪巴罗？张努啊，地好几个，表来呢。
ခရီးထွက်နေတဲ့သူကခလုတ်တွေပါရင်ဝတ်တိုက်ကုန်မှာပဲ။နည်းနည်းမောင်မင်းဝင်ကိုလေးစိတ်သွားကြဖို့နိုင်စုံရောတေချာမှထားရလား။မှားချပါရဲ့ဒေါ်နုရဲ့ဒီနေ့တနေ့လုံးဒီဘဲမှမတော်ဘူးဆိုတော့နိုင်စုံကိုညနေကျမှပဲလာလို့ပြောထားတယ်။မောင်မင်းဝင်ခမညာမှလည်းတိမွေးနေတာနီးမှခရီးထွက်သွားတော့သူခမညာစိတ်မှဖြောင်းတာမသိပါဘူးဟဲ့။တိမွေနေမတိုင်ခင်တရက်ကြိုပြီးတော့အရောက်ပြန်ခဲ့မယ်လို့တင့်ဟုတ်တိတိစာမှားသွားတာဒေါ်နုရဲ့အရေးတကြီးအကြောင်းကိစ္စတစ်ခုရှိလို့မွေးနေမြပြန်မြောက်ရင်လေစိတ်တော့မကောက်နေအောင်နော်တည်ရဲ့ဟာဒေါ်နုရလည်းမဥမချွတ်ဖွားဟဲ့လဲပါစီဖဲပါစီလာမလာမမောင်ကဒီညနေအရောက်ကိုပြန်လာမတေရဒေါ်နုကိုပြောခဲ့ပြီးတော့အပေါ်ရက်တို့ပြန်တက်လာခဲ့တယ်ဒေါ်နုပြောကမှတိစိတ်ထဲမှာထင့်သွားရတယ်ဟိုဒါမဲ့မောင်ကတိမွေနေကိုတော့ဥပိ္ပခါပြုမယ်မထင်ပါဘူးတနေ့လုံးမှာ300ထဲပဲမောင်စီကတောင်းတာခဲ့ရလေဒီတမိုးထားရဲ့နေ့ကိုမောင်ကလည်းတမိုးထားမှာပါမွေးနေတာနေမှာမောင်ကအလုပ်ကိစ္စပေါ်လာတာမို့လို့လွန်ခဲ့တဲ့9ရက်ကမောင်ကစင်ကာပူသို့ထွက်သွားခဲ့တယ်မောင်အလုပ်ကိစ္စနဲ့မကမောင်ကိုကူညီဆောင်ရှောက်ခဲ့ပြီးတဲ့တထေးခံလိုက်တဲ့ကိစ္စလည်းပါတာမို့လို့ရွှေ့ရွှေ့လို့မရဘဲနဲ့ထွက်သွားခဲ့ရတာတို့တော့မောင်ကတော့တီမွေးနေမတိုင်ခင်တရက်ဆိုပြီးတော့အရောက်ပြန်ခဲ့မယ်လို့ကတိတွေပေးသွားခဲ့ပါတယ်လင်းစိုက်ချိန်က9နာရီ4မိနစ်လောက်ကတည်းကအိမ်ကထွက်ဖို့စဉ်းစားထားတယ်။ဒီကဝေစာတစုံပြီးတစုံထွက်ဝေကတိတ်ကိုမှကက်ကြည့်လိုက်ဝေကြည့်လိုက်လို့ရင်ကအချိန်ကတဖြည်းဖြည်းကုန်လာခဲ့တယ်။တီးရေနိုင်ဆွမ်းရောက်နေပြီ။ဟုတ်ကဲ့တော့နုတီးခုပဲဆင်းလာခဲ့မယ်။နိုင်ဆွမ်းရေမမတော့မင်းဆရာမနဲ့ဖန်မမကိုဘာလက်ဆောင်ပေးမယ်ဆိုတာအရောက်တီးချင်နေပြီ။မင်းရောသူဘာဝယ်ပေးထားရဲဆိုတာကြိုမသိဘူးလားယင်။ဟိုမသိပါဘူးမမ။မမကိုကြိုမပြောဖို့ဆရာကကြိုပိတ်ထားတာမလို့နိုင်ဆွမ်းကအခက်တီတီနဲ့ညင်ရပြန်နေ။မမကတော့သူပါပေးမယ်ဆိုတာအယောင်သိစင်နေပြီထူချရဲ့လက်ဆောင်ဆိုတော့ဘာများဖြစ်နိုင်မလဲတေကနိုင်စွမ်းကိုလှမ်းကြောနေစမ်းမှာပဲဖုန်းဝင်လာတာမို့လို့လက်ကင်ရဲ့ထဲကဖုန်းကိုထုတ်လိုက်ရဲဟယ်လိုတင်းမောင်ပါဟင်မောင်ဘယ်ဆက် sorry တေမောင်ဒီနေ့ဘလို့မှပြန်လာလို့မရလို့ပါမောင်လေတေကမောင်စကားမစုံခင်ဖုန်းကိုပိတ်ချပစ်လိုက်နေနိုင်စွမ်းမင်းပြန်တော့ဒီနေ့မင်းဆရာပြန်မလာဖြစ်ဘူးဒီလိုပြောကချောင်းနဲ့လက်ချွေအပေါ်ထက်သို့ကျလာခဲ့တယ်နိုင်စံကမမကိုလှမ်းမော့ကြည့်ကြံခဲ့ရင်ကမမတော့စိတ်ထိခိုက်ရှာသွားမှာပဲလို့တွေ့ကတပြင်းချမိရဲ့နိုင်စံနာမှာရက်နေရဲ့ဂျောနုကလည်းခေါင်းတရရဲ့နဲ့ခတ်တယ်ခတ်တယ်မောင်မင်းဝင်ကလည်းမအားတရလည်းစိတ်ကတက်ကိုတက်မချစ်တာနဲ့မဟုတ်ပဲနဲ့အဲ့လိုတွေတော့ခဏခဏဖြစ်နေတော့တာပဲကွယ်မမရဲ့မွေးနေ့မနက်ခင်းတွင်နိုင်စံဒီကြောင်ကြီးထည့်ထားတဲ့ကြိမ်ချင်းကြီးကိုဆဲကမမတို့ channel တို့ဝင်လာရပါရဲ့ဆရာကမင်းညာကနိုင်စံစီကိုဖုန်းလန်းဆက်ခဲ့တယ်နိုင်စံရဲ့ငါပြန်မလာဘူးဆိုလို့တီရထုံးစံတိုင်းစိတ်ကောက်သွားပြီ။ငါဖုန်းထက်ဆက်တော့လည်းမကင်တော့ဘူး။နှပ်ဖန်ဆိုင်တော့ပက်ရှော့မှာအထားရဲ့ကြောင်မင်းမဲသွားယူလိုက်တော့အကောင်စာချိန်ချင်းလက်လာလေးတစ်လုံးဝယ်ပြီးတော့ထည့်သွားလိုက်။ရိုးရိုးပုံတုံတုံချိန်ချင်းမျိုးမဟုတ်ဘူးနော်။အဖုံးပါရဲ့ချိန်ချင်းမျိုး။ပြီးတော့ရွှေပစုံမှာလည်းတီတွေ့မိုးနေကေကိုငါမှထားပြီးသား။အဲ့ဒါပဲဝင်ယူလိုက်နော်။ငါကိုစားမင်းမဲသွားပေးပြီပါ။စောစောလေးသွားလိုက်။ငါတို့အတွက်ဘလောက်လေးနဲ့ထားပြီးတော့ကြိုပြီးတော့စီစဉ်ထားတယ်ဆိုပါပါပြောပြပေးစမ်းပါ။ဟုတ်ကဲ့ပါဆရာ။ဆရာခင်ဗျာအလုံးမအားရဲ့ကြားကအသေးစိတ်ညွှန်ကြားပေးနေရဲ့။ဟဲမောင်နိုင်စွမ်းအစိုးရပါလားချန်ရှိမှာပန်းမင်းတွေရေလောင်းနေတဲ့ဂျွန်နူကနိုင်စွမ်းကိုတွေ့တော့အံ့ဩသွားပါရဲ့မမဖို့ဆရာပေးခိုင်းထားတဲ့မွေးနေ့လက်ဆောင်ပါဆရာညာကျွန်တော်စီဖုန်းဆက်ပြီးတော့မမစီပို့ပေးဖို့ပြောထားတာဟုတ်လားဒီလိုဆိုရင်တော့တင်များစိတ်ကောက်ပြေးသွားမှာမသိဘူးထုတ်ခိုင်းမှာပဲမမကအပေါ်တက်ကဆင်းလာရဲ့ Happy Birthday ပါမမကျေးဇူးနိုင်စွမ်းရဲ့အစိုးရပါလားမမမွေးနေ့ဆုတောင်းပေးမလို့လာရလားနိုင်စွမ်းကအချင်းချင်းကြီးကိုလှမ်းဆဲယူကမမချန်ကမ်းပေးနဲ့မမအတွက်ဆရာပုတ်ခံချရဲမွေးနေ့လက်ဆောင်ပါ။ဘာကြီးလဲ။ကြောင်ပါမမနိုင်ငံသားကြောင်လေးအရန်လာရဲ။နိုင်စွမ်းကကြင်ချင်းရဲ့ဖုန်းကိုဖွင့်ပြလျက်မမကတော့မျက်လုံးလေးတွေရှင်မျိုးကြောက်ပါသွားတယ်။ဟဲလှလိုက်တာချစ်စရာကောင်းလိုက်တာ။ကျေးဇူးပါပဲနိုင်စွမ်းရဲ့မမရဲ့မွေးနေ့ကတော့မင်းကြောင်ကြောင်ပျော်စရာကောင်းသွားပြီ။မင်းပေးတဲ့လက်ဆောင်မမအရန်ကြိုက်တယ်။ဟိုကျွန်တော်လာဖို့ပြင်မဲ့လက်ဆောင်တော့ဆရာလက်ဆောင်ပါ။မမအတွက်ဆိုပြီးတော့မမမွေးနေ့မတိုင်ခင်တပတ်လောက်လိုတဲ့ဆရာကြိုဝယ်ပြီးတော့စိုက်မှာပြန်အပ်ထားတာ။ဟိုပတ်စံပေးထားတဲ့သူကအရင်မကြည့်ပါဘူးကိုရန်တကူးကလာပို့ရတဲ့သူပဲကျေးဇူးတင်ရမှာပေါ့ဒါအောင်မင်းလာပေးရတဲ့မင်းလက်ဆောင်လို့ပဲမမယူဆရဲမင်းဆရာကိုလည်းအဲ့လိုပဲပြန်ပြောလိုက်ဟိုဒါပေမဲ့နိုင်စွမ်းကဘာမှဆက်ပြောလို့ပြောမှမသိဖြစ်နေစမှာပဲဒေါ်နုကတည်ရင်ဒီမှာမောင်မင်းဝင်မှာပေးထားတဲ့မွေးနေ့ကိတ်လေးလာလာမွေးနေ့ရှင်ကဖြောင်းနိုင်မို့ပြီးတော့ကိတ်ပုတ်ဖွဲလိုက်အောင်ဒါလည်းနိုင်စွမ်းယူလာတဲ့လက်ဆောင်ပဲလားအေးလေမောင်မင်းဝင်ကပို့ခိုင်းလို့ तू ကလာပို့ရတာကဲကဲဒါဆိုလေတီးရပဲကိတ်မုတ်ခွဲပြီးတော့နိုင်ဆွမ်းနဲ့ဒေါ်နုကိုကြွရမှာပေါ့ဒေါ်နုကကိတ်မုတ်ပန်းကိုစပွဲပေါ်တင်ပေးလိုက်ရင်မမကဖြောင်းနိုင်လေးတွေကိုလှမ်းမုတ်ပါရဲ့ထိုချိန်မှာပဲတီးရဖုန်းတန်လေးကမြည်လာရဲ့ဩမောင်စီရပဲဟယ်လိုဟယ်လိုမောင်ချစ်တီးလေးဟက်ပီဘတ်ဒေးနော်မွေးနေ့မှာပျော်ရွှင်ပါစေ
မောင်ပေးရဆိုတိုင်းတရားပြောရှင်နေပါရဲ့မောင်ရဲ့နိုင်စွမ်းရောက်လာတော့မှဒီလည်းပြောရတော့တယ်တိ့ကိုနောက်စွမ်းလက်ဆောင်ပေးထားတဲ့ចောင်းကြီးရလေးလာမလာအရင်ချစ်စရာကောင်းတာပဲခဏလေးနော်မဒီမှာကိတ်မုတ်ခွဲလက်စာတန်းလိုက်မလို့ခွန့်ကြွေးစရာရှိရာကြွေးလိုက်ဦးမယ်ခဏလေးကြိုင်ထားနော်ပန်းတို့တေကဖုန်းကိုဖွင့်လက်ပြင်းစပွဲပေါ်တို့လှမ်းတင်ထားလိုက်ပြီးပုံမှန်ထက်ရွှေမျိုးတကြွရတဲ့အတန်လေးနဲ့ကဲကိတ်မုတ်ကြွေးပါတော့မယ်လာပို့ရသူကျေးဇူးတင်တဲ့အနေနဲ့အရင်ကြွေးရမယ်ကဲနိုင်စွမ်းကိတ်မုတ်လေးစားလိုက်အောင်နိုင်စွမ်းဒီကိုတင်းတင်းနေခွန်ကျွေးလာတဲ့ကိတ်မုတ်ကိုမငြင်းရဲလို့သာစားလိုက်ရတော့လေရင်ထိတ်နေရတော့အမှန်ပါပဲမမအခုပြောနေတဲ့စကားတွေကိုဖုန်းထဲကနေတဆင့်ဆရာကြားသွားမှကိုအားနာနေရတယ်မမကနိုင်စွမ်းကိုခွန်ကျွေးပြရနဲ့ဒေါ်နုကိုလမ်းခွန်နေဒေါ်နုမျက်နှာကလည်းစိတ်ရှုပ်ထွေးနေတဲ့ပုံပါပဲဒီကနှစ်ယောက်လုံးကိုခွန်ကျွေးနဲ့အတန်တတလေးဖြစ်ရင်မောလိုက်သေးတယ်ပြီးမှဆိုဖာပေါ်မှာခဏချထားတဲ့ကြောင်ကြီးကိုလက်တစ်ဖက်ဖြစ်ပွေကဇန်နဲ့တစ်ဖက်ဖြစ်ဖုန်းကိုလှမ်းယူလိုက်ပြီးတော့ဟယ်လိုမောင်တီတော့ကိတ်မုတ်ခွန်ကျွေးပြသွားပြီမောင်ဘာပြောစာရှိလို့လဲပြောလေဒီလိုပြောရင်းနဲ့အပေါ်ထက်တို့ကြလန့်ချင်းလှမ်းတက်လာခဲ့တယ်။တစ်ဖက်ကမောင်ရဲ့တပြင်းချတန်ကိုတေချာစားလိုက်ရချိန်မှာတော့မထီတထီပြုံးလိုက်မိသေးတယ်။မောင်တီပြောတာကြားရလားဟယ်လိုတီတီကိုမောင်တောင်းမှန်ပါလေတီတံမိုးထိုင်နေမှာမောင်တီနာမှာနေဖို့ပြက်ကွက်ခဲ့ရတဲ့အတွက်မောင်တို့ရဲ့တောင်းမှန်ပါလေတီကျေးဇူးပြုပြီးတော့မောင်ကိုစိတ်မကောက်ပါနဲ့မောင်တန်ထဲမှာစွင့်ရင်စိတ်တွေပြုံးဝင်လျက်တုံရင်လှိုက်မောနေတယ်ဒီကနှကန်းလေးကိုအတာမဲလိုက်ပြီးမှခဟဟလေးရှင်မောလိုက်ရင်နဲ့ကိစ္စမရှိပါဘူးမောင်ရဲ့။မောင်မရှိပေမဲ့လည်းနိုင်စွမ်းရှင်ရဲ့အရာအလုံးကပြည့်စုံပါရဲ့မောင်ရဲ့။တီတီကအနိုင်နဲ့ပိုင်းကဖုန်းချလိုက်တယ်။တီတမီနောင်နာစီကဒေါနုခေါတန်းကြောင့်တီကလှည့်ကြည့်လိုက်တယ်။ဘာဖြစ်လို့အဲ့လိုစကားမျိုးပြောရတာလဲတီရဲ့။ဘသူအတွက်မှအကျိုးမရှိတဲ့စကားကိုဘာလို့ပြောရတာလဲ။တီအဲ့လိုပြောမှသူတီကိုနှံ့ညောရဆိုရကောင်မှတီမှလေဒေါနုရဲ့။ဒါမှသူတီကိုပုံကျူးဆိုင်ပြီးတော့တီအတွက်အချိန်ပေးလာမှာ။တီကခက်ပြုံပြုံလေးပြောပြီးတော့လှည့်ထွက်သွားတယ်။ဒေါ်နူကတော့အပြက်ပြက်နဲ့နှာခေါင်းသွေးမထွက်ပါစေနဲ့လို့ဆိုကြောင်းနဲ့ဘုံမတိဘာမတိချားညက်ခံရမယ့်နိုင်စွမ်းကိုမြင်အောင်ပြီးတော့ရှင်လေးနေရပါရဲ့။နိုင်စွမ်းရှင်အရာအလုံးပြည့်စုံပါရဲ့မောင်နဲ့မင်းဝင်ကတေးစကားကိုပြန်စင်စားမိရင်ရင်ထဲမှာပူလောင်လွန်းလာပြီးရင်ခွင်တစ်ခုလုံးကပေါက်ပတ်ဆူလာပါရဲ့။ဂျာဘာအထိတ်ပဲလေ။သူမရှိလဲနိုင်စွမ်းသာအနာမှာရှင်။ဂျင်းနဲ့ပျော်ရှင်နေကြောင်းကိုတည်ရည်တန်တွေကလည်းတက်တေးပြနေရဲ့။တယ်လီဖုန်းထဲကနေတဆင့်ကြားခဲ့ရတဲ့တည့်ရချုံမင်းနဲ့အတန်လေးကလည်းနားထဲကနေခုချိန်ချင်းမထွက်သေးပါဘူး။ထိုအတန်ကပင်သူ့ကိုအတွေးတွေပွားစေတယ်။အိတ်မပြောနိုင်အောင်နှိပ်စက်စေပါရဲ့။လလော့ဆယ်မှာနိုင်စန်းဟာသူ့ထပ်ပို့ပြီးတော့တည်နာမှာအချင်းကြကြရှိနေကြတာပဲလို့သတိပြုမိသွားချိန်မှာတော့သူကလည်းခေါင်းနှပန်ကြီးလာကအိညာပေါ်မှာငုတ်တုတ်ထားချိုင်နိုင်မိတယ်။ပြီးတော့နိုင်စန်းကရေမုံတက်မြတ်နဲ့အရွယ်ကောင်းယောက်ျားကြောက်တီဟာလည်းအရွယ်တင်နှစ်ပြုံလို့နဲ့အရွယ်ပြုံအရွယ်ကောင်မိမကြောက်အိုးငါဘာကြီးတွေးနေရလဲမတွေးထိုက်ပါဘူးမပြစ်မထိုက်ပါဘူးလို့ဖြေသွေးကအဲ့ရပေါ်ပြန်လဲပြေနေပြောင်းအိတ်ဖို့ကြိုးစားမိစင်ပါပဲတီးရပျော်ရှင်နေပါရဲ့မောင်ရဲ့နိုင်စွမ်းရောက်လာတော့မှတီးလဲပြောရတော့တယ်တီးရဲ့အတန်မျိုးမျိုးလေးကသူ့နာဝမှာကပ်ရပေါ်လာပြန်ပါရဲ့ဂျာတီးရဲ့စိတ်ရင်းလားဂျာမုတ်သူ့ကိုနောက်နေရလားချိန်ကိုပြောနေရလားသူမဝေခွဲတတ်တော့ပါဘူးရန်ကုန်ပြန်ရောက်ရင်နိုင်စွမ်းကိုအလုတ်ထုတ်ပြရမလားအိုးဂျာလည်းမကောင်းသေးပါဘူးဘာမှအပြစ်မရှိတဲ့သူကိုအလုထုတ်မီအယုတ်ဆိုးသွားမှာပေါ့တီးရဲ့ရေတန်လေးကဘယ်ကနေဘလိုမှန်လွှင့်ပြန်လာပြန်နေသူကနားနှစ်ဖက်စလုံးကိုခေါင်းအဖြစ်ပိတ်ပစ်လိုက်ရတယ်စင်ကာပူနိုင်ငံရဲ့ဒေဒေကျဲဟိုတယ်ကြီးရဲ့အိဆက်တဲ့အရာကြီးကလည်းသူ့ကိုကောင်းမွန်စွာအိဆက်နာမကူညီနိုင်ခဲ့ပါဘူးတီနာကိုသူကမြန်မြန်ပြန်မှဖြစ်လိမ့်မယ်ဆရာလင်းစိတ်ခမ်းမှတွင်မှထွက်လာတဲ့ဆရာစီတို့ခက်တော်တော်လေးရှောက်သွားကနိုင်ဆွမ်းကနှုတ်ဆက်လိုက်ပါရဲ့ဩမင်းလာကြွလာလားဟုတ်ကဲ့မမလာကြွခိုင်းလာလို့ပါဆရာဆရာကြီးကျွန်တော်ကိုပေးပါမလိုပါဘူးဆရာကအိတ်စီလန်းလာတဲ့နိုင်စွမ်းရဲ့လက်ကိုခက်ဆက်ဆက်လေးပုတ်ထုတ်ပြီးတော့ရှေ့ဆက်လျှောက်သွားပါရဲ့နိုင်စွမ်းကခေါင်းတစ်ချက်ကုပ်ပြီးတော့ကားစီတို့အရင်ကျွန်အောင်ခက်တော်တော်လေးပြေးထွက်လာတယ်ဆရာကသူ့ကိုစကားတစ်ခုမှမပြောဘဲနဲ့အိတ်ကိုကားနာမှာထားခဲ့ပြီးတော့သူ့အသွေးဖွင့်ပေးထားတဲ့ကားနောက်ခံတဲ့သူ့ဝန်ထမ်းလိုက်ပါရဲ့ဆရာကအလုပ်ပြန်မှန်းလာလို့လားအလုပ်ကိစ္စအဆင်မပြေဖြစ်လာလို့လားမျက်နာမတမယာနဲ့စိတ်တုန်နေရလားခရင်မသွားခင်အထိဆရာနဲ့သူရဲ့ဆက်ဆက်ရေးကအညီကိုရီလိုယဉ်နီနှွေးထွေးခဲ့ကြတာပြီးတော့သူနဲ့အတူတူသွားတိုင်းကားနောက်ခံရတာလည်းမစီးမဲနဲ့သူ့ဘေးမှလာထိုင်စီပြီးတော့စကားတပြောပြောရှိမမော်ရှိခဲ့ကြတာအခုတော့ဆရာခက်တီတီတထေးပုံပြန်ဖန်းလျက်နိုင်စန်းကိုခက်နေနေလေးဆက်ဆန်ပြစ်မှုနေတာကိုသူကအံ့ဩစွာသတိထားမိနေပါရဲ့ဆရာနေကောင်းရဲ့လားကောင်းပါရဲ့ခေါင်းမူနေလို့လားဆရာမမူဒီနေ့ရာသီဥတုကနည်းနည်းပူတယ်ဆရာအေးဘူးတွေလိုရမယ်ကထည့်ယူလာတယ်တောက်လိုက်မလားနေပါစေရရယ်ဆရာကြီးရတာစကားတော်ကောင်းကောင်းပြောချင်မှမရတာမို့လို့သူကနှုတ်ဆက်လိုက်ရရယ်ဆရာတို့ရဲ့ပန်းလေးစိန်ခြံဝင်းထဲကိုကားကဝင်လာတော့မှဆရာကကိုကိုမဲ့၍ထမ်းလိုက်ခြင်း
အင်းရှင်းမကားရဲ့အချင်းမင်းဆရာကနိုင်စွမ်းကိုလှမ်းပြောလိုက်တယ်။နိုင်စွမ်းကားကိုတောင်နဲ့ထည့်ပြီးမင်းပြန်လို့ရပြီ။ဒီနေ့ငါပြန်ရောက်ပြီဆိုတော့တီလဲဘဲမှသွားမှာမဟုတ်တော့။ဟိုဆရာနောက်ဖုံးနဲ့အိတ်ရတယ်။ပြီးမှဒေါ်နုယူလာပေးလိုက်မယ်။ဆရာကခက်ပြက်ပြက်ပြောပြီးတော့အိမ်ထဲသို့လမ်းဝင်သွားပါရဲ့။ဟောမောင်ပြန်လာပြီ။အပေါ်ကကနေခက်သွက်သွက်လေးလှမ်းဆင်လာတဲ့တင်းမျက်နှာကခြေလင်းရှင်းပြနေပါရဲ့။ပုံမှန်တိုင်းဆိုသည့်အခုချိန်မှသူပြန်လာတာကိုပြေကျုပ်ဖို့ဝင်းစအခန်းတကာဖွင့်ပေးနောက်မှာပဲကံကောင်း။အဲ့ရတဲ့မှာအခန်းတကားဝါကိုကြောက်ခိုင်းပြီးတော့အိတ်ဆင်အောင်ဆောင်နေရှိတာဟာတည့်ရထုံးစံပါပဲ။ဒီဆက်ကောက်ပြေဖို့အတွက်သူကတော်တော်လေးကိုကြိုးစားပြီးတော့ချက်မောရလေးရှိတယ်။အခုတော့တီဟာလုံးဝဆက်ကောက်ပုံမပြ၊စိတ်စနိုးစနောက်ဖြစ်ဟန်လည်းမမြင်။တီနဲ့တို့ချာမှာဘာမှဖြစ်ခဲ့တယ်လို့မျိုးပေါပေါပါပါဖြစ်နေအောင်မကပုံမှန်ချင်းတွေထက်တောင်ပို့ပြီးတော့မျိုးရွှင်နေသေးတယ်။တီကသူ့လက်ကိုလာတွဲကြွလိုက်တာမို့လို့သူကတီကိုငုတ်ချင်နေ။တီမောင်ဆက်ကောက်ပြေသွားပြီလား။ဟင်မောင်ကလေတီဖြစ်စိတ်မကောက်ပဲနဲ့ဒီစိတ်လည်းမကောက်ဘူးစိတ်လည်းမညစ်ဘူးပျော်ပျော်ရွှင်ရွှင်ပဲနေနေတာတေကတကယ်ပဲပျော်ရွှင်တက်လက်နေခဲ့တယ်အဲ့လိုပြောနေတာကပုံမှန်မဟုတ်ဘူးဆိုတာထင်မိတယ်ထုံးစံအတိုင်းဆိုတီစိတ်ကောက်တာကို तू ကအတင်းလိုက်ချော့ဒီအတူထူရိုက်နောက်တော့တေကစိတ်ပြေကလင်းများနောက်ပြပြလဲလဲဖြစ်သွားတဲ့အခြေအနေမျိုးဖြစ်ရမှာနှစ်ယောက်သားမှအဲ့လိုမဖြစ်ရတာကလိုအပ်ချက်ကြီးလို့လက်ဟာတွေးချောက်နေတယ်ခံစားမှုတွေကနှွေးထွေးလှုပ်ခတ်နေပဲနဲ့သွေးအေးချောက်ကပ်နေခဲ့တယ်ထို့အချိန်၌သူ့ရဲ့နေတို့စတင်ဝင်လာခဲ့ဒီမှာတော့တန်လျာဖြစ်ခဲ့တယ်မင်းဝင်ကတည့်ရပြောဆိုလှုပ်ရှားပုံလေးတွေကိုမယုံတင်ကစိတ်နဲ့လိုက်ကြည့်ကတိတ်တဆိတ်အကဲခံနေတယ်။နိုင်စွမ်းနဲ့ပတ်သက်ပြီးတော့လေတိကိုဘာမှမမေ့ချင်းတဝင်းတူစကားလည်းမစွန့်ချင်ပါဘူး။ကိုဟာနိုင်စွမ်းထက်တာလွန်ချင်းမြတ်တဲ့အနေထားမှာရှိနေသူမလို့ဒီကောင်လေးနဲ့နိုင်ရှင်ဝင်တို့ရမှာရှက်စရာတိတ်ခါကြစားလို့တော့ချင်နေ။နိုင်စွမ်းရှင်အရာရာပြည့်စုံပါတယ်ဆိုတဲ့စကားကိုမချင်နဲ့ပင်မဲ့ထုတ်ခေါ်ပြီးတော့ပြဿနာမလုပ်ချင်ပါဘူး။ဒီတန်ညာစိတ်ကတီနဲ့မင်းဝင်ရဲ့အိမ်တော်တတန်းတစ်လျှောက်မှာပထမဦးဆုံးပေါ်ပေါက်လာခဲ့ရတဲ့တန်ညာလေးဖြစ်တယ်။သူရင်ကိုတန်ညာစိတ်ကစဝင်လာကြတဲ့ကနိုင်စွမ်းပေါ်မှာသူ့မြင်တွေကမကြည်လင်နိုင်တော့နိုင်စွမ်းပေါ်ထားတဲ့သူ့ရဲ့တန်ရုံးစင်ကလည်းရှိုင်းနေချင်လာတယ်။တန်ညာမိဘတစ်ခုကသူ့နှလုံးသားပေါ်ကိုစကြလာခဲ့ရပြီမလို့ဒီမိဘလေးကိုမိတောက်ကြီးဖြစ်မလား။စောစောစီစီတက်နိုင်ဖို့သာသူကစူးစမ်းရတော့မယ်။ဒီကသချင်းလေးညင်းနဲ့မင်းဝင်ရဲ့အိတ်ထဲကအဝတ်စားသုံးဆောင်တွေကိုထုတ်ယူရှင်းလင်းနေတယ်။ကြည်ရတာတကယ်ပဲပျော်နေပုံရတယ်။မင်းဝင်ကပြန်လာလို့ပန်းတို့တီကပြောတာလား။မင်းဝင်ပြန်မလာခင်တည်းကပန်းတို့တီကပြောနေရလား။โอ้ดาวยังไม่ตื้อซ่ํามาเนี่ยมิ้นวินยาตีโอ้ม่าตุงอะตีละกูဖြတ်ကနေလှမ်းဆွဲပြီးတော့အတိခဏာကိုလေးကိုဆက်ဖတ်ထားတယ်။မောင်ဘာလွတ်တာလဲဖဲပါဒီမှာတီမောင်ပစ္စည်းတွေကိုရှင်းပေးနေတာ။တီကလွန်လို့ရုံးဖဲ့တော့လဲသူကမလွတ်ပဲနဲ့ပုံရိပ်တင်းစားစာဖတ်ထားလိုက်ပါရဲ့။တီရဲ့တီကိုမောင်ရမ်းချစ်တယ်။နောက်ဆိုတီနာမှာအချိန်ရွယ်များရင်နေနိုင်မို့မောင်ကြိုးစားမယ်။တီကိုမောင်ရင်ရချက်ပို့ပြီးတော့ကျူးဆိုင်မယ်နော်တီ။တီလည်းမောင်မညွညင်မဲနဲ့အရင်အလိုပဲချက်ပါ။မောင်ဘယ်တော့မှတစ္ဆာမဖောက်ခြင်းနော်။ဟုတ်ကဲ့ပါမောင်ရဲ့ဟုတ်ကဲ့ပါဟုတ်ကဲ့ပါတေကခေါင်းလေးညိတ်ကနှိတ်ကပြန်ပြောင်းနေမောင်မမြင်အောင်ပြုံးရဲမောင်တန်ညာဝင်အောင်တေကလောက်ရကြုံနဲ့ပြီပေါ့မောင်တိကိုပို့ပြီးတော့ကျူးဆိုင်လာပြီပေါ့စဝင်ရကောင်းမှလည်းတည်လာပြီပေါ့တေကမတိမတာလေးကြုံနေရဲ့မောင်ခန္ဓာကိုယ်ကိုပြန်ဖက်ချလိုက်တဲ့အခါပုံမှန်ချက်ပို့ပြီးလှောက်ရှားနေရမောင်နှလုံးသားရဲ့ရင်ခုန်တဲ့စိတ်ဆက်ကတိချံတို့ပင်ကူဆက်လာခဲ့ပါရဲ့အိညာမောင်အိပ်ပြောသွားတော့တေကမောင်ဘက်သို့မျက်နှာလှဲမှုကနှစ်ချက်စွာအိမ်မောကြနေရဲ့မောင်မျက်နှာကိုပြုံးစစ်စစ်လေးငေးကြည့်နေခဲ့တယ်မောင်ကတော့တီရဲ့ပြည့်ရဲ့ကိုမသိရှာမောင်မရှိပဲနဲ့တီကတကယ်ပြောမျိုးနေခဲ့တယ်လို့မောင်ကထင်သွားခဲ့တာမဟုတ်လားတကယ်တော့မောင်နာမှမရှိပဲနဲ့တီကဘယ်လိုလုပ်ပြောနိုင်မှာလဲမောင်ရဲ့ဘာကြောင့်ပဲပြောပြောအဲ့ပြောရှင်မှုတွေကိုမောင်နဲ့အတူမျှဝေခံစားခွင့်မရှိရင်မောင်နဲ့အတူတူမရှိရရင်ပြည့်ပြည့်စုံတဲ့အပြောဆိုတာကိုပန်းတို့တီကမခံစားနိုင်ပါဘူးဒီနှလုံးသားကမောင်ကလွင့်ရင်ဘယ်ယောက်ျားအတွက်မှပူနွေးလှုပ်ခဲရထုံးစံမရှိခဲ့ဘူးတီဟာမောင်အပေါ်မှာတစ္ဆာဆောက်ထိုင်တဲ့မိန်းမတယောက်ဆိုတာတီပြောမပြလဲမောင်ယုံကြည်နေဖို့တော့လိုမယ်မောင်ဒီဟာနိုင်စွမ်းပေါ်မှာရိုးတသားမရိုးသားဘူးလားဆိုတာဒီရှင်းပြကြမလို့ပဲနဲ့မောင်နှလုံးသားနဲ့ဝေဖန်ပိုင်းချပြီးတော့အမှန်အမြင်စေချင်တယ်။ဒီပါဇက်ကနောက်ပြောင်စကားရေဘလောက်ပဲဆိုဆိုထိန်ခေါ်စကားရေဘလောက်ပဲပြောပြောဘလို့ပဲအရွက်တက်တက်တည်ရင်နဲ့အမှန်ကြားနဲ့မောင်ပေါ်ထားတဲ့တစ္ဆာကိုမောင်မြင်စေချင်တယ်။ဝေးမှမရှားပါဘူးမောင်။ဒီမျက်လုံးတွေကိုတက်တက်ဆိုက်ကြည့်အောင်နဲ့မောင်မြင်နိုင်ပါရဲ့။မောင်တယောက်တည်းဘယ်လိုပဲတသားဘလို့မိမသားရည်နဲ့ပဲတွေ့တွေ့မောင်ဟာဘယ်တော့မှဖောက်ပြန်မယ့်ယောက်ျားမဟုတ်ဘူးလို့တရားစိတ်ချလက်ချယုံကြည်နေလို့မောင်လည်းတီကိုယုံစေချင်တယ်။ရှုံမယ်လို့လည်းမျှော်လင့်ပါတယ်မောင်ရဲ့။အရန်ချစ်တယ်မောင်။တီကအိပ်ပျော်နေတဲ့မောင်မျက်နှာလေးကိုတစ်စိမ့်စိမ့်ငေးနေပြီးမှဖဖကလေးမွေးကတူတူလေးပြောလိုက်ပြီးတော့မောင်ကိုယ်ပေါ်တို့လက်ကလေးတစ်ဖက်လှမ်းကျင်လျက်မောင်ပခုံးပေါ်ခေါင်းလေးမြငယ်ရင်းနဲ့မျက်ဝန်းတွေကိုမြင့်မိတ်ထားလိုက်ပါရဲ့။မောင်နားမှမရှိတဲ့ညတွေမှာဆိုရင်ဒီလိုမျိုးနွေ့နွေ့ချွချွေမိမိခွင့်မရတဲ့အတွက်နှစ်နှစ်ချက်ချက်အိပ်မပျော်ဘဲနဲ့ခဏခဏလက်လက်နိုးနေတတ်တာမောင်ညရဲ့ညနေခီးမထွက်ပါစေနဲ့လို့တီကအမြဲတမ်းဆုတောင်းနေကြရတာ။ဒီတော့နှစ်ယောက်ချဲရဲ့ကဘာလေးကိုဗ
Pada mama beli biasa yang tiada sahaja sama no mau. Nau saya zaman mama ini tu yang sila gede. Tuan mana mama tiga ayah nenek cime, mama yang dapat pinggul atau yang nama lain ni. Happy birthday mama. Di mana mama jual mana la sahaja di. Amnya nenek zaman nenek itu mana la sahaja beli biasa. Tiada cuma kau ya bau mama ye. Mama jual jenar la sahaja beli sahaja cah ye. Mama ini nyata sahaja tiga orang cah beli je. Tiada yang sahaja cuma ekam mama. Mau aku tu orang macam ni, dia layak sesuatu yang berjuang mesti seno. Saya kong pasal lupa payah jangan yang lama bawa. Lu cenderung apa ni? Mama dia cenderung apa? Dia dah mahu ya saja. Dia bayar selulai. Oh, mama ini mama dia layak juga mesti seno. Mesti sebab la dia. Dia layak mama dia yang lemah. Saya buat layak saya bawa mama seni yang dia cara seno. Mau aku sih dulu dia bawa lagi lor. Mau aku dia kong macam berjuang ni. Bayi la le dia. Hijin lo siapa bawa mau ye, mau jin ni ba? Nenek sama ti hijin lo sabio, mau piah tu siapa? Tak sulam sahro, ame balu le, piah mau jauh lo. Mau no, ti hijin agam lo mau le piah kah tu siapa lo piah la? Mau no, ti cecut jam sahjin lo lepas siang ni mau la. Ti makan jang lo lagi nong ni apa dia? Ti bawa cecut mau mema lagi ni ti dua cecut piah hijin so sabi dah be, mili bobi. Ti ya mau go cemian sahro ni dah cula ni jin lo sah piah mili. Happy birthday, Basia. Memang yang ada tu lain orang cima, yang ada wanita ni alam gak, tapi yang sejauh sejauh ni cakap yo, wanita kau ni gak tu lah cedu, pasal la la itu sih gak lah cebi bayi. Jadi tu cuma eh, hehe, tak soal no, ni ni cak, mana jenah, bermasa sejauh ni am leh sia. Baide, jangan you aku ya eh. Jangan gak jilu lain orang cak malu alam gak wanita cak eh, tuah alam gak lama biar ini. Di ni lo kulu gua, nampu cak mah menurut cak dia sama, jenah lo bi bami. Tini aku mula mencuat di dalam ni, nanti jenau tu korang sih jemio sahni mana? Ha, dah sana rumah tu bersih aye. Aku langsung kena belara, lama tu saya tu bia mula mencuci sesuatu biar me. Bawa makan sesuatu aku di tini lesi bia me, tini lo wenan wenan lele yoyo biar biar sih jemio sesuatu biar aye. Memang aku jom tu yau kedai aku bawa biar sih jemio sana, lepas aku sih lo jago sahaja lo ni de, yang aku ni malah kesal kau tu tu lipu entah di de. แต่เช่นส่วนใหญ่เป็นเงินเงินงาตีเนี่ยต้องมีสารสับเพื่อเจนี่มาตีก็ส่วนใหญ่มาเจนี่มีอ่ะประเด็นตักตัวเนี่ยการต้องเส้นตัวข้อท้าเกี่ยวกับเรื่องมีอันตรายละวายเมื่อเงาโกจูเนโกจินุเนี่ยงาเป็นเอาเรื่องเล็กสัตว์เด็กก็มีเจ้าเป็นสารสันเนี่ยต้องเสียบอยู่ตัวยองอับจะหมดเส้นเด็กเช่นเดียวกันไหมฟงอ่ะมีอะไรเลยตัวเจ้าตัวเสียงพายฟงนั่นบอกตัวยังใช้สารกันอะไรอย่างเฮาเก็บบ่ อันนี้อันนี้อันอ๋องจะอธิบายละดีเจ้าไปเป็นว่าจุดแล้วต้องชัดเจนตัวอะไรตอนนี้ก็สบายใจเบามาลาบาสอบจิตเซนชาเลยเห็นมีบางมีอาสาของงูจีเนี่ยตัวยังบางตัวเป็นพิการเจ้าเจ้าอยู่ไรไปมาเหมือนในใจที่กูยังชัดเจนสิลูกเห็นเสด็จน้องตัวเด็ดชาละตอนนี้มาสาการใจด่าเลยตอนนี้ตีไปเลยตัวคุณลาบสามสิบเนี่ยก้าวงามสี่อันนี้มาสิสาการงามสามอันนี้เบี้ยวสุดเลยดูมิวยิ่งจะบอกว่าตีเนี่ยเชิงด้วยน้องมาเบตัวตีเนี่ยเอามาพะหินเนี่ยซาละละ ไปลูกก้าวหน้าสุรามยาวเปรี้ยวๆจันนี่ละที่รู้ตัวประเด็นงานที่ทับเยี่ยงยาลีตัวเองมาตัวน้องสงสารเกย์ทำไมจะเนี่ยเจ้าทำไมสามก้าวหน้าอันนี้เป็นเหมือนเจ้าหนี้อ่ะตัวเห็นเนี่ยเดี๋ยวมาส่วนเลยไปส่วนเราจีบใจจ้าถ้าจำไม่รู้ที่เนี่ยไปส่วนเราจีบอยู่ชาวเวียบอ่ะทุสเปเช่ไปส่วนเห็นเป็นเส้นชาลีไปส่วนเฮียน่าเล่นละมวยเล่นมวยมามวยมวยเนาะชาวเวียดีกว่านั้นเช่นมันดีอันเอาลูกสาวมาโมจ้าวจอนุก้าตีปาจะพักก่อนหลังส่
င်းကျင်နေတယ်။တတိကတော့ဆိုပေမဲ့ဟိဟံမရှိတဲ့ဒီပုံစံလေးကိုတန်အောင်စင်ဖြစ်ခဲ့ရလေ။ဒီအခုကတည်းကဟင်းနေပြင်ထားတော့တော်ကြမောင်မင်းဝင်လာအေးဆက်ကုန်မှာပေါ့။လာတော့မှဒေါနုရဲ့အခု6နိုင်ခွဲပေါ့2မိနစ်ပဲလိုတော့တာ။6နိုင်ခွဲနောက်ဆုံးထားပြီးတော့ရောက်လာမှာတော့တေးကြတယ်။သူရောက်တာနဲ့အင့်စားအောင်လေ။သူရချုံးမယ်ဆိုရင်လည်းမိုက်ခရိုဝေ့ထဲထည့်ထားပြီးတော့ပြန်တွေးလိုက်အောင်မယ်။အမှန်ဆိုတည်းကသူ့ဆီကဒီနေ့တနေ့လုံးတောင်းထားတာ။တနေ့လုံးတည်နာမှနေစေချင်တာလေ။ဒါမဲ့လည်းသူ့မှာလုပ်တွေနဲ့ဆိုတော့တည်းကလောဘမကြီးပါဘူး။ညနေထမင်းစားချင်းအိမ်ပြန်ရောက်ရင်ပဲတော်ပြီလို့သူ့ကိုပြောတာ။ရုံးစင်းချင်းပြန်မြောက်တာတော့တည်းသူ့ကိုဖွေမြူတော့ဦးလေ။တည်းကအဲ့လိုလေးသဘောကောင်းတော့မောင်မင်းဝင်လည်းစိတ်ချမ်းသာတာပေါ့ကွယ်။တည်းရွက်တိုင်ဒေါ်နုလည်းစိတ်ညစ်တယ်။တီနဲ့ဂျွန်တို့စကားပြောနေတော့မှထမင်းစပွဲဘေးကစင်လေးပေါ်မှာတင်ထားတဲ့တီဖုန်းကအတန်နေလာမလို့တီကလှမ်းယူခဲ့လိုက်တယ်။ဟယ်လိုမောင်ပြန်လာနေပြီလားလမ်းမှာလားဒီထမင်းပွဲကတော့ ready ပဲစရာမောင်ကတိတ်ဆိတ်နေတယ်။ဟယ်လိုဟယ်လိုမောင်ကြားရလားဖုန်းလမ်းကတိတ်မမီဘူးထင်တယ်။တီမောင်စီကတုံဆိုင်ဆိုင်ခေါ်တန်းတခု
Tí, sorry, mau lì. Tí tí phong cảnh chai ngạ yếu trịa tế xu chất lộ phía tòa rì. Phong cảnh nâng lạc bố yếu trên trái tòa rì. Tí, mau ở khu ở bá rùi mà. Tí bái sáng xa ra nè nó. Mau nấu ra mà mô lộ. Ok mau, xa rì, kích xa mì xìu. Tí trở nấu xa mà tên mà nè. Tí xin bì bái. Trả bế nọ mau, tí phong cha lại cho mê. Tí ai mang ngủ bì lê lê bèo bì ở phong cha lại chê. Tô tỏ tí nè mà rọ bù lao nì rì. Vẹn nè à là trò thập chết trả là. Tí gù tí lê mà huy khuê này mà. Jesus xin xíu tù tỏa ra gù chê nè tí nè nè. Tí gà tà bò ra tí tình xa xe lù mà chạp chê nè gà là. Mau mì huy ngà bà hê lê tí. Nào chà mà xô lù xa nè lại trò rì. Tí gà trà lông chêm cho lại bì ọ. Hì chàm bì xin chai thầm mì mùa chì gù. Mẹ mẹ tò nghe xa chì nè nhìn tà nè à mù lù trò nù gà tà bì chà mì yì. Mama yì, trò nù yì. Ho, mau nè xoan lại chê nè. In xin xì gà nè xoan khó tàn chào trò nù gà tì gù lăn bì ọ rì. Nhìn nè yì tì gà khu mà lù xa là gà. Nè xoan ọ tì khó lại trò nù. Bà lù mù lù lè tì. Nè xoan ọ thầm mì khó chùi lè mù lù. Pì bà mù la. Bà lù mù pì à mà lì. Hình đi đi lọ mì ai mà gò nà mà khá nà pì nè yà dù dù. Tù bà khó bì ọ dù dù xa lè chà là bò mù gàu la. Chà bì mẹ. Ồ, trò nù à lì bà pì nè yà lì. Khó lại bà xù rào. Trò nù mà khó lại tì bè khó lại trò mẹ. Nè xoan yì, mà mà dì mà, dì ù la gè. Tì gà nè xoan ọ lãng chì yì. Trò nù mà rò xì nè mà mà dì mà chà nè trò mù yì bè. Mà mì mì ọ dù tì gà bì mà khán chè bèo chà yì hình rì gù. Nè xoan ọ dù mẹ xù rà, xì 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 nè dù rà là. Mà mì mì ọ yù dà chì nà là xù rà. Trò nù mà khuè chà chà lù bà bì. Hà, trò mì mì ọ spè xì bà là. Sì ạ dù mà mà lè xoan bì à chè nè. Hò dì. Trò mì mì xì ạ bì mà là phì chò wù rè. Là, mì mà mà rù nè dù dù huyên xà lại. Hà. Nì bà dì mà xà rù bào. Chà nò xì ạ thà mì xà bì yên. À chù dè ạng lù xì ạ chè dè xìng dà lù xì ạ dì yù là bì ạ bà. Xì ạ dù chà nò yà mù nì lè xàng dà bò mì lè phì tò ạng bà. Mì mì dì ạ dì ạ rò tù nòng nì xà rù yà mà bò. Là bà, chà mì dì dù huyên xà lại. Mà mà bì ạ nà chào nò. Kè, chà nù yì, chà mì mò thà bì lè bào. Trò nù à lè xì xù xù nè, nài xuân bù thà mì dì bè gù chà khu lè dì. Sa, nài xuân, hì nù yà ạm nhà yì bè. Xò, trà bà xù trò, trà chà chù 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 mùi, ai à bà xà nò, trò nù lè xà nò. Mà mà gà bì ọ nè tò lè nài xuân mà xà rà mì lù rà mà chà bà wù, trò nù lè mì nè mà lè khà nè nè xì lè yì. Mì wì nè chào gà rò tò yì mù bì ọ xù nì yè, sa tò bùi lè mà chà nì nè, trà gù lòng chù bì bè chò lạ gà bà bì. Sò chù xù rà trà mì lù Mẹ sợ cái đấy sửa trái miêu la làm tiệt rồi bảo, tỷ lệ đàn ông đối với mình cái chuyện biến sẽ là chết chết. Sao vậy mà cái sao mà xíu, tỷ trở nó xem nghe mà nè, tỷ xem bị vậy, trả về nó mà tỷ phong cha lại cho mày. Tỷ lúc sáng đàn ha bị xí lại lúc chín giờ đó lấy, ít sẽ cháu cái lấy xí ra ô, tôi cả mà khán giả mình bên này mình đi này mà ô, tỷ tiền trả bị sửa, tôi đâu có bảo bên này mình đi bảo ô, tỷ bảo mà tôi chỉ cho lâu nghe bị la, đại đại sinh này chị mẹ mà, bà là phong sẽ khó cái ra ha, tôi chỉ cái mà con chỉ khổ la. Tuga bà lu tiêu tiêu khó yare, ube yon ne, tuga mi lu khó yare baba zani, tóc lao winu zani mão nanga, tu yé zizu shin le ho, mi bà tập hơi ho jamalu, tuga mi yé lisa jamu chaga, tu rè wi yé wi sari go lo bile shibare, tuga lang coin le, go ma pa kay sabe shi, chep yé kay bi yó lao tons and shige bae. Mão mi wi, nyana le ma gama la, ni ma gong la, gong gama e baba. E, jamma yu ro kyu sai gua, jamma yu ma gong, chana mutsuan, la gabe. Chị lưu lì, mì ưu khói ạ chàng lè bèo bèo chân nì. Ở khu trà lò bà bà nè lông tùy cho chân à bù xú lạ lì. Bà ngào gà xin ưu bèo tòa bèo ào mì. Mì ưu bè khó tòa yà mà bì. Xì lạ lì trò bù xì nè ưu nò. Hò kè bà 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 chân nò xì nè lạy bà mì. Tù bò chê dù lè xì, tù trò ạ xà dòng xà nà bì ạ bà bà gù, tù gà bè lù nhìn xà yà mà lì. Tù dò khu trà lò tù gà ạ yè xùn bò Ồ, khu trở lò thì lùi bè tất xét xét khó nhàng gái lù bà. Lù à phía nà nè mà gàu nà miu mẹ phía bè mẹ, gàu à rò khá nà nà đau khá bì dì. Tà xù mẹ bè nà xè nà lè trò lì, bà bà nè bàn gàu tòi mẹ lè xì xì dì ông bò. Hò kè bà bà bà, anh gái rù à lòng chế xù trà mài, xì nò tòa khuyên phù bà. Tù à lòng ngờ nô xè bì ọ khám nhàng lì bèn trò lạ gì dì. Tì à lò tù bèn à rà gù, anh ọ nè Tì bà mà bà lì. À khu lào sù thà mẹn xà gà nè wà bè xì ông mẹ tì nè. Tù gà thà mẹn xà gà mẹ gù chì phà nì wè xà lạ gì dì. Thà mẹn xà gà gà tù yà lạ chì mà rò. Tì yì tàn chì chù lì gù zà lạ yà dì. Tù chì lạ nùi gà chông yà tòa dì. Tù gà thà gà wà gùi lì mà yà chàn lì. Thà mẹn xà gà nè tù lạ chì lạ dì kà. Tì yà xì mẹ nà lì gù bà thà mạ nì yà dì.
ထို့နောက်အခန်းတကာဝဘက်သို့ကြောပင်း၍ခြိုင်နေတဲ့နိုင်စွမ်းကိုမြင်ရတယ်။တီးကြည့်ရကနိုင်စွမ်းစီမှာတိလက်တွေကလည်းဟင်းကဆုံကိုကင်လျက်နိုင်စွမ်းရဲ့ပကံပေါ်မှာသူကအခန်းထဲသို့ဝင်မသွားသေးဘဲနဲ့ထုံမြန်ကွင်းကိုမမိတ်မတုံဆိုင်ကြည့်နေတယ်။စားလေနိုင်စွမ်းရဲ့မင်းဆရာစားဖို့ချမ်းမနေနဲ့သူကဘိုက်ကားပြီးတော့ပြန်လာမှာအင်းရောက်ရင်ဘာမှထပ်စားနိုင်တော့မှာမဟုတ်ဘူး။ရော့အကုန်သာစားလိုက်တရမင်းဝင်ကြိုက်ဆုံးပစုံတုံးကြီးတထုပ်ကိုနိုင်စွမ်းရဲ့ပကံထဲသို့ခတ်ချဲပေးပြန်တယ်။ဟဲမောင်။တရရုတ်တက်ဆိုသလိုထမင်းစားကန်ဝါမှာခက်ခွက်ခွက်ရက်တက်နေတဲ့သူကိုလမ်းမြင်သွားကမျက်ခုံကလေးပေး၍လှမ်းခေါ်ပါရဲ့။သူကအိမ်နေဆဲရဲ့ပြုံးရင်းနဲ့ထမင်းစပွဲအနီးသို့ရှောက်လာပြီးတော့ထမင်းစပွဲထိပ်မှရက်တက်လိုက်တယ်။မောင်အစိုးရပြန်လာရဲ့နော်။တရမောင်နောက်ကြမယ်ချဲနေရ။သူကတိကိုဘာမှပြန်မပြောဘဲနဲ့ထမင်းစပွဲဘော်ကိုလှမ်းကြည့်နေမိရဲ့။ဟင်းတွေကလည်းစုံလိုက်တာ။ဒါအတိကိုယ်တိုင်ချက်ထားလား။ဟုတ်တယ်မောင်ဒီကိုယ်တိုင်မောင်ရဲ့မွေးနေ့စပွဲကြီးကိုအပင်မခံပြီးတော့စီစဉ်ထားတာဒါမဲ့တကယ်တမ်းကျတော့နိုင်စွမ်းအတွက်ပဲဖြစ်သွားတာမဟုတ်လားတေရကျမျိုးတမီလေးပြုံးလိုက်ရင်နဲ့မောင်မလာတော့ဘူးဆိုလို့လေနိုင်စွမ်းကိုပဲကြွလိုက်ရတာနိုင်စွမ်းကတော့ကိုယ့်ထက်ကံကောင်းသူပေါ့ဘယ်လိုလဲစားလို့မင်းရဲ့လားနိုင်စွမ်းခမညာဟုတ်ဟုတ်ကဲ့စားကောက်ပါလေဆရာနိုင်စွမ်းကကမန်းကနန်းဖြစ်ရတယ်စိတ်ထဲမှာတော့ဆရာနဲ့မမပြောနေတဲ့စကားတွေကဒေါသမပါပေမဲ့ပျော့ပြောင်းညင်သာပေမဲ့တမျိုးကြီးတွေဖြစ်နေတယ်လို့ခံစားရရဲ့အပြုံးတွေကခနှုတ်ခနဲ့လိုလိုဘာလိုလိုဘာမှန်းကိုမသိတော့ပဲနဲ့သူကသာခြေထဲကနေအနေခက်နေတယ်။ဒေါနုခမညာမှလည်းမျက်နှာကပြက်ချင်ချင်းနိုင်စွမ်းကမမနဲ့ဆရာကိုပြပြလဲလဲဖြစ်စီလိုတာမလို့ဆရာမမကလွန်ခဲ့တဲ့တစ်လလောက်တည်းကဟင်းချက်တင်တန်းသွားတက်ပြီးတော့ဆရာတို့ဟင်းတွေစီစဉ်ချက်ပြောက်ထားခဲ့တာဟုတ်လားကဲစားစားဆက်စားကြလိကိုတော့နည်းနည်းပင်ပန်းလာလို့သွားနာလိုက်တော့မယ်မင်းဝင်ကနိုင်စွမ်းတို့နှုတ်ဆက်ပြီးတော့ထမင်းစားကန်းတွေကပြန်ထွက်သွားတယ်။အခန်းဝင်ဝါနာရောက်တော့တုံကနေရက်ကခက်ပြုံပြုံမျက်နှာနဲ့နိုင်စွမ်းဘက်သို့လှည့်ကြည့်ရင်းနဲ့နိုင်စွမ်းခမားစရာငါမိမရဲ့ဟင်းဆက်လက်ရကောင်းကောင်းပထမဆုံးစားဘူးတာမင်းမဲ့နိုင်စွမ်းဒီနေ့ကိုမင်းကောင်းကောင်းမှတ်တမ်းတင်ထားတင်တယ်။ဦးမင်းဝင်ကလက်ညှိုးတစ်ဆောင်ချောင်ရီပြောလိုက်ပြီးတော့လေကားစီသို့လျှောက်သွားတယ်။နိုင်စွမ်းကတော့အနေရခက်စွာကျင်ပြီးတော့ပန်းနုတီကတော့တစ်ဖက်သို့လှည့်ကခနှုတ်ခနဲ့အပြုံးလေးတစ်ချက်ပြုံးလိုက်တယ်။ဒေါ်လေးနိုင်စွမ်းရှိလားဟောခတ်ပါပါလားလာအတော်ပဲဒေါ်လေးလည်းတမီကိုတွေ့ချင်နေတာနိုင်စွမ်းရဲ့မိခင်ဂျော်တင်ကခတ်ပါရဲ့လက်ကလေးကိုဆွဲကအနားမှာထိုင်စေတယ်တအခုတလောဘာဖြစ်တယ်မသိဘူးမျက်နှာလည်းသိမကောင်းတမီရဲ့ဂျော်လေးမေးကြည့်တော့လေဘာမှမဖြစ်ဘူးပဲညင်းနေတယ်တမီပဲသူ့ကိုတူတူတိတိလေးမေးကြည့်စမ်းမအောင်ဟုတ်ကဲ့ဒေါ်လေးတမီမေးကြည့်ပါမယ်အေးစစ်စစ်စကားပြောကြအောင်နော်ဒေါ်လေးခြံနဲ့ခဏဆင်းလိုက်အောင်မေးခဏနေတော့နိုင်ကအိမ်ရှိသူထွက်လာတယ်ခါဝါရောက်နေရကြပြီလား sorry ဟာငါရေဆိုးတာကြာသွားတယ်ခါဝါရောက်တာမကြသေးပါဘူးနိုင်ရဲ့ခါဝါကနိုင်မျက်နာကိုငင်းနေနိုင်မေမေချင်တာဟုတ်တယ်လို့ပဲလို့ကြေးမိတယ်ရေဆိုးပြီးစမှုလို့နိုင်မျက်နာကလက်ဆက်ကြည့်နေနေပေမဲ့မျက်နာပေါ်မှာဆစ်ချုပ်ထွေးတဲ့အရရောင်တွေကတွေ့နေရပါရဲ့နင်းမျက်နာတမျိုးပဲနိုင်နင်းတစ်ခုခုအတွက်စိတ်ညစ်နေရလားနင်းတစ်ခုခုဖြစ်နေရဲဆိုတာငါခံစားမိတယ်နင်းငါစိတ်ကိုဖတ်တတ်တာပဲကိုချစ်သူစိတ်ကိုမဖတ်တတ်တဲ့ထီတော့ငါမတုံးနိုင်သေးဘူးနိုင်ရဲ့စစ်သူဆိုတာလေရင်မက်ချင်နေပြီးသားပဲလေခတ်ပါရဲ့နင်းနဲ့တွေ့ရငါစိတ်တွေတောင်မှပဲပြန်ကြည့်လာတယ်လက်ကိုလှုပ်အောင်ဒေါ်လေးရှိနေရတဲ့ငါတို့ချင်းတင်းတင်းနေနေလူကြီးကိုမလေးစားသလိုဖြစ်နေအောင်မေးအေးပါဟာနင်ပါစိတ်ညစ်စရာရှိနေရလဲနိုင်အလုံးမှာဘာခက်ခဲရှိလို့လဲအေးဟာအခုနောက်ပိုင်းမှာဆရာငါ့ကိုဆက်ဆံတာတမျိုးကြီးပဲအရင်ကဆိုဆရာငါ့ကိုညီတယောက်လိုဆက်ဆံတာအားကိုယုံကြည်တယ်အခုနောက်ပိုင်းကျတော့ဆရာအရင်ကိုပြောင်းလဲသွားတယ်ငါပေါ်လေအေးဆက်ဆံတဲ့တမျိုးကြီးပဲငါလည်းအလုပ်လုပ်ရတာအရှိလို့မပြောတော့ဘူး။နင်းဘက်ကဘာများများရှိခဲ့လို့လဲ။ပြန်စစပါအောင်နိုင်။ငါဘာတစ်ခုမှအမှားမလုပ်ခဲ့ပါဘူး။တစ်ခုပဲ။ပြောလေနိုင်။ခတ်ဝါကိုပုံမှန်လေးပဲပြောပြပါ။ခတ်ဝါနိုင်အောင်ဘာအတွက်မှအပြစ်မတင်ပါဘူး။အဲ့တစ်ခုကငါလုပ်တဲ့အမှားလည်းမဟုတ်ပါဘူးခတ်ဝါ။မမငါ့ကိုရင်းနေနေဆက်ဆံနေအရေးပေးတယ်။အဲ့ဒါကိုများဆရာမကြိုက်တာလားမသိဘူး။တခြားဘာမှမရှိဘူးဆိုရင်တော့နင်းချင်တာဖြစ်နိုင်တယ်နိုင်။မမငါ့ဘော်မှာရိုးတာတော့ငါယုံတဲ့ခတ်ဝါငါ့ကိုကြည့်ရဲမမမြန်ဝင်နေတယ်မလဲမရိုးတာရဲ့ရိတ်ရောက်နေမမြင်ရဘူးမနဲ့စားတွေ့တော့ကတော့မမငါ့ကိုဆက်ဆန်တာရင်းနှီးလို့တော့ငါစိတ်ထဲမှာတမျိုးပဲလို့စဉ်းစားမိသေးတယ်နောက်တော့မှမမနဲ့စကားတွေပြောဖြစ်တော့မှမမစိတ်ကိုနားလည်လာတာမမမမြင်ချက်ဘူးကလေးဆန်နေနောက်တင်းနောက်တော့လည်းလှုပ်တက်သေးတယ်ဆရာပေါ်အရန်ချစ်နေပေမဲ့သူ့လိုမကြိုက်တော့ရွက်တိုက်ဖို့လည်းဝင်မလေးဘူးစိတ်ကလည်းထိခိုက်ခံစားလွယ်တယ်သူကပညာလေးတိတ်မတက်ရှာတော့သူ့ကိုယ်သူတိမ်ငယ်ပြီးတော့တတိကတော့တိုင်ဝင်ထဲမှာဝင်ဆက်အောင်မနေဘဲနဲ့အထီးကျန်နေတာနိုင်ဆရာရဲ့စိတ်ကရောဘယ်လိုမျိုးလဲဆရာတော့မမကိုအရန်ချစ်တယ်ဟာအရန်တိတာရေဒါမဲ့မမကတော့ဆရာချစ်တာကိုတိတ်ပြီးတော့နားလည်ဖို့မရအောင်ဆရာဘက်ကခုခုပြက်ကွယ်ဆရာကိုတိတ်ကူးမဆိုင်ပဲနဲ့ငါ့ကိုပို့ပြီးတော့ရင်းနေနေပြောဆုံဆက်ဆံတတ်တယ်ခန့်ဝါကခေါင်းလေးတင်းတင်းကျပ်နဲ့နားထောင်နေကနင်းတော့ပဲတော်ချာမှာစားညက်တဲ့ကိန်းစိုက်တော်မှာပဲနိုင်န
nên tôi đi đào cha nị rồi. Nên nên tham gia nọ, nên mấy đứa nào chăm mà cha nhà biểu trai khen phi toại mày. Giờ tôi nói về ha, ngài bây giờ lâu hình cả ông lại khóc à, à lâu chua lại làm là. Nên anh chua xin lâu là. Chua đồ bây chua xin mà mày ha. Đi lâu cả, là cả cao miêu ngài trở lại xin gì đấy. Bây giờ xin anh em mau lên, ngài cố ngài mau lùm miêu đang xin trở lại bên. Ta số này sẽ sẽ đi khen lãnh giáo mà. Lâu yên thì lâu lâu, nên bảo đảm về nên ai cả ngài mà sao cái cha biểu trai lì bà lì bê cha lại bỏ. Ha, hôm mà trở lại là bên. Mọi người nào bên luyện tin em mong em sẽ sẵn sàng khai sinh sinh trên này cái ai. Mong đi tụi này khán giả chắc có lẽ khuyên cho mình là bên này sẽ ngon nấu bên này cái gì. Chắc cái đó thì là mong này em sẽ sinh ra. Xem chế biến em biến chế bố lại lưu sĩ tù ba. Xem chế biến chế giá lại khá. Xin không đơn vị gặp dân lại bố này lại sẵn lại khán giả chắc có lẽ của lẽ trầm mẹ trầm mò sĩ gây dùng mà. Tổ đó là sĩ trên này mà rõ. Mong ngã lại tì gồ xa mà chọ. Tì à lại mong ngồ xa mà chọ bên này. Này áo bình ai trên khả lẽ sĩ ra đi. Mong mùi nè mà mong ngàn nấu cha mẹ biểu bì mà, sơ sơ bình nà rè khá, tì bà lọ biểu đoà rè sù ra mong tì bà rè là. Tô đò mong ngà tì biểu rì gù, ụ bì khá biểu liè, nài xuân nè bà tà biểu khu nô khu nè sà rì tà biểu đoà rè rì. Chà gè rò nài xuân ở chà mẹn khó chùi lè chà gà, tì yè mong yè mù mạng phô chà bè mong yè. Mong bình nà mẹ lù mà tì mà mẹ tì gè ra. Tì mẹ biểu rè chè mà, tì khi mẹ nè lù trèo nè sà gà biểu yè nè, em nhóm nhóm trôi trôi nè, máu nè khen sen sen sát sát mồ gô, nhân sai nè nia trôi gô, sao đã là cái bị nào? Đặc khu đó mình nè khen nè, biết cái này xem mà yếm khai, nào ngay ra trái nọ, tiêu rồi yếm mình là nên là xem nhau, nên bà lên nè gô, sao bị bé lột ria là cái đấy? Tiêu đó tiêu nhau yếm là cho lão sát sát yếm gì cả rồi, anh nè nghe ít xíu là xí ra mồ lô, nên bà lên nè trái nè gô, người trôi là vào nằm là lô, tiếng anh suy mi đấy đấy, máu ngô đi về sa cho lại cao mà. Tí ngán sử dụng sử dụng lý này áo thật tốt xin là cái gà, đoàn nữ sĩ mì bộ sáu này tốt vấn toàn lại bà ấy. Đoàn nữ, ơ, tí, nữ bì là, màu mì huyền áo thông sản trang, gặp dạy bộ sốt sốt thật toàn lý ấy, gặp quý anh yếu sát toàn mẹ bió đấy. Ngán sử dụng đi bà ấy, tí bìm thật rộng, yếu ngạc rượu, bình dân sư sư mù lì rì lâu này bió đấy, tí đoàn giả xin nó phong sắc khó bà ấy. Đoàn nữ, bió lý tí ấy, hồ lý, tí màu sát cho lại ngóng là. Tí ấy chả mẹ mong lý gà xa xa nô lù lù, mà quên mẹ yê lù lù phía nè mô lù. Ồ, tí ấy, gom nà bọ. Lê mẹ á sù ra, bà dù á xo xa bì ấy sù ra, yê mẹ chì ưu lì. Mà lù ạ bè nè mà nà yê mẹ chà ra gom nà bọ. Tí lù nèo gà nù nù trù trù bèo bèo xì xìn bèm phía chàng, trò nù rò lè xì chán tà ra bọ. Nào ngà yê xuyên, tí lù yê mình là nè bè lè nèo yào đò mà lì. Ý lì, gom nà bọ. Ê nè mẹ chàng yê xìn bì tà rò, ê nè chà bù bèo ra bọ. Lê mẹ đà chò lè chò nò. Trò nù gà lè nè nè mong bia la chay ni rò tì yên rì gà khong la bà yì yì mù chù gà mong chai tà nà khá yì chè lì lèm bì yò gàng xò bì xà sà bì xì rì gù bìan chà chà rà mù lù tì gò lì gà mùi bìan nì bà yì tù chè mà bè chàng xì xì gà gà hùn tàn chào tì gà bò chà mà bì gà lì xìn là yì mong bia la bì lì tì gà yên tà gà wà mà nù nù lì mì yà lì chà nà gà wà xì tù lèm nhò chì nì yì mì wè ngà gù chà nè gù gà wè la dì nè gù nà bì gà yì gù nghe chì gà xà tà lù lù bà lù lù nè phì mì dì yì em biết lần trước xong rồi, trời cũng bị nghe cả chỉ là cái đấy. Trời chạy mà đi chợ, vứt xong được xong này, đồ chợ vứt xong được xong bao lại. Xong ngã bên em khi mà, tôi cố gắng vui vẻ cái gì phải bao. Mình là nên bên này nên chạy vui phụ, vui là cái lúc nghe sáng sáng vứt xong này là xong ngô, đi ra chơi nó bao nhiêu biểu lên lên. Mấy người anh đi ra ngoài thì đồ làm nhiều chỉ là chạy khám mà, đi ra ngoài mà nên cái này mì bây giờ này đi cố làm nhiều ai. Đi ra, anh luôn sáng sáng mới xóa chỉ cao này. Tí gà mong gà nguyên là ra gồm lãn mẹo chì nè nè, xin rùi bà yên lòng khổng là bà yên. Sao tí, tí trợ. Bà lê yên, mì yù chì mà u, em mì lì, mù mì nì bà nè, là. Mong gà tí gồm lãn phê yuè xoay khó là yên. Tí gà mong nè trụ ở bò trà trụ, lãn trà là yên gà tí rù gù bìm nhông dì yà chì chà nè gà rè, trò nù bà tụ tâm mê lè bìa, nè xì tà phẹt mẹ bìa gà đì rè. À khá nè yào trò mong gà tù là rè ế gù, tí xì tụ trông xì bì nè. Chì chì hông, chà yà là lù. Anh yêu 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 giáo viên sport này, à phiêu sốt sốt chú lão bằng chú trơn, mấy má viên sport anh yêu yêu lên này, bằng mi chú phiêu lên trơn. Thì cả viên sao rồi có biến thành chim à, má ngồi chân ở chỗ chim này này. Má, sao vậy? Má nuôi mình là nên bận lên trên với phụ lên. Má ngã đầu não sẽ có bộ gan, sốt sốt lồ lồ nên là khai lồ lồ biến sốt sốt lên biểu đấy. Thì à, chú lão bằng mi chú chú liu, vui à mày bảo lên. Anh lên, đã khai lồ lồ biểu lên,好少了不着，不必要牛皮多大包。比如一年前，毛内地开一周的课，等下又断没哩。哎呀，以前的年下的课，毛最差的，像我那来没会，哎呦，断那边等下又咋没哩？
Tiga mango cina, awak jauhkan, izin lara mulu, atau cuci bersih lagi baik. Jauhkan dulu dina, kami ada juga, lama lala. Tujuan lupa mahu ye, mahu di luar sini cari melu, di mana cuma cara. Tahu, ini jangan dina mahu, pahmi jauh jauh lene, ini ni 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 lebih biar, ngan bukan sama pun no. Nyasa agli lebih biar, mahu ngasih sini, tiga bukan lantai lagi baik. Alu sini dia mahu yang aku, di mana jilu mahu nangai mahu. Menapai mangga kicap biar, mungkin lah nipah leh ni amat jami, asal biarlah melu mangga biar oleh. Jadi nongga lupa mangga cemil biarlah lagi yelu, macam yang kami bawa. Macam yang jauh jauh mekan sama tu kuku le, tiga jauh biar mati nangge bawa. Tanu ye, tanu, tanu. Tiada mungkin lah nipah leh ni rui, tiada ni leh syarpe. Tanu ke akhir ini, apa jema biasan lah ni bawa. Tanu ke mibo jambak ke alam desa biar cula ke. Ti, papi jale, papi jale. Tanu. Mangga, mangga li. Mangmu mungkin bahasa lu lain, bahasa lu lor. Tadi bahasa mangga mian juga, lepas mupje bahasa nyanyian betul lagi. Nenek cakap jen lagi, lihat mama ni. Mangga tungsan jen, bahasa bahasa mili. Tio kiri bahasa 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 mili jauh nuye. Upi awak nama tu sih nama bahasa mama lu, dia mian lain orang ule. Aku yang fungsi jen. Tule mata dalu ni mama dia. Upi awak nolong tu jauh jen, cebu sura. Ini tu bangga kau sih ngulai bu biar ramah la. Seorang kisah sura, mabih dia di benda supaya nalu mami bisa jawab. Jemaah yang kisah sura, kalau lagi bahdi ye. Jemaah yang dah ada dan suami yang mami mahu jah. Tiada mungkin lah ni balik ni, bima tua lepas jawab usah. Upi yang tua jenis yang lagi boleh ramah la. Tuh dah dalam ini dah sura jumpa memang ada ni. Aku lo cakap mami jual tak ke kain mahu jual ni ye. Di mahu ini lewat jual biar segi yang gaya la. Tuh aku besar yang wala biar, tiada mungkin lagi jual biar la. Tuh kau dah memang ni ya, belum ni mami lelu jual biar. Tiada yang kau ni gaya lah. Aku lo Allah kabe, anu Allah kabe. Syair ni, kisah masih bau. Tulai mabu le, kau baca aku tua lu ya. Tiada yang ni jaga, apa dah jauh yang biasa lah eh. Tonton tiada nainsuan cantu fungsi kau ni. Hello, nainsuan lah. Okay mama, mewu mesti asih lo. Okay, mungkin ni beli ni jaya, mesti ama mama kau tua buat sini cari ni ya, mesti lah. Nainsuan baca di sini ya malu tiada sih mika, mesti lah mula, mama mana apa ni? Oh, okay, di bawah. Dah semua mahu lay bu. Kamu ya? Mama ayuh dua jenis. Mereka kucuk labi, mama mahu lay bu ba. Nai wak jual yang lage. Jepang kau pih mabeyan dia phone cari lage. Nau suan yang lage malo. Dia wina senglau cecah le aji jigo lage. Abah jema senlawa le. Hehe, di. Dah bayar dua malu le. Jono ga cecah le muiya pih lay mera malu. Dia jono go le jine. Di jine jalan le ipun lo jono. Dia mnyam ni le. Mang Feng Sheng, mana yang nak jual? Ti, di lom lom ya bule. Jono ga jono suah jam yang lagi. Tiga kium sebenar yang kasih tu sial lagi. Kamu tu datang lagi ya? Mau no nansen. Kaya biar mian kencing, mian ni lene, jauh senseng ko lene ni le. Panggilu ya orang nari rencah jenle. Awe ko susu mimi lene ni jine le. Mama ko lene jine, nansen ga terbiang cai. Kansa je biang cai lom ya. Kali le senar le mama ha. Siap jam lana naku, mana najis sepi, ayuh aja dulu pi. Tini aku jauh cek lagi lidah. Nasuan garu siap cek mama aku suami miba. Tuha kawat jauh dulu, mama nasi siap cama. Bayar jah sanya dulu pi ni awila. Siap yang muncul muka, nale bayar siap bo anak ya dale. Mama ye jangsur muka menyenyak ke bau. Siap jalan lu tini aku tu lagi pun memang nanti ke, baru sepi oma le. Tini kisah siap ye tanda amit aku, langsung cek bela dulu muka macam cek mau. Mama, jangan cakap mama, mama. Mama jinnya macam jauh naisan. Ya? Tukan, oh, cina tua cima, mama kat tukan lecina jauh lagi biar. Minsya, jinnya alima, jinnya dia gongsong mo segu cakap rasul. Mama jinnya di mahu ikhlas jome. Tuma bapa mana tu ia segu cakap ni alima. Mama sih ni jene. Mere mama aw cakap biar jangan cakap jauh yari. Jamu mama aw jauh cakap ama, sih macam aw sulai. Tangan lu eh kama ikhlas yari. Mama sekarang jauh naik sana, jauh ke jauh dari. Aku yang ni ya, siang kau ni berkuat sana, yang tak kau nama. Luna ingin cewek ni lewi ni ya. Abang ni sekarang tak kupu je, sebab rasa sura. Siapa jauh dapat bawa lah cebian dale. Bangun ni nampak sih dek. Alun seni lupa je ni ya. Di luar ni amu mama mau jauh cek cakap ke bawa rok sini macam ni mau. Mama jauh kau ni ya bangun ha. Tama ini di luar salau jauh cewek biar. Ini luar masih ya me. Ekan ekan mibo jauh. Tapi sangat ni bah, biasa bawa nama lu. Mama gak ikhlas ni mat kape eh. Tuga abis ikhlas mah elu ya bemeh. Cen masih cenemu leh macam sesama u.
Now tell Bangalore to come out, Ali. Tego de Cone do regard Shinia Mulu, the candy than Halu Lemiarobi. Mamma got on nice and low, she will drive on Yavine, Papa Papa Piola Jababi. Do my Rosinema Lilanga a cat doing it. Mamma, nice and go, Mount Jello, the Bortalet, the Yendani Downs in Shira, Yonzi Mule Shira wrote to Dibae. Mamma Joda go to Yondole, say Amyoma Suabae. Mea, Minzia de Mutama Suniala. Say ta, Minzia, Mamma, show me that. Do be a lie, Mamma, shame the layome. Doria Mount Marie looks any baby. Go say she and be away. Tamo, Mimbians and Lepsaluiano, Mamma doubted Niede. Doubted Sura, Minzia Jan Drio Mabo. Minden Hill sooner, Minzia Jamie Biobalu Yarabo. Mamma doubted on my chipau. Mamma Dilonia, my doubted taggy. Siali, Jano, say so much, eh? Jano, Timabe, Elebami. Tozagao, Biome, that Biobe, to say Tamaro, so is the one at Shotun is a baby. Nanigan Yangzi got the Pibi Pioto, Mimam Lai. Ganging at Niyama Wa, Wayama Nulaga, Wapto and Yang Dibi Piaque Dagabi. But Winsing Ali, Maui, Dalia Shizema, Bangalore and Nama, Mipun Liriga, Capiopio Linagiri. Siane Zano, Taituani, Janai Nia, Siane Kauna Lai, Suane, Siane do Dinali Makana Winara. Sia Dinio, Mimijin the Boza do Ali. Mingla Nipelinizai, Mamane do La Melu Piogira. A soya di Bangalore, Bugilo Tagiraba. A sinizal da Lueto Yabime. Sia mamma bo li tabio, this has in a tagiraba. Sia sim suan in mamma ye. Mamma got your daughter lips on it, come in it. Mamma do, same suan, nice. Do not do, she needs a net tema, she will be a low one eraba. Mamma got a little good say so debby met, say lemon by if you would debby met. Do not say now, mounting me a mirim shoe. Beyond mamma in Emma, Nana Shan will do, Shone. Below ten in your beshishi, mamma bo ma bear on my disarm of papulo, young tea say satire. That's all the time in Marie Lou Yau Zanago, the cargo laid by Santi Amu. Near the me may swing a better view, Ganda Damu, Michigan. Tacue. Do Mamma Nama attains as she is in a sinet. Buzara, Sigalda, a lumazali or shigere. Mamma Dre attained him yai visiting it. Mamma cannot name Daga, we don't gain Navy Ma. Minsitune, better let him lose a good talent, I swear. Personally, then they soon mean let him lose a good talent, Mamma, eh? Person. Mamma, the coin you like be a countess and yell at a table by Bali Biona in it. Inly, Bessambo, Bessansura, Yetia, Mamma. Jamme, me, Mamma, the cool of Martin and Nice. Mimbersan Shareka, the son Dioxia, Jima, a goony mule, you me bars in it. A lose you me on it, Mimba de Shallow, said them, Miss Henrigo, Elua, tell it, don't say Dolly me. Missia Sole, do goony get it, Upia, a gay side polai. Do go a good gay sire, Mamma, a gay sario, lemon tin, I only. Adrian, Mamma, canna, nothing a. ကိုကျေးဇူးရှင်ရဲ့ကိစ္စတွေမလို့မညဉ့်ညင်တင်တာသိပေမဲ့မမစိတ်ကတော့အမြဲအဲ့လိုပဲဖြစ်ခဲ့တယ်။အိညာမှာမမကဆရာအကြောင်းတွေကိုပြောပြတယ်။ဆရာနဲ့သူမရဲ့ငငယ်တုန်းကအမှတ်ကျအဖြစ်ဖြစ်လေးတွေကိုလည်းပြန်ပြောင်းပြောခဲ့တယ်။မမရဲ့စကားသံတွေထဲမှာလည်းဆရာပေါ်ချက်စနုလေးတန်လူတွေကပါဝင်နေခဲ့တယ်။လူပြိုတော့ကလေမင်းဆရာရဲ့ပုံစံတော့မင်းမြင်အရင်အောင်တော့မှနိုင်စွဲ့ရဲ့။အခုပုံ
ော့မှအမွေလည်းအဖြတ်ခံရစင်စင်ရဲနဲ့ရုံးကန်ရနဲ့အရင်ကိုပြောင်းလဲသွားတာသူစကားကိုပြောနေခိုင်းမှာမမရဲ့မျက်နှာလေးကအတိတ်စီပြောင်းသွားသလိုငဲနုပြုံးဖြော်နေပါတယ်မမတို့အတူထွက်ပြေးလာရဲ့ညာဆိုလေမိုးတွေကလည်းအယမ်းရွာနေတာမမရောသူကအယမ်းကြောက်နေတာဒါမဲ့သူကမကြောက်ချင်အောင်ဆောင်ပြီးတော့မမကိုအားပေးနေခဲ့ရတယ်မမစကားတွေကိုနားချရင်းနဲ့တဖြည်းဖြည်းညာနဲ့လာခဲ့တယ်မမကအနိုင်တဆန်ငုတ်ကြည့်ရင်းနဲ့ကဲမင်းဆရာကြောင့်နဲ့ပြောလိုက်ရနဲ့မမရဲ့အလိုမကျစိတ်တွေလည်းပြေသွားပြီမမတော့ရေးချော်မယ်ဟုတ်ကဲ့ပါမမအိတ်နေမှာခဏနေမှာကျွန်တော်အိတ်ခန်းမှာဝင်အိတ်လိုက်ပါမယ်မမကဘန်ဂလိုရဲသို့ဝင်သွားခဲ့ပါတယ်သူကခက်ဝါစီအကျိုးကြောင့်ပြောဖို့ဖုန်းခေါ်ကြည့်တော့လဲဖုန်းလိုင်းကမမီချေဘန်ဂလိုမှာလည်းဖုန်းမရှိညလဲနေပြီမလို့သူအိတ်ခန်းထဲသို့ဝင်လာကထိုင်ကုန်ရှင်တလုံးပေါ်မှာလှဲလျောင်းအိတ်ဆက်လိုက်ပါတယ်မမတို့ရဲ့ဘန်လီဆိုင်ရှင်မှာကားရိုက်လိုက်တဲ့နဲ့ဂျော်နူကအရင်ပြေးထွက်လာကတည်ရင်မောင်မင်းဝင်ပြောင်းနေပြီဟုတ်လားဘယ်တော့ကပြောင်းရောက်ကြလဲအခုမနက်စောစော flight နဲ့ပြန်လာခဲ့တာတီဒေါ်နုရင်ထည့်လိုက်တာပြပြလဲလဲပြောကြဆိုကြပါနော်ဒေါ်နုကတွတ်တွတ်ပြောဆိုမှကြားနေချိန်မှာပဲဦးမေဝင်ကအင်ရှိတို့ထွက်လာခဲ့ပါတယ်ဆရာမျက်နှာကိုတွေ့လိုက်ရချိန်မှာနိုင်ဆွေးရင်နဲ့တမျိုးကြီးခံစားရတယ်ဒေါ်သာဖြစ်တင်းမာနေရမျိုးလည်းမဟုတ်အေးဆက်ဆက်နဲ့ရက်ဆက်တော့မဲ့အသွင်ဆောင်နေတယ်မျက်နှာကပြုံးတက်တက်ရှိပြီးတော့မျက်လုံးတွေကတော့စူရဲတောက်ပါနေတယ်တီပြန်လာပြီလားမောင်လဲမျောနေတာမမချန်တို့လက်ကမ်းလိုက်တယ်
Nine swang out, say she go yaw dabio. Say she ma can you yell in it. Say ya, to no mania. Okay, go dee be nice swang. Shame ya woman low out, go nally. Gay, dee, mousy law out. Mouse a neighbor, check when be a drap. Canali tripper, nid de yazio. Ome ring, I lend a pack of psanga. Shampoo lets a knee they will pick her, eh? Dee dee, too tiny, eh? Mom, you moods out, second eggs out the loop to die a lair. Mom, you when see do the you do that, eh? Gay, okay, no, nice swang. Mim jan alejo. Go let you bian toyao me. Ome ring, I dig on shingle my gay, cut in and pala be now. Dee bacon tobacco perry, a boy jado called doggy by, eh? Nine swang out of the kawa, my yet and yet. Ling up out of the dore. Siana mama et jovingo, lamong is in it. Bazo mamma deep singing at the tata doggy, eh? Ain't ha mamago. Now so on, say, ying we are jet near denny. Take a mess or out, do got my digga you, mammy silly, eh? A pigaro, erabe kawaii. Nin in a young book, kaka mess, really. I knew you, nanai. Mamma nanny, denyaki, do you doggy be met. Take a sa, you die, sir, ayone. Nimble denya, the zooty on machibao. Tame nga chit duha, do the bar may mouth, your mamma mo pulo. Ayon the lumio. Umi win bagale, do zaniha. The tie of the jarret, mapopia, and willow, young jibur, lume. Young jinai mam la lulang, I say bure. How dare kawa? Nale et alway, say bunia. Mamma mouth, dobbian buro, see our treasure boy, demu ywe. Napje, do muyao jin at the young tie. Draw them a bar in a bioso sasani be made. Is a sender, demu yweha. Nasi tema could detain it. Eh, name your anna town it. Nasi tena, demu chelae. Madrele, nasi bure. Digay saja, guera guara muro, mpsin and lobau no. Through a jagu jow, yancy dying, yancy drizzle. How dare kawa? Said the loud young jinai no bogon abonai. Mamma, umi wing a young jibazillo, so down our mabe. Nina denya do, denya de machine gay as a reptica. Then the other will lose yam mola. Say you like a ha, blue loin gomle. Nan sang out, say she'll show net counted to get going it. Ah, a tayabi, till loin gomla. Jobao. Never die, Minasso, see I yoma dog and tail of mammy up. Siaro eo ninang on it drew domeha. Neo got to do pinet, siarun and mesa be me. Mazagin letter doma lulep jolime. Siago nima, alone a lilane, neo loquim me book, kuni dolly melly. Masuau, near to a garbage doyapo. A major le bugam nami. Nad get lo yale gownabe. Nasong has hang out nanny yawabs and I lulu yale. Ho de, aso siale the nation on any. Taso never menesso, ning out win collie. Okay, okay. Akuma be sable dolly ha. Nine swang out kawaii lapta lego, sway your pinion at jolly by eh? Eh, shima gawi am yala ila. Nine swang up, Benly saying yet ten winedo lantin in it, down jaw you like by eh? Ten wama tens on machine. Ten a gale, hailing boniga. Ten emma gawi pinidlo. Ten bien bamale gawi yat tara go do ya eh? Kawan and nine swang up. Does on the cougo do me yet? Diam yan nago diao tangane lewe, tato tata di lami dare. Turn out, let him near so gang let. Turn it to cut the dirt lowing it. Ain't got one I shammy day. Again, they got me wing on me like Zavai. Again, Zemia mama goes already pinking tabby up. Luda don't mean I got me now, my guns are tiny tare. Allo yet, Lelanama, ting it in me like Yaraga. Mama bendu the yet double in Pibio. Told double she maro, umi wing up, my low machine named the saw tiny gay by. Mama. Nine swang up, a set loyally looking at you like Jay. Kawaga nine swan lego cut in it a set song like Jay. Toes a mame don't look up yay leisure shangin' yet. Nine swan no see do shalagaga. Nine swan ye, may maro song shabby gway. Nine swan ye don't use up yet, don't you yellow jiggle, lancer so gain it. Don't you, mamma, below pit. Manina, ligabo up your tabio, gow tigab your song no shalabe gway. Don't look up your ain't gully, eh? Nine swan the lamb alone in the yell yet, and then it's a me day. Kawagaro shinri doni le babe. Do bendu di e debon di shima, nin desa. Demikui tiny e umi wingo lansi ni e. Kawaji ni zi mabe. Umi winga na do leji laga. Oh, me yo labigo. Nai swan minago, sisi ji net jo leji. To ji to den. To zagaloni zao kawama, the dame semian tatwagi abari. Katani am yom hobe me. A ji kaya dugo, a deer tea. Say when soon it was him. Is a su shy at toji redema. A debe na la shine dilo. Kawaga, Timmy, by eh? Sia, it's not to get same gong mau. Eli, mele pese gong mamle. The dragamons am lurobe me, may look out of trouble, maluno. Shungai, me mawame. How gave us ya?
ထို့နောက်ဦးမင်းဝင်းကနိုင်စံကိုစကားဆက်မပြောဘဲနဲ့မျက်စိမိတ်ကငြိမ်သက်နေရမလို့နိုင်စံကလည်းဦးမင်းဝင်းအနီးမှထားချွတ်လာခဲ့ပါတယ်။ပန်းလီဆိုင်ကအပြန်မှာနိုင်စံကနောက်ဆုံးတွေ့ခဲ့ရတဲ့မမရဲ့ပုံရိပ်နဲ့မမရဲ့စကားသံတွေကိုကြားအောင်ကမျက်ရည်ကြားမိရဲ့။အိညာမမအောင်နောက်ဆုံးတွေ့ရချင်းပဲလို့ငါမထင်ခဲ့ဘူးခတ်ပါရဲ့။အိညာမမပြုံးပြုံးရှင်ရင်နဲ့ဆရာနဲ့သူ့ကြောင့်တွေကိုပြန်ပြောပြနေတာ။ငါ့ကိုလည်းနင်းတဲ့အိမ်အောင်ပြင်ပတ်စံရှာတဲ့အခါရှောင်းတဲ့အချက်တွေကိုပြောပြနေခဲ့တာ။မမငါ့ပေါ်မှာတိတ်ကောင်းခဲ့တာဟာသူဈေးဝယ်ထွက်ရင်လည်းအမေတွေလိုအပ်ကြလေအမြဲချက်ဝယ်တက်တယ်အစင်တန်းမခွဲဘဲနဲ့တန်းတူဆက်ဆန်းတာမမရုတ်တရက်ကြီးဒီလိုဖြစ်သွားလိမ့်မယ်လို့ငါတကယ်မချင်းခဲ့ဘူးတွေ့ရတာရောမဟုတ်ရလားမသိဘူးဟင်နင်ဘာပြောရလဲခဝါကတွေ့တွေ့ဆက်ဆန်းလေးယူလိုက်တာမလို့နိုင်စွမ်းကခဝါကိုတောင်းတောင်းငဲကြည့်တယ်ဦးမင်းဝင်နင့်ကိုလှမ်းကြည့်လိုက်တဲ့အကြည့်ကတမျိုးကြီးပဲငါရောစက်တင်ထထသွားတယ်ပြီးတော့နင်စနာကြည့်လေနိုင်မနေ့ကမနေ့ကနင်မမအောင်အိမ်ပြန်ပို့ပေးခဲ့ရဲ့နေနေမှာမမလေကားပေါ်ကနေလိုက်ကြပြီးဆုံးနေဆိုတာနေမဟုတ်တိုင်းမတွေးနဲ့တော့ခတ်ပါနေဆိုလိုချင်တာမမကိုဆရာတွန်းချတယ်လို့ဆိုလိုချင်တာလားအထိပယ်မရှိရဟာသူဒီလောက်စစ်တယ်မိမတတ်ပါမလားဒါတော့တေချာမပြောနိုင်ဘူးလေအချိန်တွေတခုကတွန်းဖို့ခဲ့ရင်တော့စိတ်လိုက်မှန်ပါဆိုသလိုအာတော်ပြီတော်ပြီခတ်ပါမဟုတ်တိုင်းဆက်မပြောနဲ့တော့နေမလို့ဓာမျိုးကြီးတွေးတတ်တယ်ဆရာခင်ဗျာဒီလောက်ခံစားနေရရှာတော့နေမလို့ဆွတ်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 ဟာနိုင်စံကခါခါတီတီကန့်ကွက်တော့လေခဝါကတော့အကျွင်းနဲ့လျက်ရှိပါရဲ့မမဆုံးပြီးတော့တလားကန့်အကြရင်ဖြစ်တယ်ထုံနေကဆရာဒရိုက်ဘာခွေယူထားတာကြောင့်ဆရာသွားလို့တဲ့ဆောက်လုပ်ရေးဆိုင်တစ်ခုကိုနိုင်စံကကားမောင်းပို့ပေးရပါရဲ့ဆောက်လက်စားရှစ်ထက်တိုက်ရှိမှကားရိုက်လိုက်တော့ဆရာကနိုင်စံကိုလှမ်းကြည့်ရင်နဲ့နိုင်စံလာလေမင်းမလိုက်ခက်လုပ်ငန်းသဘောလေးတွေလေ့လာချတော့နောက်ဒီလိုဆိုင်တွေမှာမန်နေဂျာသဘောမျိုးမင်းဝင်ပြီးတော့ကြီးစက်ပေးလို့ရတာပေါ့ဆရာကလေကားချစ်တွေကိုခက်မြန်မြန်ညှင်းတက်သွားတယ်။အစာအုပ်ကလည်းလေကားချစ်တွေနဲ့စံကင်းတွေပြီးစီပေမဲ့နယံတွေကတော့တချို့တဝက်တာရှိပါရဲ့။ဆရာကရှစ်ထက်ထိမနာရင်တက်သွားတယ်။ထို့နောက်နယံကာကွယ်မရှိတဲ့အစာအုပ်ထောက်ဆောင်မှာရပ်တန့်လိုက်တယ်။အထက်မြင့်မို့လို့လေကားခက်ပြင်းပြင်းတိုက်လျက်ရှိပါရဲ့။ဆရာကလေဟာနယ်ကိုကြောပေး၍အစာအုပ်အကျွမ်းမိုင်းကိုမျက်နှာမူကရပ်တန့်နေတယ်။နိုင်စွမ်းကလည်းဆရာဘေးမှာရပ်နေမိတယ်။နိုင်စွမ်းရဲ့တခြားဘက်မှာလည်းအကာအကွယ်မရှိတဲ့လေဟာနယ်ပါပဲ။တို့တော့နိုင်စွမ်းကအမြင့်ချောက်တော့မဟုတ်ရဲ့နေရနေထားလေတယောက်ယောက်ကမှတွန်းတိုက်မချနိုင်ရင်ပြုံးမချနိုင်တဲ့အနေထားမလို့နိုင်စွမ်းကဘာကုန်းမှစိုးရင်ကြောက်ကြမရှိဘဲနဲ့ခက်ရဲရဲရက်နေခဲ့ပါရဲ့ဒီမှာတော့တိုက်ခန်းတွေစောက်တဲ့အခါဓလေကပိုင်ကွန်းတူဓလေကမပိုင်ရိုးတိုက်ခန်းလို့သတ်မှတ်ကြတာပေါ့စင်ကာပူမှာဆိုရင်တော့ရိုးတိုက်ခန်းလဲဓလေကပါတာပဲပြီးတော့ဒီဟာကွန်းတူတွေတော့မှပဲဖန်တီမပေးနိုင်နဲ့ဗန်းချန်တို့ကစားကွင်းတို့ဒီလိုဧရိယာမျိုးရောင်ထည့်ပေးနိုင်တယ်လေဆရာကအေးစစ်စစ်ပြောပြနေရမလို့နိုင်စွမ်းကတလေးတစားနားထောင်နေတယ်။ထိုချိန်မှာပဲဆရာခန္ဓာကိုယ်ကနိုင်စွမ်းဘက်သို့ဖြုံးကနေရရင်လာခဲ့တယ်။ဟာ?ရုတ်တရက်ဆရာခန္ဓာကိုယ်ကနိုင်စွမ်းကိုစောင့်တုံးလိုက်သလိုဖြစ်သွားတာမို့လို့နိုင်စွမ်းကလေဟာနယ်ဘက်သို့ရရင်သွားကအသေးလေးလက်ခနဲ့အေးသွားခဲ့ရပါတယ်။သို့သောအချိန်မီကလေးရှေနာကပြတင်းပေါက်ပိုင်းကိုလမ်းဆွဲအပြုတ်လိုက်တာမို့လို့အောက်သို့ပြုံးမချသွားခဲ့တာပါ။ Sorry ကွာ။ကိုကောင်းနဲ့မိုက်ခနဲ့မူးပြီးတော့မင်းဘက်ကိုရိုင်းသွားတယ်။အခုတော့အဲ့လိုပဲ။ခဏခဏမူးမူနေတယ်။ကျမ်းမာယူတော့ဂျူးဆိုင်ပါဆရာ။ဆရာလဲဆက်ရောလူပါပြန်မထားရသူဆိုတော့ကောင်းကောင်းနားဖို့လိုမယ်ထင်ပါရဲ့။အလုတ်ကိစ္စမပြည့်ပြတ်သေးတော့မနာနိုင်သေးပါဘူးကွာ။ဆရာကပြောရင်းနဲ့အစင်းလေးကဘက်သို့ခက်မြန်မြန်ပြန်လျှောက်သွားတယ်။ဆရာမျက်နှာနည်းနည်းခက်ချန်နေတာကိုတော့သူကသတိထားလိုက်မိပါရဲ့။အာဆက်တယ်ဟ။ဆက်လဲအောက်ခံလေးအရက်ပြန်လေးနဲ့ဆေးပေးမှယောဂပုံမှမဝင်မနိုင်ရဲ့။ဒီလောက်လေးဆက်အောင်နဲ့မျက်နှာရှုပ်တော်နေလိုက်တာကလေးကြနေရပါပဲ။ခဝါကနိုင်စွမ်းရဲ့လက်ကပိုးရှာရှာရကိုအရက်ပြန်နဲ့ပုတ်ပြီးပြီးမှပီတာတင်စီကိုလိမ့်လိုက်ပြီးတော့နင်ပြောတယ်လို့ဆိုရင်နင်ဖြစ်ကကန်ကောင်းလို့မသိတာပေါ့အေးဟာအဲ့အကြောင်းပြန်သွေးငါအသိအောင်အေးတယ်ဆရာကမူပြီးတော့ငါဘက်ကိုရှိုင်းလာတာငါ့ကိုတွန်းမြစ်လိုက်တယ်လို့ဖြစ်သွားတာငါသာပြတင်းမဝင်ကိုလှမ်းမဆွမ်းပြီးအခုလောက်ဆိုနင်ကအမျှဝင်နေရပြီနင်ဆရာတကယ်မူးတာရောဟုတ်ရဲ့လားတကယ်မူးတာပါဟာသူအခုတလောအဲ့လိုမျိုးခဏခဏမူးတတ်တယ်တွန်းချတာရောမဖြစ်နိုင်ဘူးလားအာခက်ဝါတို့ကတော့လုတ်ပြန်ပြီကွာလုံးဝတိုးချတာမဟုတ်ပါဘူးမူးပြီးတော့ရိုင်းလာတာအေးလေဒါမဲ့ရိုင်းချင်အောင်ဆောင်ပြီးတော့တွန်းလိုက်တာလည်းဖြစ်နိုင်တာပဲသူကငါ့ကိုတိုးချတာဘာကြောင့်မှမရှိဘူးနင်သိနိုင်လို့လားသူ့မိမကိစ္စနဲ့ပတ်သက်ပြီးတော့နင့်ကိုပါအညှိုးချပြီးတော့လုတ်ချန်တာလည်းဖြစ်နိုင်တာပဲသူ့မိမကိုလည်းတက်နင့်ကိုလည်းတက်အာခက်ဝါတော်ပြီဟာလာနောက်နေနဲ့ဒါနောက်ရမယ်ကိစ္စမဟုတ်ဘူးငါမနောက်ဘူးအတီပြောနေတာငါစိတ်ထဲမှာတမျိုးကြီးပဲဦးမင်းဝင်ကိုတန်ရဖြစ်နေမိတယ်ပြဿနာပဲဟေးမှားပါလေနင်ကိုပြောပြမိတာဟုတ်ကနင်မပြောပြလို့တော့မဖြစ်ဘူးနိုင်ဦးမင်းဝင်နဲ့ပတ်သက်ပြီးတော့ထူးခြားတဲ့ကိစ္စတစ်ခုရှိရင်နင်ကောင်မပြောဘဲနဲ့မနေဘူးဆိုတာငါ့ကိုကတိပေးနော်န
เนี่ยผมเบียวมาแล้วข้าเจ้าเจ้าไปงาเบียวเบียวเนี่ยแต่เนี่ยจุดจุดนี้ออกมาบาปีเปียบบาคดีเปียบบาไหนเอ๋บาเปียบเปียบบาไม่เปียบเปียบบาไหมนายเสงาคางก็เสกาเสกาเนี่ยเจ้ารามาข้าว่ากับเปียนชาเลยไปอะคุณจะลองงาเสกเทมาทุกคนเทนเนียไหนอะทุกทีเนี่ยเราเล่าเช่นส่งงาเสกไปเทนเนี่ยเนี่ยสิจะเช่นเราเสกอย่างนี้บาเสกเทนจะชิลูเล็กข้าว่าเอ๋เสียบินยาจะลุยเจ็บบาลูดับบุสุราเสกจังกูไม่ต้องหอบผู้ เป็นยามาเจเจลุยยังไงอะลูดับบุจูดายติดตาในเมเมเป็นยาเจลุยยังเจจ้ารอปีปีเลยลูกจันทร์ตอนนั้นเลยเสียงอาบอกยี่เจ้าลูกต้องเสียชีวิตเลยดูว่าไม่เป็นมาบ้านเลยฮะฮักว่าดีแล้วสุกันรอสั่งเลสซ่าใจจะลงยันเอาบักกะเชลังกันเนี่ยต้องเอาใจเนี่ยเจ้าสู้ยืนเนี่ยเสียงก็แรงยิ่งเลยอะไรไม่รู้เสียบ้าเพี้ยนรู้เลยขมยาดีมากว่าเลสซ่าเนี่ยงั้นเลสซ่ายี่กันเนี่ยผิวจ้าตัวลู นายสวยงาเอกันเนี่ยต้องเอาใจไปเองเสียงกันขนาดนั้นไม่รู้เอาใจกูไม่มีอ่ะกงกาลูเลยไม่มีนายมาอู้จะนอนเสียงเขาเลยไหมเสียพี่เอ๋ล่ะพี่ไปเสียเสียเสียนี่ไปตัวสองนี่ปะจะนอนไปสู้ชุบอยู่ด้วยมามีเนี่ยไปกันเนี่ยเสียมาไม่รู้ปะเอ๋บอกว่าถ้าสู้กูเสียนี่ไปสองนี่เลยไหมเสียเสียไปตัวชุดตาเรามาในสวยงาไปสู้กูชุบกับพี่น้ากับอุปบังวัวตัวเจ้าชายไปเองเสียยงอ่ะพี่มา ที่บ้านนี้เป็นอะไรลุงเชียร์ใส่เทโกเวลาเกิดอะไรมาลุใส่เทียวจอดรถมาเรื่อยไม่ใช่จ้าเราบ้าอู้จะเอาอะไรเป็นขนาดชุดตัวเบี้ยทำไมซาตัวลามาตีใส่เทมาลูเดียมาชิมเนี่ยเป็นเนี่ยเชียร์เล่นใจเสกนี่แกไปนายสวยงาจุงงาบ้ามีตัวลีเนี่ยเป็นเชียร์กันเนี่ยตัวเสียมีเป็นเจ้ามาเป็นเฮ้เชียร์กันเนี่ยตัวจันทร์จันทร์เนี่ยเลี้ยงเสือจะเจอจะสังกูตีทามีตัวลามาลุนายสวยงาหน้าตัวเป็นส่งลายเบี้ยจะเจอลายเนี่ยหลังจีมีไว้จะเจอ
စ်တအားစီဝင်နေတော့ထိုတကြိုးကြနေရဲ့ရေတဲကိုစစ်မိသူကတလိုက်စီမှသိစားပါပဲ။နိုင်စွမ်းကတကြိုးလာရအင်တွဲမိုက်သို့ဝင်သွားကနိုင်ရမော်ကခလုတ်တစ်ခုကိုလှမ်းကြည့်လိုက်ပါရဲ့။ဟာမိခလုတ်ကပွင့်နေတာပဲ။ကန်တီပီလို့ပေါ့ကွာ။နိုင်စွမ်းကမိခလုတ်ကိုပိတ်မင်းကိုပါချလိုက်ပြီးမှရေကန်စီတို့ပြန်လာကတကြိုးကိုရေကန်ထဲမှဆွဲဖက်ထုတ်ပြစ်လိုက်ပါရဲ့။ထိုနောက်ရေကန်ထဲကိုစင်းကဆရာလက်ဆက်ကိုဆယ်ယူပြီးတော့ရေကန်ပေါ်သို့ပြန်တက်ခဲ့တယ်။သူကပစိုးပြန်ဝင်ပြီးတော့ဆရာဆောင်နေမဲ့အင်ရှိဘက်စီတို့ရှာလာခဲ့တယ်။ဆရာဟင်သူ့ကိုစက္ကနဲလှည့်ကြည့်လိုက်ပုံကအထက်တလန့်ပုံမျိုးအံ့ဩမင်းသက်သွားသလိုမျိုးသူကခတ်တူတူခေါ်ပါရနဲ့ဘာဖြစ်လို့များဒီလောက်လန်သွားမှမသိနိုင်ပါဘူး။ဆရာဒီမှာလက်ဆွရပါပြီ။အော်အေးကျေးဇူးပဲ။သူလန်းပေးရလက်ဆက်ကိုလှမ်းယူလိုက်တဲ့ဆရာလက်တွေကအနေငယ်ကြုံရင်နေပါရဲ့။တေးစားရဲ့နိုင်ဦးမင်းဝင်ကနင့်ကိုတေးချောင်းကြံနေရတေးစားတယ်။ရမ်းမှမပြောပါနဲ့ခတ်ပါရဲ့။နင့်ကိုပြောပြမိရမှားပြန်ပြီ။ငါ့ကိုပြောပြတာမှားတာမဟုတ်ဘူးနိုင်။ဦးမင်းဝင်ကိုနင်ယုံနေရမှားတာ။ခါဝါကတေးစားပြောလေနိုင်စွမ်းကစိတ်ရှုပ်ထွေးရလိုပါပဲ။တခါဆိုငါမပြောပါဘူး။ဒါောက်တက်ဆိုင်မှုလို့ပြောရင်ရသေးတယ်။အခုဟာတခါမကတော့ဘူး။လက်စစ်ထဲစီးဝင်နေရဲ့ရေတဲကိုနင့်ကိုတမင်ဆင်းခိုင်းပြီးတင်အောင်လုပ်နေတာ။သူဆင်းခိုင်းတာမဟုတ်ပါဘူး။ငါအစပြောဆင်းမယ်လို့ပြောလိုက်တာ။ပြောလာအောင် तू အစာပြော့အချိန်တခုဖန်တီးခဲ့ရလေဘသူမှအနာမှမရှိတဲ့အချိန်မျိုးမှာတတိယစိန်လက်စုပ်ရေကန်ထဲကျသွားရင်အဲ့ရေကန်ထဲကိုတတိယဆင်းမလားနင်းဆင်းမလားနင်းဆင်းဖို့တေချာရေးကိစ္စ तू ကဖန်တီးလိုက်တာလေနင်းအဲ့လောက်ကြီးဇလန်းနေဆင်းပြော့ရှောက်မတင်းသွားနဲ့ဟာဘာငါကဇလန်းဆင်တယ်ဟုတ်လားအေးလေနင်းကမှုခင်းဝိတ္ထုတွေလည်းဖက်ရုပ်ရှင်တွေလည်းကြီးဆိုတော့ဓာမျိုးတွေချင်းချင်းပဲစဉ်းစားပြီးတော့နိုင်ငါအကောင်းပြောနေတာနင်းပေါ့ပေါ့လေးတွေးမနေနဲ့နော်နင်းသူစီမှာလည်းအလုပ်ဆက်မလုပ်နဲ့တော့နင်းစီမှာအနေရရှိတယ်နေတို့သူစီမှာအလုံးဆက်လုပ်ခိုင်းတာတော့ကတမျိုးပဲသူအချင်းမျိုးရိုက်တက်စားခြင်းနဲ့ချက်ကိုသူ့ချက်ချန်နဲ့မောင်းတင်ထားတယ်လို့မျိုးခါဝါပြောနေတော့မှပဲဖုန်းတန်မြည်လာတာမလို့နိုင်စွမ်းကအိတ်ထဲကနေဖုန်းကိုနှံ့ယူကြည့်လိုက်ပါရဲ့ဟာဆရာဆက်တာဟာဟယ်လိုနိုင်စွမ်းဟုတ်ကဲ့ပြောပါဆရာမင်းဒီညနေအားလားအားပါရဲ့ဆရာအားရင်အိမ်ကိုလာခဲ့ကွာရုံးပေးရဲ့အိမ်မှာနေတဲ့အချင်းမျိုးမှာတည်မရှိတော့အထီးကျန်နေကွာမင်းနဲ့တူစိုင်းတောင်းရင်လည်းစကားစမြည်ပြောရင်နည်းနည်းတော့စိတ်သက်သာရနိုင်မလားလို့ပါဟုတ်ကဲ့ဆရာကျွန်တော်လာခဲ့ပါမယ်ဘာလဲလေနိုင်ဩသူနဲ့တူညနေစာလာစားဖို့ခေါ်တာအချိန်နဲ့မရှိလိုက်တာဘာလဲထမင်းတူစားဖို့ခေါ်တာပဲဥစ္စာအေးအဲ့ဒါကအချိန်နဲ့မရှိဖြစ်နေရလေသူကနင့်ကိုဘယ်တော့မှဒီလိုခေါ်ဘူးလို့လေနင်းနဲ့ချစ်ခင်ရင်းနေခဲ့ဘူးတဲ့အချိန်တွေတော့မှပဲထမင်းတူစားဖို့မခေါ်ဘူးပဲနဲ့ခုကြမှာခေါ်တယ်ဆိုတော့မထူးဆန်းဘူးလားဘာလဲဆရာငါ့ကိုအစိတ်ခတ်ထားတဲ့စားစရာတောက်စရာနဲ့ဧည့်ခံမှာစိုးလို့လားဖြစ်နိုင်တာပဲနိုင်စွမ်းကဘာရဲ့မဟုတ်ခဏခဏပြောလိုက်ပေမဲ့ခါဝါပုံစံကတော့အတီးပေါက်ကြီးပါပဲ
ข้าว่าอะไรฮะนี่สวยนี่อะไรอุบาพี่นี่บีนี่มาตัวอะไรนายอีบ่ฮะอีบ่นี่มาตัวสิเนาะมาตัวหรอเปล่าข้าว่าก็สวยนี่มาสุรามุลุนั่งสังกัดขลุ่ยเลยเมื่อกี้ไปเลยจ้าเลยนี่นี่ใจเนาะเสียสิ่งตัวเมลุสมเชลัยไปเป็นดิสเซนเยชเวนเดตุนั่งสังกัดแล้วชาวนาเชมาโรเหตุการณ์เป็นมาชินี่เดอุเมงวงหลังนี่เลยอะไรเหตุการณ์เป็นสบายบ่มาโรนี่นี่จ้าก็ติดดิสเซนทับอยู่วันเป็นเนี่ยวันคนนักขั้วก็เลยจุยอะไร อุเมงเวงาโรเชกุกันมามามาดูจะไปเลี้ยงใช่สักคู่เลี้ยงผิวเลี้ยงเรื่องก็เชื่อแค่ไหนตัวส่วนนี้กันไปจะเลี้ยงเชื่อเป็นใช่ไหมสักคู่เลี้ยงผิวเลี้ยงเรื่องก็มีอาบยาเหนียวนี่เลยมามาเปียกจะเก็บบุญมาโลสักคู่เลี้ยงเรื่องจะงอนายสังกัดที่ชายกันไปโอ้ไม่เอาลาบิโก้เก๋ลากว่าโฮจะไปตัวเจ้าสาบตัวพ่อเต็มไหมจารีอาจจะนุ่นเลยอารมณ์พบผู้เขาเจ้าเล่นมาเลยลูกเต้ชาลาเปียกเส้นไปละนายสังสิทธิ์เทมาเสียเปียกสูบจมูกบ่อนี้
gua. Di lo ye gugan nama ramu pupo. Ye si ni ramu je mabo. Enya mua le jua, iya le i, caw le caw ni zara. Biwa lo sao kai ye tan sa ni abwa ni. Kai kai beman ni abwa yo, di ne du kong sa ge le e ni ma. Di ho tuku lo di tisa biyo ge le. Di ba ha ve lo lo, di ma ba chuen za be shi shi kwe lo de. Cha me, tisa pao ino, rong wa kwe ma lo bu. Tuan se dan pye ee si se biyo le de zagari go na tao yin e, na yin suan ga nene ro lan la mi ba ye. Minji ya lan doa le bong me, ma lan ma ne gwa, a ma lo ma cha ye du su ra. Badrama lente sui ya miu mlu wau. Amma lo chai no demiu bo gwa. Ho, piu hui wa la, la la. Mama mui ni ronga siya le saang pie. Nai suan ko ra mama si bige re zao ni ga. Sabwe bi ma lente la ni ya ga ni. Ume wen ye bang bau du kong jay la ba ye. Ge ba, sabwe da wali sa biu ya. Ume wen ga wan bilingu ma ga. Nai suan shi wan kwa jay du nghe bi lai ba ye. Ni ba zi siya zano ba ta chay lai ba me. Sha ba re gwa, miya e de be. Di ni amma lo shen lo dama kwe cha mu ma shi ba u. Ume wen ga nan suan gu wan che bi biyo, du dra dra chui dhbu gu pao wi, pan guan te du dung che yin e. Gu a ku de lo jama yi ya wan bi ya yi a lo shang chai a li. Ho, ma nan biyo yin o, jano le wan ni wai ma tau dra bu siya. Jano a bi ya lang ma me tau dra dra jim shi wau. Ha, lu tu lu sa ma la. Ba pi pi gua, di ka de li be, jau lai ba. Ume wen ga jai zhou ni ya mo lo nan suan ga a na la ga, wan guan gu lan yu biyo tau mi piu zin. Nai, ma tau ne. He, ka wa. Kawa, baru lagi lah arah le. Niu saya macam lu bo. Tua betul le Naiswan. Cuma Naiswan yang cedu wa. Oh, hola. Naiswan macam cedu sih la. So bau. Jia lah tu tu lele cecah memang liba. Xiao Li ada cecah liba. Tanah ni agua. Enzaga baju mele umewe. Kawa. Kawa aga kasar sah milai jamulu Naiswan aga kawa aga jamie dale. Kawa aga umewe ngoda susu ye cini bae. Oh. Dilo chito miyo shi ayo mawe, goo ma biyo vene, lewe cha da la lu wa. Oh, siya, jano zaga ma sami lu da ma biyo ra wa. Nai, nien ting nu na ve di la. Padu zaga ba jay ve le su ra, nien ma di u. Dobi, ba ma biyo nero, bian zay ao. Ha, bepjim le ka wa, nien bian ma. Nga diya ni bian ni u, win la ge me. Nga ku ni bian doi, nien ya zay. Nga siyo a tashin ya dao, yaw la ne ma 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 di u. Eh, zaga ba jay ve ba li. U me we nga ka yi ve la mi lai ba e. Kawa ga yue de de li biu lai ne. Xian nan u de zang jama su re de bebo ume wen ye. Ha, kawa, ni a li ha ba xiao biu ni a li. Nan ya xiao yu me me, zima ro xiao me yu ume wen. Xian di sa dao dure ma, a say kata ni kata nai ne lu yu sa e. A tu de pie nan dao me wain ne ma, xian a say kata nai ne. Min song rou ga re ji a miya doa mi chene. Zima su su ya ma ma un su e, nan xi ya wang xin yu dao bia li. Ume wen a gwa kane miya na bia doa ga. Nga zema iya tau lo miya lo ma tau cha li. Gao mi li, da so le nai ma tau ke zema nene ni ji ya bo. Min tau siam lu. Kawa ga wan kwa si go lan lan lai cha ma, ume wen ga kawa la go dung cha di lai ba e. Min tau siam lu, da min dwe di kin ekhen cha le wai ma ho bu. Da nai suan tau me wai me, nai suan di awe tau kwen si ya wai. Ume wen ga mao cha doa le wan kwa go sai ji ne, mu ma man soa bie kanyang gadaan yeyo ni la mo lu, kawa ye ten niya ga bo mo kai ma doa ga. Xian ai wan kwa cha ma, a sai ka cha le mhou la. A zao nai uwe tau si zi ni a mhou la. Nai uwe di zi zi ni a. Kawa ga chou ta pie biu su ni zi ma we. Sabwe ang ma wu ni ye. Zao ni piu hui ga wan nui gu sha ne sa ma bia ye wii tau lai ba ye. Piu hui, tua, tua zan. Ha? Piu hui ga sabwe ni ga ni pie chua tua yin ga bin. Bi mien cha cha o lai bi nao. Pa zan ma am yu di chua la ga bong ne le wii nyan da tua wa ye.
ข้าว่าเนี่ยนายสั่งก็จะตีตีกันผิวเผยก็งอจีนี่เลยอุ้มเมย์เมย์ก็รอผิวเผยก็ผิวใส่จีนี่เลยผิวเผยตีบีเมนูจะผิวเผยตีบีข้าว่าก็สักแค่ไหนก็มาละก็ทำไมตัดจ้ารอเชื่อไม่เลยอุ้มเมย์เว้ยเชื่อตัดเช่นนั้นนายซะผิวเผยตีบีอะไรตัดจ้าเอาละผิวเผยงาตัดจ้าละเอาจีผิวเผยงาตัดจีเดี๋ยวเลยงาตัดจีเอ๊ะข้าว่าเนี่ยนายสั่งมาเอาเทเลนสับเพื่อภาษาฮันดาปุ่นตัวยาวไอ้ อุ้มเมย์เมย์ขนาดกูก็แต่ขนาดจะมาเป็นตัวสั่งจะยังไงกันเข้าใจตีองาตักเข้าไปตีองาโกรันตักเข้าไปตีตัวสาวพาวลงาตักจะเข้าไปตีที่สาวพาวลงาตักจะเข้าไปตีงาไม่รู้ไม่มาไหนพี่บ้าไม่นายส่วนไหนพบยังไงกันล่ะตีงาไม่พี่บ้าไม่เว้ยก็ตามไม่ต้องใส่จีเล่นักการเดาส่งเลยก็มาที่จีเล่กวนอยู่เปลี่ยนเลยตีเย่ไม่เนี่ยไรบ้าจู่จังขยันลงจับบีอ่ะไม่เนี่ยน้องอาจับบีอ่ะจี ไม่เว้ยอ่ะตีเนี่ยเราเนี่ยก็เสียใจกันเสียใจกันเจ้าแม่เนี่ยไม่ตอเลยตีกันบาดเจ็บเข้ามาพูดหาเดียวสมลาบ้าอู้ตีพี่เลยมาอย่างจี้ใจไหมลีป้าตีกันเมื่อไหร่จะเสียแม่ยี่เนี่ยเจ้าไหนยี่เนี่ยมาว่าเขาพูดเรื่องจริงที่เกี่ยวกับเขาพูดมาว่าเขาเจอเรื่องจริงเขาเจอพี่อะมาอย่างจี้ใจไหมตีมันจะโดนยัดซะจ้าไหมตีอะยัดซะจ้าไม่พูดตีอะไม่ยอมจี้เลยตีอะจะรู้ไม่ก็ไม่ยอมจะมาเอาแต่ยัดซะจ้า ไม่เนี่ยเลยไม่แม่ไม่ภาษาก็ข้างกันลงนี่แหละอาอยู่จีบไปไหมมาอยู่จีไรเลยมามาตีอยู่ข้างกันมามาอยู่จีเอสเลยตีภาษาก็ทบิอ่ะเจ้าส่วนยิ่งใครบูรามาลูร้าวอู้ไม่เว้ยงาละตีก็จะเจ็บเบาสกันเลยจะคอยไปตีอยู่ตัวอาอยู่จีก็จะไม่แม่ตีนั่นตัวตัวบ่ตัวจุดเด่นสกุลยังทากันเนี่ยลีก็ตีก็นั่นส่วนนั่นจู่แต่ยังอีตัวก็จะเจ็บจ้าก็ลงว่าคุยลูกเชื่อมาเก่าหน้าวู้มาอยู่ตีจะคุยเราตีไปทำไม ที่เจ้าหนุ่มตีมาลงมีมาตีอุ้มสูงเนี่ยข้าจะมาว่าไม่มาจะไปรู้ว่าเชื่อกูไม่ตีอะไรไม่มาสุราเหี้ยบ้านเสียงพี่สมุทรคุเรนเนี่ยเจ้าหน้าหนามเขาพูดมาใส่บ้านเสียงจังรำมือเลยสีดีเลยสุรามาตีตัวเนี่ยนายส่วนเชี่ยนอชาอารมณ์อ่ะพี่สมมาเลยมาตีอาเปียชินีบ้าเอ๋มาเอ๋นายส่วนยังหลาร้องมาตีเล็บเปียวอะไรตีเปียวเอ๋บุญยศการเรียกตัวยันตันยาเสกุโนสวานีเกเรตีอาเราลงว่ามันยังไม่เนี่ยตัวก็น่าจะรู้จีนานเนี่ยจีนี่เกเร ตีไม่เอางาเปล่าเช็คเลยสุราไม่ตีเหรอไม่จ้างาเปล่าจังสุราโยไม่น่าเลยเหรองาบอกว่างามีตาสุอารมณ์ไม่เจ้าเท่านั้นงาเล่เลยเกเรอารมณ์ก็สุลบีเอาน้างาบอกว่าไม่งาเลยป้ามาไม่เชื่อไม่เอาเช่นนั้นแต่ถ้าในมือสุราอามันจะคุณเนี่ยงาดีเจเนที่จะเล่นอะไรเงี้ยล่ะไม่ก็เลยมวยนายไม่แม่ไม่เอางาจะเช็คเลยมาเพียงมาเจ้าเก๋วไม่ยุ่งยังเก๋วไม่อยากเลยเปล่าจะทำไม่มาเจ้าบอกมาเลยมาพังมาเพียงไม่ยังไม่ยังเนี่ยจะสาชีเลยจ้าแ
ဆိုလဲခွင့်မလွတ်ပါနဲ့မာတီမင်းမောင်ဟာတီအတွက်ဆိုရဲအာမန်နဲ့ကြိုးစားခဲ့ရတယ်ဆိုပေမဲ့မောင်မှာမောင်လို့အောင်မြင်မှုမောင်အတိုင်ဝန်းဆိုတာရှိသေးတယ်မောင်မှာအပန်းဖြစ်စရာတွေလည်းအများကြီးရှိတယ်မောင်ကော့ဖ်ရိုက်မယ်မိတ်ဆွေနဲ့သွားလာတွေ့ဆုံမယ်ကိုကြိုက်တဲ့အလုပ်ကိုလုပ်နေခွင့်ရရလဲအပန်းဖြစ်စင်တစ်မျိုးပဲမဟုတ်ဘူးလားတီကဘာမှာတော့မောင်ကလွင်ဘာမှမရှိဘူးဒါကြောင့်မောင်ကိုပဲတွေ့ခြင်းနဲ့မောင်နဲ့ပဲသွားလာပျော်ရွှင်ခြင်းခဲ့တယ်ဒါမဲ့မောင်ကတော့တိမျောလင်းချက်တွေကိုအမြဲရိုက်ချိုးတယ်။တီတံမိုးချတဲ့အချိန်တွေကိုမောင်ကတံမိုးမထားခဲ့ဘူး။မင်းကတစ်နှစ်လုံးမှာအဲ့သုံးရက်ကိုပဲတံမိုးချရလားသိ။ငါကတော့မင်းနဲ့တူရှိနေတဲ့အချိန်တွေကိုတံမိုးချတယ်။မင်းရဲ့ခင်မလျော်ကြားနေရမှာနေခွင့်ရနေတဲ့နေ့ရက်တိုင်းကငါအတွက်တော့နေထူနေတဲ့တွေ့ကြီးပဲ။မင်းဘာဖြစ်လို့ဒီလောက်တောင်ကလေးဆန်နေရတာလဲ။နေပဲတစ်ခုမှအောင်မြင်နေတဲ့ယောက်ျားတွေရဲ့ဇနီးများဆိုတာအဲ့ယောက်ျားအရေးအဝါသားရဲ့ဂုဏ်သက်တွေကိုခံစားရပေမဲ့ကိုယ်ဆန္ဒတော်တော်များများကိုချိုးနိုင်ထားရတယ်ဆိုတာမင်းနားမလည်ခဲ့ဘူးလား။မင်းကနိုင်စွမ်းလို့ယောက်ျားမျိုးတယောက်လောက်မင်းသားမှာအမြဲတပူတရယ်ရှိနေမှာကျင်းနဲ့ပျော်ရှင်တတ်တဲ့မိမလားတေကမင်းဝင်ကိုစိုက်ကျင်နဲ့ငိမ့်သက်သွားခဲ့ပါရဲ့အေးဆက်မကျော်သွားတဲ့တင်းမြန်ဝင်တွေကကြောက်စရာကောင်းလာတယ်ဒီကမင်းဝင်ရှေ့မှာခြာကနေလှက်ထွက်လျက်စာကြည့်ခံတဲ့သူဝင်ပြီးတော့တကားကိုစောင့်ပစ်လိုက်တယ်မင်းဝင်လည်းကိုယ်ခံတဲ့သူဝင်လာပြီးအိယာပေါ်မှာမှောက်အိတ်တယ်ဒီဘာလို့မငင်းတာလဲဒီတကယ်ပဲနိုင်စွမ်းနဲ့ဖောက်ပြန်နေခဲ့ပြီလားဟိုရဲ့တန်တရားကသူနှလုံးသားတစ်ခုလုံးကိုဖြစ်ညက်ထားသလိုအသက်ရှူကျက်နေရပါရဲ့ညနေဆောင်အချိန်ထိတေကစာကြည့်ခန်းထဲမှာထွက်မလာသလိုမင်းဝင်ကလည်းအိမ်ခန်းထဲမှာထွက်မလာပါဘူးမောင်ရီပြောချိန်စားမှမင်းဝင်ကအိမ်ခန်းထဲအတွက်လက်ရေချိုးခန်းထဲသို့ဝင်လာခဲ့ကရေပန်းအောက်မှာရှင်နေလိုက်ပါရဲ့ထို့နောက်ရေချိုးကြွေခန်းထဲသို့ရေဖွင့်ချပန်းနံတင်နေတဲ့ဆက်ပြည်များထည့်လျက်ရေစိမ်နေခဲ့တယ်သူကမျက်စိကိုမိလျက်ကျွေးကံမောင်ကခေါင်းပြင်းပြချာကခန္ဓာကိုယ်ကိုဖြေလျှော့ရေစိမ်နေမိရဲ့ထို့ခဏမှာအိမ်ခန်းထဲသို့လူဝင်လာတန်ကြရဲရေချိုးကံတကားကိုခက်ဟဟဖွင့်ချတာမို့လို့ဘီရိုဖွင့်တန်ပစ္စည်းတွေဆွဲယူနေတဲ့အံကိုတေချာကြရဲသူကနောက်ပြန်မော့လှန်နေတဲ့ခေါင်းကိုပြန်မက်ကနားဆွင့်နေဘာတူလဲ
ti啦. Tuga lame dole, chechen a phie pe tan ma cha bae ne dai sai twa bi ma. Hau de, ti ba. Ti, ba lou ni ya le. Pye si ri la tain na. Min ba lou mlo le. Ti. Ti chan ga tou pyan tan ma cha ro bae ne, a khan da ga pyan pe twa tan ko da tu cha lai ya ba de. Ti. Tuga jwe kan ne ga ni chong tha lai de. Tonao she ma tou a ro bae ne, ko ba da da ba phyu ta che ko kha ma sa ba le, a khan pyan ba tou khat twa shao thwa la de. Ti. Tu twa an lan ta shao ma sa pya ri ga ta sa sa si cha la de. Ti phe twa mlo le. Ti bdu si ko thwa twa ro mlo le. Nai swan si o la. Ti, ban nu ti. Me wei ga hle ga thai ma yat tan le, au that do ngou chin ne au kho ba de. Tu khan na ko bo ga ye sa ye paw mya ga hle ga thai ni ya le ma shwe shwe so le, hle ga thin mya si tu si cha twa de. Don nu ga hle ga ye ma la ya ye ne. Maung min wen ba phet lo le. Don nu ti ba ma le, ti be o thwa twa bi le. Ti be ma thwa ma twa de ba u, au that ma le ma shi u, a paw de ma te cha sha ji le. Ti ya thi ma ba ma. Ti tan ga tu na ba ga ni thwa paw la ba de. သူလှည့်ကြည့်လိုက်တော့ခီးဆောင်အိတ်ကြီးတလုံးကိုဆွဲကင်ထားတဲ့တီကိုတွေ့လိုက်ရတယ်။တီဒါဘာလို့ကြားလဲ?ဘယ်ဟုသွားမလို့လဲ?မောင်ကဘယ်လိုထင်လို့လဲ?ဘာ?တီဘယ်ဟုထွက်သွားမယ်လို့မောင်ထင်တယ်လဲ။မောင်ထင်တဲ့အတိုင်းပဲ။တီမင်းနိုင်ဆွမ်းစီကိုသွားမလို့လား?တင်ကစက္ကနဲဖြတ်သွားကသူ့ကိုခါတီမောင်တီရဲ့အချင်းများနဲ့စိုက်ကြည့်နေခဲ့ပါရဲ့။ထို့နောက်တေရောတော်တော်တစ်ချက်ရေးလိုက်ရင်နဲ့မောင်ကအဲ့လိုထင်နေဆိုတော့လေတီဘက်ကငင်းစရာစကားမရှိတော့ပါဘူးမောင်။တီမင်းသစ္စာပြတ်တဲ့မိမသူကဒေါသဖြစ်ဆက်ဆက်တုံကထူပူပြဝေတလုံးနေချိန်မှာပဲတီကလေကားစီတို့ခတ်တက်တွက်ရှောက်သွားခဲ့ပါရဲ့တီရဲ့ခြေလန်းတွေကလေကားထိပ်စီကပါကေးချမ်းမြေပေါ်မှာအိုင်ထုံးနေတဲ့ဆက်ပြာရည်များပေါ်သို့နေမိလို့ဆဲဆဲအဲ့အချိန်လက်တပြက်လေးအတွင်မှာတီကိုသူကဘာကြောင့်များလှမ်းအောင်သတိမပေးခဲ့မိရလဲတီကိုသူကတင်းစေချင်တာလားသူကသတိပေးဖို့အချိန်မမီလိုက်တာလားအတွေ့အလုံးကရှုပ်ထွေးဝေဝါးနေချိန်မှာပဲတီတီကဆက်ပြရည်များကိုနေမီလျက်လေကားထင်များစီတို့ချော်လိုက်ပြုတ်ချသွားခဲ့လေပြီ။တီတီရဲ့တီကိုမောင်းတက်လိုက်တာမင်းတစ္ဆာဖောက်လို့ငါတက်လိုက်မိတာမင်းကိုတက်ပြင်းနိုင်ဆွမ်းလဲပဲတီမင်းတို့နှစ်ယောက်စလုံးငါတက်မယ်။ဟုတ်တယ်မလားနိုင်ဆွမ်းတီကိုငါတက်လိုက်တာပဲမဟုတ်လား။တီပြီးတော့မင်းလှဲ့ပဲလေမင်းကငါတက်မှာဖြစ်မယ်။တီကြောက်တဲ့ဝဲတက်ရင်ငါဘယ်တရားပါမလဲ။အပြစ်ရှိတာမင်းတို့နှစ်ယောက်အတူတူပဲလေ။နှလုံးတငယ်တွေကကနာမငိမ်တော့ပဲနဲ့တွေ့ဦးတွေ့ရန်ပြောနေတဲ့ဦးမင်းဝင်ကိုကြည့်နေတဲ့နိုင်ဆွမ်းကမျက်ရည်ကျမိပါရဲ့ဆရာတက်တာမဟုတ်ပါဘူးဆရာမမသူ့ဘာသာသူမတော်တဆလိမ့်ကြခဲ့တာပါမဟုတ်သေးဘူးသူလိမ့်ကြအောင်လုပ်ခဲ့တဲ့ဆက်ပြာရည်တွေကငါ့ကိုပေါ်ကနေကြလာတာအဲ့ဆက်ပြာရည်ကိုငါမြင်ရတဲ့သူ့ကိုအချိန်မီဆွဲမထားလိုက်မိတာအဲ့ဒါငါသူ့ကိုတက်လိုက်တာနဲ့အတူတူပဲသစ္စာဖောက်တဲ့မိမတယောက်ကိုငါတေးစေချင်းခဲ့တာငါတက်ခဲ့တာဆရာရဲ့မမဆရာပေါ်မှာသစ္စာမဖောက်ပါဘူးဆရာသူ့ကိုမယုံတာဘဲသူကနာကြည့်ပြီးတော့အရွက်တက်ခဲ့တာဖြစ်မှာပါမမဆရာကိုတိတ်ချစ်ခဲ့တာပါအပန်းပြေစခန်းကိုသွားတဲ့နေ့ကဆရာကိုအရွက်တိုက်ပြီးတော့သွားခဲ့ပေမဲ့ဟိုရောက်တော့လေဆရာကျောင်းနေပဲတတိတရာပြန်ပြောပြနေခဲ့တာကျွန်တော်အပေါ်လေအမားကြီးတက်လို့ပဲဆက်ဆံခဲ့တာပါဆရာရဲ့အိမ်နေညနေရလေမမကျွန်တော်စီကိုလာဖို့ရည်ရွယ်တာမဖြစ်နိုင်ပါဘူးဆရာကိုအရွက်တိုက်ပြီးတော့မငြင်းမနဲ့နေတာဖြစ်မှာပါမင်းပါပြောပြောငါမယုံနိုင်စွမ်းအဲ့လိုမယုံကြည်တက်လို့လေရှင့်အချစ်တွေကအလကားဖြစ်သွားခဲ့တာပေါ့ဦးမင်းဝင်ဘာခဝါစကားကြောင့်ဦးမင်းဝင်ကခဝါမျက်နှာကိုဆက်ခနဲလှမ်းကြည့်ပါရဲ့။ချစ်ချင်းပမာဏကြီးသလောက်ယုံကြည်မှုကလည်းကြီးမားခိုင်မြဲရတယ်။ဦးမင်းဝင်လူတစ်ယောက်ကိုဘလောက်ချစ်ချင်မယုံကြည်ရင်အလက်ကားပဲ။တခါတခါယုံကြည်မှုဆိုတာချစ်ချင်းထထောင်ပို့ပြီးတော့ခွန်အားကြီးတယ်။ကိုယောက်ျားရဲ့ယုံကြည်မှုမခံရတဲ့မိမလောက်ကံဆိုးတဲ့မိမဆိုတာမရှိဘူး။ကျမနိုင်ကိုယုံခဲ့တယ်လို့မျိုးဦးမင်းဝင်ကမမပန်းနူးတီကိုယုံမှမယုံခဲ့ရလေ။မမမငင်းခဲ့တာရှင်ကိုနာကြီးသွားခဲ့လို့ပဲ။ရှင်အဲ့လောက်ချီတန်ရဝင်တက်တောင်စိတ်ပြတ်သွားခဲ့လို့တမင်ရွက်တက်ခဲ့တာပဲ။ရှင်ရမ်းမှားသွားပြီဆိုတာသိရလားဦးမင်းဝင်မမပေါ်မှာရက်ဆက်ခဲ့တယ်ဆိုတာရောခံစားမိရလားအပြစ်မရှိရဲကျမချစ်သူပေါ့တေချောင်းကြံစီခဲ့တဲ့အပြစ်ကိုရောဦးမင်းဝင်ကဘလို့ပေးဆံပါလဲခတ်ပါခတ်ပါရဲ့မပြောပါနဲ့ငါဆရာကိုခွတ်လို့ပါရဲ့နင်ခွတ်လို့ပေမဲ့ဥပဒေဆိုတာရှိရဲ့နိုင်ခတ်ပါနိုင်စွမ်းကခတ်ပါကိုတားလိုက်ချိန်မှာပဲဦးမင်းဝင်ကလက်တစ်ဖက်ကိုမျှပြလိုက်ရင်းနဲ့ Okay ကိုနားလေပြီကိုအပြစ်တွေအတွက်ကိုဖမ်းခံမယ်ဆရာမင်းဘာမှမပြောနဲ့တော့နိုင်စွမ်းငါဆုံးဖြတ်ပြီးပြီ။တီကိုတေးစေခဲ့တာလည်းငါမှအပြစ်ရှိရဲ့။မင်းကိုတေးချောင်းကျန်တာလည်းအပြစ်ရှိရပဲ။ငါဝင်ခံတယ်။ငါဖမ်းခံမယ်။မနဲ့ဖက်မနဲ့ကြိုင်မင်းတို့နှစ်ယောက်ငါ့ကိုလာခေါ်ပြီးတော့ရဲစခန်းကိုလိုက်ပို့ပေးပါ။ဆရာရဲ့ငါဒီညထွက်မပြေးဘူးလို့မင်းတို့ကဂတိပေးတယ်။မင်းတို့နှစ်ယောက်စိတ်ချလက်စားပြန်ကြပါ။ခတ်ဝါကဘာမှမပြောတော့ဘဲနဲ့နိုင်စွမ်းလက်ကိုလှမ်းတွေ့လိုက်ပြီးတော့ဦးမင်းဝင်ရှင်းမှထွက်ခွာလာခဲ့ကြပါရဲ့။နောက်တနေ့မနက်ပန်းလေးစိန်တို့နိုင်စွမ်းနဲ့ခတ်ဝါတို့ရောက်ရှိသွားချိန်မှာတော့
တည်ဆုံနေမည်ဖြစ်တဲ့ဦးမင်းဝင်ရဲ့ရုပ်လောင်းကိုသာတွေ့ခဲ့ရလေတယ်။ရေကူးကန်ထဲတွင်ရင်းနဲ့တည်ဆုံနေတဲ့ဦးမင်းဝင်ရဲ့နှဘေးမှာတချို့တဝက်ရင်းနေနေတဲ့စက်ကူလေးအများပြားနဲ့အတူပန်းမွင်ကလေးတွေတင်ထားတဲ့တန်းလေးကလေးတစ်စင်းကိုပါတွေ့ခဲ့ရပါတယ်။တချို့သောစပယ်ပန်းကလေးများကလည်းရေကူးကန်ရှင်မျက်နှာပြင်ပေါ်မှာပြန့်ကျဲနေခဲ့တယ်။ဆရာ၊ဆရာရဲ့နိုင်စံကဆရာရုပ်လောင်းရှင်မှာဒူးထောက်လျက်တက်ထန်စွာရှိုင်ငင်ကိုကြွေးခဲ့မိပါရဲ့။ခဏကြာတော့ဂျွန်တို့ကငိုကြွေးလျက်ပင်နိုင်ဆွဲရဲ့အနေသို့ရလာခဲ့ကဆာရွက်လေးတရက်ကိုလှမ်းပေးလာခဲ့တယ်။ညာတီတို့အခန်းကိုရှင်းပေးနဲ့ဂရင်ချားမှာညံ့နေတဲ့ဒီစာလေးကိုတွေ့လို့မင်းဆရာဂျွန်တို့ကသွားပေးမိပါရဲ့။အိတ်စာကိုဖတ်ပြီးခဲ့ရသူတညလုံးညီပါမအိတ်ပဲနဲ့တအောင်ငိုနေခဲ့တာ။ဂျွန်တို့လည်းသူ့ခန်းပြင်မှာထိုင်ပြီးတော့သူ့ကိုဆောင်ပေးနေခဲ့ပေမဲ့မိကလည်းအိတ်ပျော်သွားခဲ့တာ။မနေ့ကသူ့ကိုလိုက်ဆိုင်တဲ့ရေကူးကန်ထဲမှာအခုလိုဂျွန်တို့ကစကားဆက်မပြောနိုင်တော့ပဲနဲ့တစ်ချက်ရှိုင်ငင်လျက်မြေရွေကပူပူပပောက်ကြာလာခဲ့ပါရဲ့ခဝါကဂျွန်နုလက်ထဲကစာရွက်လေးကိုလှမ်းယူပြီးတော့နိုင်စွမ်းရှိသူတို့ကနှစ်ယောက်တူတူကောင်းချင်းဆံရွက်ဖက်လိုက်ပါရဲ့ရက်ဆက်လိုက်တာမှာတက်ကိုတရားဘလောက်ချစ်ချစ်တက်ကိုတရားမယုံကြည်နိုင်တော့တဲ့နေ့မှာအိတ်ချစ်တွေကအလကားဖြစ်သွားရတာပါပဲမောင်ကမှမယုံကြည်ရှင်တန်နေလို့ရောဘာကြောင့်ထူတော့မှလဲကိုယောက်ျားယုံကြည်ခြင်းကိုမခံရတဲ့ဇနီးများဆိုတာတရားထက်တောင်အဖြစ်ဆိုးပါရဲ့မောင်မောင်တီကိုမယုံတာဟာတီကိုမချစ်တာထက်ပိုပြီးတော့ရက်ဆက်ပါရင်မောင်အားမမယုံရင်တီရလည်းမငင်းလို့တော့ပါဘူးတီရင်တွေနာချင်းရလို့တီတို့ရဲ့ဇာတိမျိုးလေးမှာခဏလေးသွားနေပြီးတော့တီစိတ်တွေပြန်ပြီးတော့အေးဆန်းလာအောင်စူးစမ်းပြစီမောင်မောင်တီနှုတ်ဆက်ပါရင်မောင်ယုံကြည်နိုင်တဲ့တနေ့မှာမောင်စီကိုတီပြန်လာခဲ့ပါမယ်ချစ်တဲ့တီထိုစားလေးပေါ်သို့ခဝမြင့်နဲ့နိုင်ဆွဲမြိတ်တို့ကအတူတူစီစသွားခဲ့တယ်ထို့နောက်စက်ကူလေးလေးတွေမျောနေတဲ့ရေကူးကန်ဘက်စီတို့နှစ်ယောက်တူတူလမ်းလျှော့ကြည့်နေတဲ့လမ်းမနာကျန်စွာညင်သက်နေမိခဲ့ကြရဲ။ဘန်းလေးကလေးတစ်စင်းကတော့ကံရည်ပြန်ပြန်လဲလဲထက်စီမှတစ်ဖြည်းဖြည်းဆောင်းဤနင်းမြုပ်လျက်ရှိလေပါတော့တယ်။ဟုတ်ကဲ့ပါရှင်။ဒါကတော့စာရေးသူပုံများခင်ရေးသားထားတဲ့ဘန်းလေးဆွဲဇလန်းကောင်းလေးကိုတင်ဆက်ပေးသွားရပဲဖြစ်ပါရဲ့ရှင်။နာဆင်အားပေးခဲ့ကြရဲ။ပရိသတ်ကြီးရောက်စီတိုင်းကိုအထူးပဲကျေးဇူးတင်ရှိပါရဲ့ရှင်။